Me engraba. Yo, yo no le digo que decía, mira, si decían en Chosuba. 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 Se le digo que no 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 ကျွန်တော်ပြပြဆုံးပါဟုတ်တော်နေအောင်လာကျွန်တော်အဆူတော်လေးပါနော်ဆူတော်လေးကိုကျွန်တော်မေးခွန်းလေးနေမှာကျွန်တော်စအောင်ကျွန်တော်အဲ့လိုဂျူဝဲနဲ့ကွန်ပျူနဲ့ကြတော့ကျွန်တော်အပြစ်မှာလည်းနည်းနည်းရင်းနေရပါနော်တော်တော်လေးရင်းနေပါဆိုတော့ဟိုကအဲကျွန်တော်ပထမဆုံးမေးချင်တဲ့ဟာအကူတို့အဲ့လိုဒီသချင်းဆိုတဲ့ဟာပေါ့နော်ဟိုဘယ်အရွယ်မှာအဲ့လိုစိတ်ဝင်စားပြီးတော့စကူအဲ့လိုငါသချင်းဆိုချင်တယ်ဆိုတဲ့စိတ်ပေါ့နော်အဲ့လိုမျိုးဖြစ်တဲ့အရွယ်ပေါ့နော်ဘယ်ချိန်ကစပြီးဖြစ်တယ်ဘယ်ရပါလဲလူမပြောပါနဲ့ညာဆိုရဲညာလူမပြောကျွန်တော်ပြောဒါပဲလေဟိုဒါတော့ဒါပြောလို့ရပါဟုတ်တယ်မလားဟိုအမှန်ပြောရမလားဟုတ်ဘသူတွေကိုအားကြပြီးတော့အဲ့လိုမျိုးဆိုရင်စိတ်တွေပဲဖြစ်လာတယ်เนาะဖဲရွေဆိုရင်တော့အမှန်တမ်းကတော့ဟိုစေရန်ပြီးမှပဲပြောရမှာပေါ့เนาะဒီစေရန်ပြီးတော့မဟုတ်တက္ကသိုလ်ပြီးမှပဲဘာလို့ဆိုကျွန်တော်အခုကိုယ့်ရဲ့ဟာပြန်တွေးကြည့်ရပါဘောနော်ဟိုကိုဂရန်ကဟိုအရန်လှုပ်ချင်နေလို့ဆိုရယ်စိတ်ကိုစိတ်နဲ့လှုပ်တယ်လို့တော့မထင်မိဘူးဘာလို့ဆိုတော့ကျွန်တော်၅လလောက်ကလေးကစုကိုက်တီပြိုင်တာဟိုဒါပေမဲ့အဲစုကိုက်တီပြိုင်နေဆိုတော့လေအဲ့မှာဟိုငငယ်ကလေးအဲ့ငါတချင်းဆိုရှင်နေဆိုရယ်စိတ်နဲ့ပြိုင်တာမဟုတ်ဘူးလေဟိုเจ้าကိုစားဘူးအနေနဲ့ပဲအဲ့အဲ့လိုမျိုးဘောနော်အဲငယ်သေးလို့ပဲသူ့ရဲ့ကိုဖြစ်ချင်တဲ့ဟာမသိသေးရလားတော့မသိဘူးဘောနော်အဲ့ကြတော့ငငယ်တုန်းကပြိုင်နာကြတော့ငငယ်တုန်းကဖြစ်ချင်တဲ့ဖြစ်တဲ့စိတ်ကကြတော့ပြိုင်ပွဲဆိုတဲ့စိတ်နဲ့ပဲတည်တာဒါပေမဲ့အဲ့မှာတော့တချင်ကတော့စိုးနေပြီဒါပေမဲ့ကိုယ့်ရဲ့မသိစိတ်မှာတော့စိုးချင်နေတာဖြစ်တာလားမစိုးချင်နေတာဖြစ်လားဆိုကိုယ့်ကိုခွဲချမ်းမသိဘူးပေါ့မသိဘဲနဲ့အဲဆိုတော့စိုးလိုက်တယ်ပြိုင်ပွဲတွေပဲပြိုင်နေ9 6 9 8ပေါ့နော်90နာအဲ့မှာလဲကိုယ်ကိုယ်တိုင်ကဆိုတော့ဖြစ်ချင်နေပြီတို့ဘာလို့မတွေးဘူးတခါမှပေါ့နော်အခုပြန်တွေးခြင်းပေါ့အဲ့ကြတော့တက္ကသိုလ်တက်တဲ့အချိန်မှလည်းကျွန်တော်အဆင်မြင့်ဆိုပြီးတော့တက္ကသိုလ်အတန်းမှလည်းပြိုင်ရတယ်အဲ့ကြောင့်အဲ့မှာလည်းပြိုင်ပွဲစိတ်နဲ့ပဲကွက်ရှိတော့ဆိုချင်တဲ့စိတ်မှာအဲဟိုဘယ်မှာဖြစ်သွားလဲဆိုအဲ့တက္ကသိုလ်အပြီးမှာမှာပဲကိုကအဲ့ကျမှဒီ industry တွေကိုဝင်တာပေါ့နော်အဲ့မှာမင်္ဂလာဆောင်လေးပါလေးပုံစံတစ်ပုံစံစဆိုနေပြီပေါ့အဲ့အခြားတော့မှအော်ငါဖြစ်ချင်တာဒါပါလားဆိုပြီးတော့တည်ပြီးတော့တကယ်အရင်တုန်းကလုတ်ခေတာလည်းဒါတွေပဲဖြစ်နေတာပေါ့အဲ့ကြောင့်မှပဲတည်းဝင်တည်တယ်လို့ကိုပြန်သုံးသပ်မိတယ်ပေါ့နော်တော့တက္ကသိုလ်ပြီးတော့မှဒီလုံးနဲ့အဲ့လိုမျိုးအသက်မွေးဝမ်းကြောင်းပြုမယ်အာဟုတ်တယ်ကိုယ်တိုင်းလည်း professional အဆိုတော့ဖြစ်အောင်ကြိုးစားမယ်ကြိုးစားမယ်ဆိုရယ်စိတ်ကအဲ့ကျမှစဖြစ်လာတာဟမ်တကယ်ဆိုငငယ်ကလေးကဖြစ်ရမှာပြိုင်ပွဲပြိုင်နေအချိန်ကျတော့ဘသူကတိုက်တွန်းလို့ပြန်လိုက်တာအဲ့လိုတိုက်တွန်းလို့ရတော့မဟုတ်ဘူးဗျာအဲ့တော့ငါကိုလည်းနားမလဲဘူးအဲ့တော့ဟိုဆ iam ကြီးပေါ့ကျွန်တော်တို့ရဲ့အကြောင်းကဆ iam ကြီးကနေပြောမှဟိုဟိုပြောင်းလာတာပေါ့နော်ဆ iam ကြီးကဟိုအဲ့မမဟိုကျွန်တော်အမေကလည်းဆ iam ဆိုတော့ဟိုပြိုင်ပွဲကျွန်တော်တို့ចောင်းကပဲမပြိုင်ဘူးដែរលីយွာလဲយွာចောင်းဖြစ်နေတော့အရင်အထက်ကတက်အထက်ကနှစ်ပိုင်းညာပေါ့နော်မြို့ထဲចောင်းနေရတော့ရှိမှာပေါ့အရင်ကတည်းကပြိုင်တာအဲစုကိုက်တီစကတည်းကပြိုင်ကြတာပေါ့အဲ့တော့ကျွန်တော်တို့ចောင်းကိုစားပြုနေနေကပြိုင်နေသူမရှိတော့ဟိုပြိုင်ကြည့်မလားဆိုပြီးတော့သူလည်းစကားဆောက်ပြီးပြောမိရင်းနဲ့အမေနဲ့ပေါ့နော်အမေကနေပြီးတော့မပြိုင်မလားဆိုတော့ဆ iam သားသမီးတွေနေဆိုင်အရင်ပြောမိတာပေါ့အဲ့ကတည်းကចောင်းမှာလည်းအလိုကြီးတချင်းဆိုရဲအတန်းနေပါတယ်လည်းမရှိဘူးလေမရှိဘူးဆိုတော့မသိဘူးပေါ့နော်အဲ့ကြတော့အဲ့မှာပြိုင်ရမယ်ဆိုတော့မှရွာနေပြီးတော့မမြူသေးဘူးသွားပြီးတော့အဲ့အဲ့ရန်နေစပြီးတော့ထီတွေ့တိုက်တွန်းတာနင်းသွားပြိုင်ကိုပြိုင်ရမယ်ဆိုပြီးတော့တိုက်တွန်းတဲ့သူတော့မရှိဘူးမပြိုင်မလားကိုပြိုင်မယ်လေးပေါ့ဘာဆိုမှမှမသိဘူးလေအဲ့လိုမျိုးပေါ့အဲ့အနေပြီးတော့ဆိုဖြစ်သွားကိုပြုလက်အဲ့နားထောင်ကျွန်တော်ဒီနားထောင်မင်းနားထောင်လည်းဒီလုံးမင်းလို့ပြောစကားလေးစပြီးတော့အခုအများကြီးပြောတယ်လေမင်းကျွန်တော်အစားတော့မိခွန်းနေပြန်မိမဟုတ်အခုကလည်းပြင်ဖြေရမှာဆိုတော့လေအခုလည်းပြန်စဉ်းစားကြည့်ရပါတော့ပြန်စဉ်းစားကြည့်တော့ဂျူရောအခုထက်ပိုပြီး sorry ဒီစကားရေးတီးတွေခလေးပေါ်မှာတွေပြန်ခဲ့တယ်လူဆိုတော့လေကိုလည်းသိချင်တယ်ဘာလို့ဆိုတော့အခုကိုပြန်မေးကြည့်တဲ့အခါကျတော့အဲ့ဖန်တိုင်းပြောရင်ဒီသချင်းဆိုတာကိုအဲ့ပြိုင်ပွဲကပဲစပြီးတော့ရင်းနေတာပဲကိုအနေနဲ့လေအဲ့တော့အဲ့တုန်းကဘယ်သူပြိုင်ခိုင်းလဲဆိုတော့ကိုကွက်ကိုပေါ့နော်ဆရာရေးမေးတယ်ဆိုတော့ပြန်တွေးကြည့်တယ်ဆိုတော့ကိုကပြိုင်တာဖြစ်နေအဲ့တုန်းကလေကိုစိတ်ကိုလက်နဲ့ပြိုင်တာဆိုတော့အသေးချာဝါနာအဲ့ဒီကစတာပဲအဲ့လိုပဲပြောရမှာပေါ့နော်ဆိုတော့ early life မှာကျတော့ဘာမှကျော်ပြောလို့ပဲဘာလို့မှမမသိတဲ့အခါမှာဝါနာဆိုတာကြီးကိုခေါင်းထဲမှာမရှိဘူးဒါပေမဲ့ဒီပြိုင်ပွဲတစ်ခုကိုပြိုင်တော့မယ်ဆိုရယ်ဆုံးဖြတ်ချက်ပေါ့နော်တန်ိတ်ထန်ကအကိုရဲ့ရှီကနေပဲလာတာဖြစ်တဲ့အတွက်ကြောင့်အဲ့2010မှာတော့အကိုကဒီဝါဒနာစဒါပေမဲ့ငငယ်လေးတွေကတော့ရင်းနှီးခဲ့တဲ့ဟာတွေကိုပြန်တွေးကြည့်မယ်ဆိုတော့အကိုတို့ကတော့ဂီတအတိုင်းဝိုင်းရလည်းမဟုတ်ဘူး
ပြီးတော့ instrument လည်းကိုမတီးတတ်ဘူး summer school တွေမှာလည်းဟိုဝီလီလေးပဲရှောက်သွားရှောက်ကဲဟိုပျော်ဖို့လို့ပဲတည်တာ landing တစ်ခုခုကိုကြိုးစားမယ်ဆိုတဲ့စိတ်မရှိခဲ့ဘူးငယ်တော့အဲ့လိုမျိုးဆိုတော့ဟို TV မှာလာတဲ့အစီအစဉ်လေးတွေကြော်ညာပေါ့ကိုရောင်ဆိုကြော်ညာတွေခစ်စားတယ်ဆိုကြော်ညာဒီ30 second ကြော်ညာလေးတွေကိုနားထောင်ရင်းနဲ့နားယူဝါလို့လိုက်ဆိုတယ်ဆိုတော့အလိထားတော့ရှိခဲ့တယ်နော်ကြော်ညာအဲ practice ပဲကြော်ညာအဲ့ဒါလေးတွေတော့နှီးဆက်သွားစေတာပေါ့နော်ပြီးတော့တကယ်ကတော့ခုနပြော2010ဟိုကိုကိုကိုအဲ့လိုမျိုးတခြင်းငါဆိုတတ်ပါလားဆိုတော့အတိအရတော့ဘယ်အချိန်တော့မှစသည်အဲ့ဒါတော့ကျွန်တော်ကတော့အမှန်တမ်းပြောရင်ငါးတန်းမှခင်ရတော့စသည်လို့ထင်ရဘူးဘယ်လိုဆိုရဟိုကီးဝင်တာကတော့စတဲ့ကလေးကဟိုတချင်းကိုပြေးလိုက်ကလေးကကိုအဲ့အရှိမှတခါမှဆိုးခဲ့ဘူးကလည်းမရှိဘူးအဲ့မှမှဆိုးဘူးလေဆိုတော့အဲ့ကလေးကကီးမလွဲနေပါလားဗောနော်သူ့ရဲ့ tuning အဲသူတီးလိုက်တဲ့ဟိုမယ်လိုဒီပေါ်မှာကိုကလိုက်နိုင်ပါလားဗောဆိုတာမျိုးလေးတော့အဲ့ကလေးကတော့သုံးသပ်မိတယ်ဗောဟုတ်ကိုလည်းအဲ့တိုင်းပဲပြန်ဝဲပြန်မယ်ဆိုပြီးတော့ကိုရတာဆိုတဲ့အချိန်ကဒီတက်ကစိုးဗောဆေးကြောင်းတက်နေတဲ့အချိန်ဆိုတော့ဆေးကြောင်းမှာလည်းမိုက်ခဲတွေကအရင်များတယ်ဘော်ရာတွေကအကုန်လုံးကဘယ်ကြောင်းမှာပဲမဆိုးဘူးလားကြောင်းကြောင်းမှာတော့အဲ့လိုမဆိုးဘူးဒါပေမဲ့ဘော်ရာတွေနဲ့အဲ့လိုမျိုး family KTV တွေပဲတွားရင်တော့မိုက်လိုပြီးဆိုရဲပေါ့နော်အဲ့တော့ကိုကိုကိုထက်ဆိုင်အဲ့အချိန်မှာလာပြီးတော့အတူတူဘော်ရာတွေထဲမှာဟာမင်းဆိုရမိုက်တယ်အဲတချင်းဆိုတက်တယ်ဆိုတာမျိုးသူတို့ရဲ့ပြောစကားတွေကတော့ကိုဟိုမှန်တစ်ချက်လိုပဲပေါ့ monitor ပြန်ဖြစ်စီတာပေါ့ငါများတချင်းဆိုလို့အဆင်ပြေလားမသိဘူးဆိုစိတ်လေးလိုဖြစ်တယ်အဲ့ကြောင့် melody ကိုပြိုင်နေငါကြတော့အဲ့လိုလိုအစပြိုင်တယ်မနော်ကိုပြောအဲ့ခဏပြောဆိုအရှေ့ကစီဇန်နေရောကြည့်ဖြစ်တာပေါ့ကြည့်ဖြစ်ရင်နေမှာကိုကငါပြိုင်မယ်ဆိုပြီးတော့ဖြစ်သွားတာပေါ့ဟုတ်တယ်အဲ့2000ကိုရိုးမယ်လိုဒီက2000စတာဟုတ်ကိုထက်နေကြည့်လို့မချမ်းချမ်းတော့လေသူတို့ကြည့်ပြီးတော့အရင်အိမ်မှာအလုံးကဖြစ်ချင်းသွားပြီ2000မှာစပြီဒါပေမဲ့ပဝင်းချင်းအခြေအနေကတော့ခွင့်ရမပေးဘူး2010မှာမှကိုကပြိုင်တာရက်ွက်ထဲအိမ်မှာရောလို့ချင်းနေပါဆိုးခက်တာရောအဲ့မတိုင်ခင်ကတော့မရှိဘူးအဲ့ဒီဘော်ရိုင်းနဲ့ပဲဒီခုနပြောရဲအဲ့လောက်လောက်ပဲအဲ့လောက်ပဲရှိတယ်ဟိုရက်ွက်ထဲမှာစိုးပြစ်တာတော့မရှိဘူးဟုတ်တယ်အဲတချို့ဆိုတော့ဒီတချို့ပေါက်ွားလာတဲ့အခြေအနေအရာတမျိုးတွေသူတို့ဟိုလမ်းမီမှာအဲပေါ်ရာရင်းနဲ့အဲ့လိုဆောင်ရှိတွေပိုင်းညာရေးဆိုကြဆိုတော့ဟိုလိုတင်စရာမြင်စရာတွေကြတော့ဟိုပြောလို့ဘယ်ကနေပြောလို့တင်ဟိုလိုဥမာဆိုကီးဝင်အောင်လို့ဒီဘာမချော်အောင်လို့လည်းတန်စီနေနဲ့အဲ့လိုတင်စရာတွေပိုင်းဟုတ်တယ်အဲ့ဒီဟိုဟာပေါ့ခဏပြောအဲ့တင်းစရာမပြောခင်ပေါ့နော်အဲ့ဒီဘယ်လိုလို့ဘာသချင်းဆိုမှမသိဆိုတဲ့အချိန်မှာကျွန်တော်အဲ့အဟာလေးကတော့ပြောဖြစ်ပါတယ်အင်တာဗျူးတိုင်းမှာလို့လို့ပြောဖြစ်တယ်အဲ့ဒါတော့အဲ့တော့ကျွန်တော်ချွဲပြောပါလေအဲ့လိုမျိုးကျွန်တော်တို့ကကာရာโอเกဖွင့်တာဟုတ်တယ်မဲ့ကျွန်တော်ကအဲ့တော့စိတ်လည်းဝင်စားသေးဘူးအမေတို့ကကာရာโอเกဆိုင်ဖွင့်တယ်လို့တရားဘူးသုံးပုတ်ဟာဖွင့်နေတယ်အဲ့ကျတော့ခွေဒီအဲ့တော့ငါလည်းလေအမှန်တမ်းပြောကိုလေးကလေခွေမာလေ original ခွေရှိတာတို့ copy ခွေရှိတာလုံးဝမသိဘူးအိမ်မှာဆို200တန်းနေရောင်းလာရောင်းလာနေ copy တွေပဲလေနော်ကလေးပဲရှိကဲကလေးမသိဘူးလေနော်အဲ့ဆိုမန်လေးကနေတော့ဝယ်ရတယ်ဒါတွေပဲရှိတာကို original ခွေဝယ်ရတယ်ဆိုတာမသိဘူးအဲ့လိုမျိုးပေါ့နော်အမေတို့ကလည်းကိုယ်ကလည်းငယ်သေးအမေတို့လည်းမသိဘူးသိရင်လည်းကွာအဲ့လိုမျိုးပေါ့နော်အရွာမှာကျတော့ခွေငါးပါညာဆိုတော့ဒီလိုပဲပျက်စီးပါအဲအများကြီးလည်းရအောင်အဲ့လိုမျိုးနေမှာပေါ့နော်ကိုသိတော့လည်းတော့မလုပ်ပါဘူးအဲ့လေဒါတော့ပြန်ပြောအဲ့တော့အဲ့မှာအမတယောက်ကသူ့ခွေသူဝယ်လာပြီးတော့အဲ့ဒါတော့သူ original ခွေဝယ်လာဝယ်လာပြီးတော့သူအဲ့နောင်ကျူးလေးတမြင်ထဲမှာမဆုံသိင်းရဲ့အဲ့တချင်းအဲ့ကဘာကြီးရချင်းနဲ့ဆိုပေမဲ့အဲ့ DMDD high ဒီသူအရန်ဆိုတာဆိုတော့အဲ့ကာလမှာအမေကပြောတဲ့ချိန်နဲ့ဆိုတော့ဒီ DMDD highကနားဆွဲနေတော့စူကြည့်ချင်တဲ့စိတ်ဖြစ်နေရနေမှာပေါ့နော်အဲကြတော့ဟောစူကြည့်မယ်ဆိုပြီးတချင်းစူပြိုင်ပွဲရဲ့အဲ့မှာလက်ခံဖြစ်ပြီးတော့အဲ့တချင်းစူရမယ်ထင်ပြီးတော့သွားတာဒါပေမဲ့ဟိုရောက်တော့ပမာတန်စတိတွေ့ရအဲ့တော့တင်စရာမြင်စရာဘယ်လိုလဲဆိုတော့တကယ်လည်းတင်ပြီးမှရတာပေါ့နော်ကျွန်တော်တို့ဟိုပူဆိုးတာကျွန်တော်ကစတိတွေ့ခရေကဟိုအဲ့ဒီကာရာโอเกမှာတော့ကြားဖူးနေပြီမဲ့လေမြန်မာတန်နဲ့စပြီးထိတွေ့ရတယ်လို့ပြောလို့ရပါဘူးနော်မြန်မာတန်နဲ့စီးဝါးစကင်ရတယ်အဲ့မှာစီးနေဝါးနဲ့စကင်ရတယ်ပြီးတော့တချင်းနေရဲ့ဒီဟိုစီးနေဝါးမှာဆိုရင်လေနေရီလားဇုံလားအဲ့မျိုးတွေအများကြီးရှိတာဗောနော်အဲ့မှာမှတခါတည်းဟိုကိုယ့်ရဲ့တချင်းသူတို့ပြီးထားတဲ့ဒီကချမှတ်ထားတဲ့တချင်းလေးပုတ်ထဲမှာဗောနော်တဘာသာကိုလေးပုတ်ရှိတာဗောသူကျွန်တော်ဆိုနှစ်ဘာသာပြိုင်နေဆိုရင်၈ပုတ်ကျရတယ်အဲ့၈ပုတ်ကိုဆရာတွေကထိုင်ခိုင်းကြကြသင်ပေးတယ်အဲ့တော့ဒီချန်နာထောင်ကအဲ့တော့ဟိုနှစ်ချက်ကဆက်လေးရှိလေဟိုဒီလိုဟိုအဝိုင်းလေးနေဟိုအလေးနေဒီနှစ်ချက်လေးနေပေါ့အဲ့ဒါလေးခွေတိတ်ခွေရည်ရည်ပြီးတော့အဲ့တော့ခဏခဏနှစ်ထောင်ခဏနှစ်သူတို့စီမှာစူပြသူတို့ပြန်တင်ပြီးအဲ့တော်တော်တင်ရပါတယ်အဲ့ဒါကျွန်တော်ရဲ့ဒီဟိုဟာဆရာဆိုးနဲ့ဆရာမကြီးဆိုတာပေါ့နော်ကျွန်တော်ရဲ့အခုမတ်တော်ရာချမ်းမီပေါ့မတ်တော်ရာချမ်းမီရဲ့အဖေနဲ့အမေနဲ့ပေါ့မတ်တော်ရာဆိုတော့လည်းအရင်ကောင်းတဲ့အမနော်တချင်းဆိုတာ
သူတို့ကလည်း society အပြင်းဦးလွင်မှာဆိုသူတို့ကဟိုတင်ပေးတဲ့ဆရာဆရာမလိုမျိုးပေါ့အဲသူတို့ဆရာနေပြီးတော့မှကျွန်တော်ကတော့ရှာပြီးတော့ထိတွေ့ရတယ်အဲ့ကလည်းအဲ့လို internet တွေမှာရှာဖို့ဘာညာလဲကိုလည်းမသိဘူးနော်ငေးလေးငေးသေးတော့အဲ့ရနေတော့တင်ဆရာမြင်ဆရာတော့မဟုတ်ခဲ့ဘူးကျွန်တော်ကတင်ဆရာမြင်ဆရာဒီဆရာတွေပဲပေါ့အခုအတွက်ကတော့ပထမဦးဆုံးဆိုရင်တော့တချင်းနေရာတင်ဆရာမြင်ဆရာပဲဘာဖြစ်လို့ဆိုတော့တချင်းဆိုတက်လာဖို့ကကိုရောနားထောင်တာကနေစတယ်လို့ကိုယုံကြည်တယ်ပေါ့နော်ဟိုကိုရောကလေးဘွားမှာစကားပြောတတ်ဖို့အတွက်အတန်တွေကိုအရင်နားထောင်ရတဲ့အတိတ်ပဲမျိုးပေါ့အဲ့ဒီ phonetic တွေကိုနားထောင်ရင်းနဲ့မှဗစက်ကနေပြီးတော့အဲ့လိုကရောခရောထွက်လာတဲ့အတိတ်ပဲမျိုးပေါ့နော်ကိုရောတန်စင်ဝင်အောင်ဆိုတတ်ဖို့ဒီ listening ကအရင်ရေးကြည့်ခဲ့တယ်ပေါ့နော်အဲ့တော့ငငယ်ဘွားမှာတော့ကိုကတော့ဟို jewel ရောကမှဒီ music ကိုတကယ်ထိုင်ခိုင်းကြစီးနေဝါဆိုတာဒါဟိုတော်တော်ကြီးကိုမိုက်တယ်ပေါ့ဆိုတော့ကိုရောမသိကြရအောင်နေကြီးစီးွားမှာဒီ timing ပေါ့အဲ့ဒါတော့တချင်းတွေကို beat နဲ့ဝင်အောင်ကိုရောအဲ့လိုမျိုးဝင်အောင်ဆိုဖို့ဆိုတာအဲ့ဒါတွေကကိုရော listening မယ်အခုအတွက်ကတော့ဟိုတချင်းတွေနားထောင်ခဲ့ရဆိုနားထောင်ခဲ့ရတဲ့တချင်းတွေတိုင်းပြီးတော့တေးဆိုတွေတိုင်းအခုအသင်ဆရာမြင်ဆရာတွေဖြစ်ခဲ့တာပေါ့နော်ပြီးတော့မှဒီ melody wall ကိုဝင်ပြိုင်တော့မှ melody wall ရဲ့ charge တွေဆရာ KAT လို့ပေါ့နော်စုံဝိုင်း charge တွေအဲ့ဒီຫນွေဝင်လို့ဆရာမြင်မိုးအောင်လို့ပြီးတော့level 2မှာကိုကအပြင်မှာဆရာဦးစောနုဟုတ်ကိုလည်းဆုံးသွားပြီဆရာလည်းဆိုတော့အဲ့လို vocal warm up နဲ့ပတ်သက်တာပေါ့နော် vocal ကကိုက warm up လုပ်ကြတယ်ဟိုလေ့ကျင့်ခန်းလုပ်ပေးရတယ်ပေါ့နော်အဲ့ဒါတွေကိုကဒီဆရာဦးစောနုကနေမှလောက်ကောင်းမှန်းစသတည်ဆရာ warm up တွေသင်ပေးတာပေါ့နော်တကယ်တကယ်နိုင်ငံကမှာတော့ဆိုတော်တွေကကိုပိုင် coach တွေနဲ့နော်ပြီး warm up တွေလုပ်ကြတယ်အကိုတို့မှမရှိဘူးအကိုတို့မှမရှိခဲ့တော့အဲ့ဒါတော့အဲ့ melody တော့ပြိုင်အကိုကတော့ပြိုင်နေစင်မှာကလေးက warm up လိုတယ်ဆိုတော့သိခဲ့တဲ့ knowledge တွေပေးခဲ့တာဒီဆရာတွေကတော့တကယ်ကျေးဇူးရှင်ဆရာတွေပေါ့ဟိုလိုအဲ့လိုစနစ်တကျဟိုလိုသင်တန်းတက်တာတွေကြီးတော့မရှိဘူးဆရာဦးစွန်တို့တယောက်ပဲဒါပေမဲ့အဲ့တော့3လ3လပြည့်တင်တယ်ဘယ်ပြောဖို့ကောင်းမလို့မရှိဘူးသူနေ့တိုင်း practice လုပ်ရတာကွာဟိုအသက်ကြီးလာတာနဲ့အမြအသုံးချလာတာနဲ့အမြ vocal ကပူပူပြီးတော့ကောင်းတဲ့ဘက်ထက်ဆိုင်ဆိုးတဲ့ဘက်တောင်ရိမ့်နိုင်ရိမ့်နိုင်သေးတယ်အဲ့တော့ကိုတို့လေ့ကျင့်ခန်းလုပ်ဖို့အမြဲလိုအပ်တာပေါ့နော်ဆိုတော့ဒါကတော့ဟိုကိုဒီ professional ကိုရွေးချယ်ထားရင်အတတဆုံးလုပ်နေရမယ် practice တခုပဲအခုချိန်ကြီးလုပ်ဖြစ်တယ်ပေါ့အဲပေါ့လုပ်ရတော့အခုပိုဆိုးတယ်ပိုဆိုးတယ်ဆိုတာကျွန်တော်ဂီတမိတ်မှာတော့လုပ်ဖြစ်ကျွန်တော်အိမ်မှာတော့သူက scholar ဂီတမိတ်မှာသူကဒီရာတွေကိုသင်နေဆရာဒါအသက်ကြီးမှာပေါ့ဟုတ်ငယ်တုန်းကတော့အဲဆရာမကြီးတွေပေါ့ဒီမှာကြီးလာမှာကိုဖြူလိုမျိုးကုဆောင်နုဆိုဒီမှာကျတော့ကျွန်တော်ဂီတမိတ်ပေါ့မန္တလေးဂီတမိတ်ကနေစတာပေါ့အဲ့ဒါလေးတော့သင်ဖြစ်တယ်ကိုပြတော့အခုလုတ်တယ်ကျွန်တော်လုတ်ဖြစ်တယ်ဟုတ်ပါပြီမလုတ်ဖြစ်အခုတော့ဟုတ်ဒါပေမဲ့အဲ့ဒါလေးဟိုအနေဆိုင်နေညီလေးအဲ့ဟိုအခုကဒီ muscle နဲ့အလုပ်လုပ်ရတဲ့အခါမှာဒီကောင်ရဲ့ချန့်ခိုင်မှုနဲ့ဆိုင်နေအကိုကအဲ့ကောင်ကိုအားနေတယ်ဟို weak ဖြစ်တယ်ဟိုချူကြရဲပေါ့နော်ချူကြရဲလူတွေမှာပါတော့အကိုဝမ်းမက်နဲ့ထိန်းမှအဆင်ပြေတယ်ဟုတ်လုတ်တယ်မဟုတ်ဘူးမဟုတ်ရင်အဆင်မပြေဂျွယ်လည်းအဲ့လိုဟိုကခဏဂီတမိတ်မှာဆရာမလုတ်ခဲ့ဘူးဆိုတော့အခုအဲ့လိုမျိုးတကယ်လို့တခြင်းဆိုတဲ့ဝါသနာပါတဲ့သူတွေကိုပါဆိုအဲ့လိုမျိုးရှေ့ရှောင်းဆရာတွေဘလို့အခြေခံနေစတတ်တဲ့နဆလုပ်တဲ့ဖြစ်နိုင်ရင်တော့လေအဲ့လိုမျိုးလေးပေါ့နော်ဟိုတင်းတန်းတက်မရလို့လည်းမဟုတ်ဘူးသူကလေအဆူကကြတော့ကိုရိုင်းက instrument ဖြစ်နေတာဟိုအဲ့လိုဆိုတော့ဟိုကိုရိုင်းကလည်း talent ပါတဲ့လူတွေကြတော့လေဒါတင်းတန်းတက်ဖို့လိုတယ်အဲ့တလို့ပြောလို့မလိုဘူးပေါ့နော်ဒါပေမဲ့လေဟိုတခုရှိတာပေါ့အဆူကောင်းပေမဲ့လေတခြားတင်နန်းကကြတော့ဒီအဆိုကောင်းဖို့ပဲမဟုတ်ဘူးလေဆိုကောင်းဝင်ဖို့ပဲ ਨੇ အဲကိုရဲ့ဒီ music နဲ့ပတ်သက်တဲ့ theory လေးတွေတို့ပြီးတော့အဲဥမာ solo ရှင်ဘယ်လိုမျိုးအတန်ထုတ်တယ်တို့ပြီးတော့ group song ဆိုရင်လည်းကိုရဲ့အတန်ကြီးထောင်ထွက်မနေဖို့အတွက်ကိုပြန်ပြီးတော့အဲညှိလျှော့ပေးရအဲ့မျိုးတခြားဘဟုတုတတခြားအတွေ့အကြုံတွေလည်းရတာပေါ့အဲကြတော့တင်နန်းကတော့လည်းတင်နန်းကလည်းတက်စီခြင်းနဲ့တက်စီခြင်းနဲ့ပေါ့နော်အင်းကျွေးရတက်လာလိုက်တက်နေလိုက်လာခဲ့ရပါတယ်တင်းနေဘုကေကြောင်းပြောတာဆိုတော့အဲဒီကောင်ကထားကြတော့တင်းနေတော့ဆိုင်ဖောက်ပြန်တယ်တင်းနေတော့တိုင်ကောင်းတယ်လို့တော့ recommend ပေးတယ်ဒါပေမှမဆိုလीနော်ကိုကိုပြောလို့တင်းနေမဖြစ်ကျွန်တော်တို့တင်းနေမဖြစ်ဖြစ်အများသူ့ဆရာရလာတဲ့အတွေ့အကြုံတွေမြင်ကောင်းတယ်ပေါ့နော်ဟုတ်တယ်မလားအဲ့လိုမေးရနော်ဟုတ်တယ်အဲ့တော့ဟိုလိုဒီအခုဆိုလို့ရှိရင်ဒါဟိုကိုဖြိုးဂျူဝဲဟိုအောင်မြင်နဲ့အဆိုတော်လို့ပြောလို့ရပါဘောနော်ဒီသချင်းဆိုတဲ့အလုပ်နဲ့ professionally ဒီနာမည်နဲ့ကြော်ကြရပါဘောနော်နည်းနည်းမဟုတ်ပါတော်တော်ကြော်ကြရပါကိုနည်းနည်းကွာဟာမင်းပြောလို့ပြော It's okay အဲ့တော့ဟိုဒီကိုစူးစမ်းလာရတဲ့ဟာဘောနော်အဲ့လိုအချိန်တိုင်းတာဘယ်လောက်ထိကိုအဲ့လိုယူခဲ့ရလဲတကယ်အကိုရောကိုယူ sorry ဟိုဟာလေကိုပြ that ဟိုဟာဗလက်အစင်ပြောင်း
နေတော့ဘာလို့ဆိုကျွန်တော်တို့ကိုချင်းမိနေတော့ဇက်ကလည်းအလဲအလျောက်ကြည့်နေမှာကျောတငယ်ချင်းနေအောင်စနာပါကျွန်တော်တို့အေးစေးနေတတ်တယ်ဆိုရတယ်ဆိုပြီးရယ်ကျွန်တော်ဟိုကကြည့်တဲ့ဒီပကြည့်လိုက်ကိုအနေနဲ့ကတော့ဒီ2010ကစတာပဲလို့စတာပဲပေါ့နော်စတယ်ဆိုတော့2010ဆိုအခု2023ဆိုတော့73နှစ် career duration ရှိတာပေါ့ဒါပေမဲ့တကယ်ရွရွချွန်ချွန်ပေါ့ဒီ music နဲ့ပဲနေနေတာကတော့2016နောက်ပိုင်းမှနေဖြစ်တာပေါ့เนาะဆိုတော့ဟိုဒီ2010မှာနေမယ်အကူကတော်တော်အရွယ်ရောက်နေပြီဒီခေတ်ကြီးကတော့ဟို vocal ကကြတော့အမှန်တိုင်းပြောလို့ရှင် born to sing เสียရှိတယ်ဟုတ်ကဲ့ born to sing မွေးကလေးကတချင်းဆိုဖြစ်လာတဲ့လူတွေဟုတ်ဟုတ်အော်သူတို့အတွက်က environment ကိုဟိုရလာတဲ့ luck ကမတူဘူး born to sing နေမှာမွေးကလေးကပါလာတဲ့ဟာတွေရောပြီးတော့ဟိုပတ်ဝန်းကျင်ကအဲ့ဘက်ကိုသွားအောင်push လုပ်နေတဲ့ပုံဝင်ချင်းပေါ့နော်အခုတော့ကကြတော့မဟုတ်ဘူးဟိုအသက်တော်တော်ကြီးမှအဆိုတော်ဆက်လုပ်တယ်လို့တော့ပြောလို့ရတယ်တကယ်တည်းက2010မှာအကူကဖွဲ့ရပြီးသွားပြီဆိုတော့ဒီငငယ်တော့မလုပ်ခဲ့ရတဲ့ဟာတွေကပြန်လုပ်လို့မရတဲ့ဟာတွေအများကြီးပဲပေါ့နော် give up လုပ်လိုက်ရတယ်အများကြီးပဲအဲ့တော့အဲ့ချန်နေစပြီးတော့မှဟိုခုနပြောသလိုပေါ့တင်းနန်းသားဘဝလိုလိုတည်တယ်မလားနောက်တော့ဟိုပြိုင်ပွဲမှာပြိုင်ပွဲဝင်လိုလိုပြီးတော့အဆိုတော်လည်းမဖြစ်ဘူးပါဆိုတော့အဲ့လိုမျိုးဆိုတော့အဲ့ဓာတွေကတော့ investment နေပဲဒါပေမဲ့တကယ် invest လုပ်တဲ့အချိန်ပူရလေသူ့အတွက် stamina ပိုကောင်းလေပေါ့ပိုပြီးတော့သူ့အတွက်အတွေ့အကြုံများလေပေါ့နော်အဲ့တော့ဆက်စားချင်းအကိုက career နှစ်ခုကို change လုပ်ကြတာဖြစ်တဲ့အတွက်ဒီအစိုးရ career နဲ့တစ်ဖက်က professional ပေါ့နော်ဆရာဝန်နဲ့မှာသူတို့နှစ်ခုကဟိုစိတ်ပိုင်းဆိုင်ရာအရာ totally non different ပဲဟိုကွာခြားတယ်ပေါ့ပတ်ဝန်းကျင်ရောသိတယ်မလားဟုတ်ပါဘူးဟို social တဲ့ကိုကွာရောက်လာတာကွာဒီမှာဟိုကိုယ်ကခက်တီတီနေလို့လည်းမရတော့ပြီးတော့ဟိုဆိုလိုချင်တာဒီအစူရောရဲ့ဟို feature နဲ့ဒီဆောင် feature နဲ့မဆိုင်လို့ဖြစ်အဲ့တော့မဆိုင်တဲ့အချိန်မှာအဲ့ဒီနှစ်ခုကိုဒါဟာဇာတာဖြစ်အောင်မလို့ကူးတဲ့ transformation gap ကတော့ကိုယ့်အတွက် challenge ပဲအဲ့ဒါတွေတော့ကိုယ်တော်ကြောဖြစ်ခဲ့တာအဓိကစိတ်ပီစီမှုတွေကဘာတွေလဲဆိုတော့ဒီဆောင်အလုပ်ကိုကဒီဘွဲ့ရပြီးရက်လိုက်တဲ့အချိန်ရယ်ဒီဘက်မှာအစူရောလုပ်ကိုစချေလန်းတဲ့အချိန်မှာအစူရောဆိုတာညီလေးရယ်ဒီထိုးအောင်ဒီပေါက်နိုင်သေးတယ်ဟုတ်ကဲ့အစူရောဆိုတာကိုကမမြင်ရတဲ့ map ကိုပုံဖော်နေရတာကွာဘယ်လိုပေါ်ဖုန်းနဲ့ဘယ် map ကြီးဖြစ်လာမလဲလည်းမသိဘူးကိုယ့်ရဲ့မြေပုံကြီးဟုတ်တယ်မလားပြီးတော့မြေပုံကရှိတာလားမရှိတာလားလည်းမသိကြအောင်မရှိတဲ့မြေပုံကြီးကိုပေါ်နေရလဲဖြစ်ချင်းဖြစ်မှာပဲဆိုတော့အဲ့ဒီအချိန်မှာဘာမှမမြင်ရတဲ့ဒီအရာအတွက်ကိုကိုတို့က 100% nearly 100% လောက်တည်ကြနေတဲ့ဟာတွေကိုကိုတို့က give up လုပ်ခဲ့ရတာပေါ့နော်ဆိုတော့အဲ့ဒီအချိန်မှာ pressure တွေအများကြီးပဲဟိုပြီးတဲ့ pressure တွေရောမပြီးတဲ့ pressure တွေရောပြီးတဲ့ pressure တွေရောအိမ်ရပေါ့နော်အခုရဲ့အဖေကအမေကလည်းအဲ့အချိန်မှာဆုံးနေကွာဆိုတော့အမေဆုံးလို့အမေမဆုံးခင်ဒီအားပေးတဲ့ music ကိုအမေဆုံးတဲ့အချိန်မှာသူတို့ကအဲရေရရတခုခုမဖြစ်လာပဲနဲ့ပေါ့နော်အဲ့လိုဝေးလေးလေးဖြစ်သွားမှကြောက်လို့ push လုပ်တယ်ပေါ့ဒီစေပညာကိုပဲသူတို့ဆက်လုပ်စေချင်တယ်တစ်ဖက်ကမမြင်ရတဲ့ဟို stress တွေကကြတော့အခုနဲ့ level 2 batch မှာအတူတူတက်ခဲ့တဲ့တငယ်ချင်းတွေကတနည်းအောင်ရောက်ကုန်ကြပြီသူတို့စာရီကြိုးစားနေတယ်သူတို့နေရာတွေသူတို့ရောက်နေကြပြီကွာအဲ့လိုဆရာဝန်တွေသူတို့အခုတော့သူတို့ကဘာမှလုပ်နေရမှာမဟုတ်ဒါပေမဲ့အခုကထိုင်နေနေသူတို့ကြည့်ရင်ね stress တွေဖြစ်လာမင်းဘာလုပ်မှလဲမင်းဘာလုပ်မှလဲဆိုတော့ပေါ့နော်အဲ့ကောင် handle လုပ်ရတာတော်တော်ခက်တယ်အဲဒါပေမဲ့အဲ့တော့ကဖြစ်ခဲ့တဲ့စိတ်ပေါ့နော်အကူကအဲ့လိုယုံကြည်မှုပေါ့ယုံကြည်မှုဆိုတာအကူအဲ့လို slogan ထဲမှာဆရာ GD ကနေပြီးတော့အဲ့ notes လေးတစ်လုံးကိုသူက slash လေး၅လုံးတွန့်ရတဲ့ notes ရှိုင်းလို့အရန်ကျွမ်းတဲ့ slash တွေပေါ့နော်အကူတို့အဲ့ဒါတွေမကျွမ်းအတွန့်တက်တယ်အဲ့ slash ကိုအကူ၅ချိန်တွန့်နေဟာပုံမှန်ဆိုကွာ၃ချိန်လောက်ဆိုလွယ်တယ်ကွာ၅ချိန်ဆိုတာနည်းနည်းခတ်သွားပြီအဲ့ဒါကိုလှုပ်ခိုင်းနေတဲ့ချိန်မှာကိုမရအောင်မရလည်းမရအောင်မမရအချိန်တရာလောက်ရှိမယ်တရားအချိန်တရာလောက်အဲ့တစ်လုံးနဲ့ပဲတော်ရှာ။အဲ့တော့မရလည်းမရအောင်အကူကဆရာကိုခဏလေးကျွန်တော် gap လေးပေးပါပေါ့နော်ဆိုတော့အပြင်ထွက်ပြီးတော့အသက်ရှူပြီးတော့အကူစဉ်းစားရတယ်။အဲ့ချိန်မှာအကူမျက်ရည်ကျသူ့ကသူကျ။ဘာဖြစ်လို့အဲ့လောက်ပင်ပန်းတာလဲဒီလောက်ကပေါ့နော်။မရဘူးလားလူမဟုတ်ရောမရဘူးလား။အဲ့လိုနေပြီးတော့မှတောက်နေတော့အဲ့ဆိုမင်းမလုပ်တော့ဘူးလားဆိုပြီးတော့ကိုကိုပဲပြန်မေးတယ်။ဟုတ်။မဟုတ်ငါလုပ်အောင်ပါဆိုတော့စိတ်ကချက်ချင်းဝင်လာ။အဲ့မှာပဲအကူကအဲ့စိတ်ကိုအားကိုးလိုက်တာပေါ့နော်။ဟုတ်။တေးကြတယ်ငါကျန်တဲ့ဟာတွေတော့ငါ give up လုပ်ထားတာပဲ။ဒီဟာအတွက်ကိုဒီလိုပြင်မနေတာတော့မှပဲဆက်လုပ်အောင်မယ်ဆိုရယ်စိတ်ကတော့ငါ့ကိုတနေရာကိုပို့ပေးမှာပဲဆိုတော့အမျိုးလုံးပဲပြီးဆက်လျှောက်တာပဲအဲ့တော့ duration အပြင်တော့73နှစ်ပေါ့နော်ဒါပေမဲ့တကယ်စခဲ့တာတော့2016မှာညွန်နိုင်သမျှ2015နှစ်ကုန်ပေါ့ညွန်နိုင်သမျှကြောင့်ကိုကဒီ professional career တစ်ခုအနေနဲ့ဟိုရက်တည်လို့ရလာဟုတ်ဆိုတော့ဟိုကိုအဲ့လိုမျိုးလေးငါလုံနိုင်ပြီဆိုတော့အချိန်ကြတော့ဘယ်အချိန်လာပြန်အဲ့ဒီအဓိကအဲ့ဒီအဆိုတော်ဆက်လုပ်တဲ့အချိန်မှာကွာအခုတော့ဒီ2010မှာပြိုင်ပွဲဝင်နေကွာ2015နောက်ပိုင်းကျမှအဆိုတော်ဖြစ်တယ်ထားပါတော့2016မှာအဆိုတော်ဖြစ်တယ်ဆိုတော့အဲ့ကြားမှာ gap က9နှစ်လောက်ရှိတယ်အဲ့9နှစ်မှာအလူလေးပဲဘလို့အလူလေးလေးဆိုတော့တကယ်တကယ်စင်မော်တန်ကိုပိုင်ချင်းမှမရှိတာကိုပိုင်မချင်းချင်းမရှိတဲ့အချိန်မှာပြိုင်ပွဲတုန်းကအခုဒီလက်တဆုပ်စာအားပြီးရဲ့ audience က
ကိုမှန်းလဲသူတို့ကတည်ပြီးသားဒီပွဲကိုအစဉ်တစိုက်ကြည့်နေတဲ့လူလည်းဖြစ်တယ်သူများချင်းနေဆိုပြီးပြန်ရမယ်ဆိုတာလည်းသူတို့နားလေထားတဲ့အတွက် 100% အားပေးတယ်ဒါပေမဲ့တကယ်နဖူးတွေဒူးတွေပွဲကိုရောက်တဲ့အချိန်လဲကြာလဲကြာဩသူများချင်းနေဆိုတဲ့အတွက်ကြောင့်သူတို့ရဲ့အားပေးမှုရဲ့ rate ကဟိုသူတို့ရဲ့ခင်ရင်းနေကခန်းစားချက်ကအဲ့လောက်ကြီးမဟုတ်တော့ဘူးပြီးတော့ပြန်ဝဲကာလာကြာလာတာနဲ့အမျှပြုပြဆုံးလည်းမသိတော့ဘူးနောက်ကပြန်ဝဲတွေကတက်လာတာဟုတ်တယ်အဲ့တော့မသိတော့ဘူးဆိုတော့ကိုယ်ကမသိတာကိုသိအောင်ကြိုးစားတာတကြောင်ပြီးတော့ကိုစုံမဲ့တခြင်းတွေကလည်းတခြား artist ရဲ့တခြင်းတွေဖြစ်နေတာတကြောင်ဆိုတော့ confidence ကလုံးဝမရှိဘူးပိုဆိုးတာဤပွဲတွေမှာအဲ့မူရင်းကိုစုံနေကြတခြင်း artist နဲ့ပွဲတွေသွားကြုံပြီဆိုတော့ကိုရရှိထွက်တယ်ကွာအဲ့ကျန်ပို့ပြီးတော့ဟာသူတခြင်းကြီးနဲ့ဆိုအဲ့မှာမဆူရဘူးပေါ့လေတကယ်တကယ်တော့လို့မျိုးဆိုအဲ့ stress တွေအများများတဲ့အချိန်မှာအဲ့ငါးနှစ်မှာကိုဆုံးဖြတ်တယ်ဆိုတော့တယောက်ဖြစ်ဖို့အတွက်နံပါတ်1ကိုပိုင်တခြင်းရှိရမယ်နံပါတ်2ကတော့ကိုပိုင်အတန်ရှိရမယ်။ဒီတခြင်းတစ်ပုဒ်ဆိုပြလိုက်ရင်ဒါတော့သူအတန်ပဲဆိုရဲအတန်ပေါ့နော်။ distinct ပေါ့။အဲ့ထင်ရှားမှုလေ icon ပေါ့ iconically ဆိုရဲအဲ့နှစ်ခုကိုအဲ့၅နှစ်မှာဆုံးဖြတ်ချက်ချပြီ။အဲ့အတွက်ပဲအခုရှာဖွေခဲ့တာ။ရှာဖွေခဲ့တဲ့အတွက်ခုနပြောရင်2015နှစ်ကုန်ပိုင်းမှာအခုကိုပိုင်ချင်းလဲရလာတယ်။ပြီးတော့ဒီတခြင်းဆိုရင်ဒါပြုပြဆုံးအတန်ပဲလို့သိတဲ့လူတွေလည်းပေါ်လာတယ်။အဲ့အချိန်မှာ confidence ရှိလာတာပေါ့။ကျိုးပဲနော်။မပြေဘူးလို့မပြေဘူးကျိုးပဲ။ကျိုးများကျိုးပါမလား။ဟောပေါ့ခဏပြောလို့ကိုပြောလို့ပဲအဲ့ဟိုအဆင့်တိုင်းကတော့ဥမာကျွန်တော်ဘယ်လိုပြောရမလဲဘယ်ကနေစပြီးတော့ဘယ်လောက်ထိ struggle လုပ်တယ်လို့ပြောရမလဲတော့မသိဘူးเนาะဒါပေမဲ့လုပ်ခဲ့တဲ့ဥမာငငယ်တုန်းကဆိုလေငငယ်တုန်းကအလျောက်သူကစူးစမ်းရတာပဲပေါ့နော်ဟိုဆိုတော့ဟိုကျွန်တော်တော့2000လောက်ကြရပေါ့နော်2000ပေါ့နော်2000ဆို5တန်းဟုတ်တယ်2003ဆို9တန်းဟုတ်ပါဘူး2001ပေါ့အဲ့လောက်ကြရဆို senior မဟုတ်လीအိုးစဆူတဲ့အချိန်ရရင်တွတ်တာကိုပြောတာပေါ့နော်အဲ့ဒီကတွတ်ရင်တော့အခုဆိုရင်ဟိုအခုဆို2023ပေါ့အဲ့ဆိုဘယ်နှစ်လဲပြော2000ဟာ23နှစ်ပေါ့တင်ချတယ်နော်အဲ့တော့2000ကတွတ်မှာပေါ့2001လောက်ကလေးပေါ့ဒါဒါစငငယ်တုန်းကဆိုတာပါလို့ကြာနေကြအနှစ်20လောက်ကျုံနေပြီပြားဖြစ်နေမှာအဲ့လိုလည်းမဟုတ်ဘူးပေါ့နော်စဆူကလေးကတော့အဲ့ကလေးကစတွတ်မှာပေါ့ဆိုတော့အမြဲတမ်းတော့ကျွန်တော်ကပြတ်သွားတယ်လို့တော့မရှိဘူးပဲဆိုတော့နှစ်တိုင်းပြိုင်နေရဆိုတော့တခြင်းနေကတော့လေဆိုတော့ကြောင်းပြီးတော့လေဂီတာမိတ်နဲ့အမြင်ရင်းရှိနေရဆိုတော့အဲ့ကလေးတွေကလည်းအလိုပဲပေါ့ဟို struggle လို့ ਆ လေးရှိတယ်အဲ့လိုမျိုးဟိုဘယ်လိုပြောမလဲအဲ့တော့နှစ်ကတော့အဲ့လိုပေါ့နှစ်20တောင်ကျော်သွားတဲ့သဘောဖြစ်သွားတာပေါ့ဒါပေမဲ့ခဏဆိုဘယ်အချိန်မှကိုဟိုခဏဆရာမေးတယ်လို့မျိုးပေါ့အဲ့လိုမျိုးကြတော့ပတ်မှတ်ရတာထက်လေဥမာကိုတချင်းဆိုဥမာ2019 18လောက်မှာနော်18လောက်19လောက်မှာစကွန်လောက်ကလေးကတော့အဲ့ message လေးကတော့ဆိုထားပြီဒါပေမဲ့လူတွေမသိဘူးပေါ့နော်အဲ26စကွန်လောက်မှမသိဘူး18 19လောက်မှပဲသိကြတာဆိုတော့အဲ့တော့မိုးလီဖွဲတုန်းတဖိုးနေကလည်းကျွန်တော် 2014 လောက်ကလေးကလုတ်လာတာဒါပေမဲ့အဲ့မိုးလီဖွဲတုန်းကလည်း2019 18လောက်မှပဲသိတော့အဲ့တော့ message နဲ့မိုးလီဖွဲတုန်းနေကလည်းအဲ့လိုလေးပေါ့ပြိုင်အဲ့လိုအပြိုင်လေးဝင်လာဖြစ်ဟုတ်ကဲ့ဆိုတော့အဲ့မှာကိုသူများတွေပို့တိသွားတဲ့အချိန်မှာဝမ်းသာတဲ့ PT ပေါ့အဲ့ဒါလေးက confidence အဲ့ confidence ပေါ့အဲ့လိုလေးဖြစ်သွားသမို့အဲ့မတိုင်ခင်တနေ့လာရှိမယ်နော်ကျွန်တော်အဲ့မှာဂျူရဲတို့ကျွန်တော်တိုက်စီမောင်းပြီဟုတ်တယ်ဟုတ်တယ်တကယ်ဖို့တော့ကျွန်တော်တငယ်ချင်းတွေတငယ်ချင်းတွေကဂျူရဲနဲ့တငယ်ချင်းတွေအဲ့မှာခဏပါပဲကျွန်တော်ဆရာနေရတော့အားကြောင့်မို့လို့လေကျွန်တော်ရင်းနေရတော့ကြာတဖို့မှာတော့ကျွန်တော်အဲ့တိုက်စီမောင်းပြီဂျူရဲတော့မပါဘူးကျွန်တော်တငယ်ချင်းတွေကျွန်တော်လည်းပတ်မောင်းပြီနေကြဆိုတော့ဒီလို program တွေပါရလဲသူဖြစ်လာပါဘောနော်ဆိုတော့လို့ဒီစူးစမ်းလာရတဲ့အဲ့လို key တစ်ခုမှာပေါ့နော်အဲခုနပြောသလိုဂျွယ်ရိုးခုနအဲ့အဂျွယ်ဆိုလို့ရှိရင်ဟိုဟာအဲ့တဖိုးနဲ့ဒီမိုးလေးဖွဲတုံးနဲ့အဲ့ message နဲ့ပေါ့နော်ကိုကိုဖိဖိပတ်ညာတော့ဘယ်တခြင်းဖြစ်ခွန်လာရိတ်လာရိတ်နဲ့လာရိတ်ကစတာပေါ့နော်အဲ့ခုနပြော2015နှစ်ကုန်ပေါ့ July လောက်မှာကို album ထွက်မှာဟိုထွက်မှာဆိုတော့အဲ့ July မတိုင်ခင်လောက်မှာကျိုးစလိုက်မတိုင်ခင်လောက်မှာကိုကအဲ့တော့ single song တွေစတာမြန်မာနိုင်ငံမှာတပုတ်သေးထွက်တယ်ဆိုတဲ့ဟာတွေစတာတပုတ်သေးထွက်တယ်ဆိုတဲ့အလေးထားပေါ့နော် single ထွက်တယ် single တပုတ်သေး finishing အခုက single ဆိုတော့အပေါ်များလာတာအဲ့တော့ album မထွက်တာကွာပြီးတော့ physical ပဲဟုတ်တယ် physical album မထွက်တာ online ကနေတပုတ်ထွက်တယ်ဆိုတဲ့အစင်လာမရှိဘူးအဲ့တော့အဲ့ကာလမှာ hot အရင်ဖြစ်ပြီးတော့ single song နဲ့ပေါက်သွားတာနီနီခင်စောဟာအဲ့ကာလမှာပေါ့နီနီခင်စောနဲ့ကိုရိုနီယာကြတော့ကိုကအဲ့ကြောင့်အဆိုးတော့မဖြစ်သေးဘူးနီနီခင်စောတော့အဆိုးတော့ဖြစ်နေပေမဲ့လေမယ်လိုဒီဘောကပဲမောင်နှမတွေဆိုတော့ပွဲတွေမှာကြုံနေတွေ့နေရတဲ့အခါမှာကွီကွီလို့ခေါ်တယ်ကိုရောအဲ့ကွီကကြတော့အများနဲ့သူတို့ဟိုကိုဒရက်ဆိုတော့ကိုကဂျူနီယာပေါ့နော်နီနီခင်စောအသက်ပုံငယ်ပဲမယ်စီနီယာဆိုတော့အများနဲ့သူတို့က take call လုပ်တယ်အဲ့ချိန်မှာ
အကူကအဲ့တော့ဟိုဖြက်လန်းပေါ့နော်ဖြက်လန်းပေါ့အကူအယ်ဗန်ကပြီးပြီအခုရေကိုအယ်ဗန်တော့ပြီးပြီပေါ့နော်အောင်မြင်ချင်လားဆိုအောင်မြင်နေညီလေးရဲ့ဒါပေမဲ့ခုနကအကူပြောတဲ့ပုံစံပဲမမြင်ရတဲ့ map ကိုဖော်နေရဖြစ်တဲ့အတွက်ဟိုဖြက်လာသမျှတော့လက်ခံရမှာပဲလေဟိုအခုရှိရစီနီယာစီနီယာစီနီယာတွေရဲ့ history တွေကိုလည်းအမြဲတမ်းဟို confidence ရအောင်ပြန်ပြန်တွေးတယ်သူတို့ဆိုတချို့ဆို album တစ်ချက်ထဲနဲ့ပေါက်တဲ့လူရှိသလို3 4ချက်ကြမှာအောင်မြင်လာတဲ့အဆိုတော်ကြီးတွေလည်းအများကြီးပဲဆိုတော့အခုအနေနဲ့ first solo album ဆိုတော့100% တော့ကိုလုံးနိုင်တာအကုန်လုံးထားတယ်ဒါပေမဲ့လည်းမသေးကြဘူးလေဟုတ်တယ်ဆိုတော့အဲ့ချိန်မှာကိုကဖြက်လန်းနီးပေါ့အဲ့တော့ဖြက်လန်းနီးလို့ပြောဘယ်လိုသုံးလဲဆိုတော့ကိုကံကိုမယုံဟုတ်ဒါပေမဲ့နေနေခင်ဆိုအဲ့ချိန်မှာ single song နဲ့တကယ်သူ choice လုပ်တာတွေက right choice တွေဖြစ်တယ်လို့အကိုယုံကြည်တယ်ယုံကြည်တော့ကျွန်တော်အခု album ကိုပြီးနားထောင်မျိုးအခုအဲ့ကိုအဲ့တဲ့တပုတ်ယူပေးဆိုပြီးတော့အကောသူ့ယူရခိုင်းတာအခုကိုကကိုယူရင်ကိုကထုံနေပြီကွာတချင်းဆက်သုံးဖို့ကအဲ့တော့သူကလိုက်ရိတ်ကိုသူယူရတယ်ယူပြီးတော့အဲ့လိုက်ရိတ်ကို single song ကိုထုတ်လိုက်တယ်အဲ့တော့ကိုကံကိုမယုံမယုံပေမဲ့နင်းနီခင်းစောအဲ့ကာလမှာ choice လုပ်တာတွေက right choice ဆိုတဲ့အဓိပ္ပာယ်မျိုးဆောင်ပြီးတော့ကိုကဟိုဖြက်ဖြက်လန်းနေနေပေါ့ကိုကီကိုကုညီတောင်းပြီးရွေးခိုင်းလို့သူကံနဲ့ကိုကဆက်လိုက်တဲ့ပုံစံမျိုးတော့သဘောရတာပေါ့အဲ့ဒါနဲ့သူရွေးပြီးလိုက်တဲ့အချိန်မှာဒီလိုက်ရည်လေးကတင်ပြီးတပတ်မှာပဲအယံမြန်တယ်ပပပပပပဆိုဘာရင်းနဲ့တည်လာလဲဆိုတော့အဲ့ Facebook မှာအဲ့ဒီတချင်းရဲ့ Lawrence တွေကိုရေးပြီးတင်ကြတာအများကြီးပဲဆိုတော့တခါမရဘူးအဲ့ရခုနပြောကိုပိုင်တချင်းကို YouTube နေတဲ့လူတယောက်ကခုတချင်းရဲ့တန်စင်လေးစားသားလေးတို့ရေးတဲ့အချိန်မှာအခုအဲ့မှာတခါမရဘူးပြောရှင်းဖို့ပဲဘယ်တော့မှမနေတဲ့မထိုင်တဲ့လဲဆိုအာရှိအဲ့ဒါတွေပဲရှာပြီး screenshot တွေရိုက်ပြီးတော့တရက်တရက်တင်တာ online မှာ post လို့ကိုကလုတ်တာအခုချိန်ပြန်ကြည့်ရင်တော့မပြေဝမှုပေါ့နော်တကယ်တကယ်တော့ဒါပေမဲ့အဲ့တော့အဲ့တခါကကိုပွားရပထမဦးဆုံးရခဲ့တဲ့အရာဆိုအခုရှိနေတဲ့တနေ့ကိုသူက photo က post က40ပဲသူကပေးတင်တယ်အဲ့တော့ဟို one post မှာဓာတ်ပုံ40ပေါ့နော် album ပုံစံ album ပေါ့အဲ့ဒါကိုအဲ့ဒါကို40ကို series နဲ့တင်တာ40 40 40ရှိမြလူတွေရေးတဲ့ဟာတွေကို screenshot တွေရိုက်ရိုက်ပြီးသူတို့ကအဲ့လိုမျိုးဟိုအကိုတချင်းစာသားလေးတွေရေးသူကသူပုံလေးနဲ့ဟုတ်တယ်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 အဲ့ဒါလေးတော့အဲ့ဒါကိုကိုတင်ပြီးတော့အဲ့လိုမျိုးပေါ့နော်အရန်ကိုပြောခဲ့တယ်ပြီးတော့မှအကိုကဒီ single song လေးထွက်ပြီး6လမှာ6လတော့မကြောက်3လလောက်မှာကို album ထွက်လိုက်တယ်အဲ့ album ထွက်တော့မျောနေသမျှဟုတ်မျောနေထပ်ပြီးတော့ဟို hit ဖြစ်တော့ boots ရွာတော့ပေါ့လာရေးကိုနောက်ကနေတွန်းပို့ပြလိုက်တာမျောနိုင်သမျှဖြစ်သွားပါတော့ပြီးတော့ကန်ကောင်းတာရွှေရဖန်ရွှေရဖန်ကအဲ့ဒီ album ထွက်ပြီး6လခုန3လမှာမျောနိုင်သမျှထွက်သွားတယ် album ထွက်ပြီး6လမှာရွှေရဖန်ကအဲ့တော့နှစ်တိုင်းသူကစုပေးတယ်ကွာအကိုတို့ဖိတ်တယ်စုထရဖိတ်တော့ကိုတို့ကဖိတ်တယ်ဆိုတော့ပြကြတယ်ဆိုတဲ့မဲ့သွားတယ်ဒါပေမဲ့တော့ bro အဲစုလဲမျောလင်းခွင့်ရှိတော့ကိုကလာရေးကိုမျောလင်းတယ်တကယ်ရောမျောနိုင်သမျှနဲ့စုရပါတယ်အဲ့မှာအဲ့လိုမျိုးဆိုတော့ကို့အတွက်က album စုရနဲ့စရမဟုတ်ဘူးမြောင်ရည်များတချင်းနဲ့ရအဲ့လိုမျိုးဆိုတော့အဲ့အဲ့ရာတွေကတော့ပို့ပြီးခိုင်မာသွားစေတာပေါ့နော်လမ်းပို့လျှောက်ဖို့အတွက်ဟုတ်အမှန်တိုင်းပြောရင်ကျွန်တော်အဲ့လိုကျွန်တော်ကိုပြောနေလဲရင်းနေကျွေးနေလဲရင်းနေပဲဆိုတော့တခါမှတချင်းနဲ့တော့နားလည်းမထောင်ဆိုအဲ့ဖြစ်ပါဒါပေမဲ့ဟိုကြားတော့ကြားနေရဗျာတချင်းတော့တို့ဘာလဲကျွန်တော်ခဏခဏကြားတယ်အသေးနှလုံးမရှိဘူးအဲ့တော့နောက်ပိုင်းနောက်ပိုင်းနေပေါ့နောက်ပိုင်းချင်းနောက်ပိုင်းချင်းနေဆိုအဲ့လိုမျိုးတွေကခဏခဏကြားနေတာပြီးတော့ဟို series ချင်းမှလည်းအဲ့တချင်းတွေကခဏခဏပါနေတယ်တူတယ်ဟိုသူတို့ဟိုကြော်ညာအဖြစ်ကလေးတင်လို့ရှိရင်အဲ့ဒါတွေကခဏခဏကြားနေမှာဆိုတော့အမအနာပါကြားဟုတ်ပါဘူးအမဒီနားဆရာကြားလဲဟို line ကိုကြိုက်တဲ့ line ရှိမယ်အဲ့တော့သူကိုတရေတွေယူနားထောင်ရတဲ့တချင်းမျိုးရှိမယ်ဒီခါကြီးတော့လဲနားမထောင်ဖြစ်တာမျိုးရှိကျွန်တော်တို့ဆိုလဲတချင်းတိုင်းနားမထောင်ဖြစ်ဆရာရဲ့လိုနားမထောင်တဲ့လူကိုအသိနှလုံးမရှိတဲ့လူကတချောင်းလောက်ပြပြဝင်ဝေးတာကိုကျေးဇူးတင်တယ်ဆရာဆရာဩတက် message ရှိအဲ့ဒါတော့ခဏခဏတချင်းလုံးကြားနေတာဟုတ်ကျွန်တော်ဂျွယ်တို့အဲဂျွယ်တို့ကြတော့ကျွန်တော်တို့အရင်အဲ့လိုကျွန်တော်ဟိုရှုပ်တချင်းဆိုတဲ့အချိန်မှာကျွန်တော်ကြားတဲ့ဟာဆိုလို့ရှိရင်ကျွန်တော်ဟို live အရင်ကောင်းတယ်ပဲနော်အဲ့အချိန်နဲ့အော်တော်ကြမ်းတာပဲပေါ့နော်ဂျွယ်ဆိုတော့အဲ့ဟာလေးအဲ့ဟာတော့ကျွန်တော်လက်ခံ live မှာတော့တော်လေးကိုမိုက်ညင်းလို့လက်မခံကြဘူးအဲ့လိုမျိုးအဲ့အကြောင်းပြောလို့ရအဲ့ကြောင်းအဲ့ကြောင်းပြောလို့ရဆိုလေအဲ့လိုမျိုးကိုယ့်ကိုပြောရင်လေဟိုဘယ်လိုချီချူရင်အာနာလက်မခံလက်မခံကိုကလေအဲ့လိုမျိုးဟိုငါအဲ့လိုလည်းမဟုတ်ပါဘူးပေါ့နော်ဒါပေမဲ့အာသူမျိုးအာနာလေကွာကိုယ့်ကိုချီချူနေအဲ့ကြောင် fan နေပါလေဆိုလဲလေအဲ့လိုချစ်ကြဲပါညာဆိုအဲ့ဟာကိုခံစားမိတယ်ပေမဲ့ကိုဘလို့ပြန်ပြီးတော့ဟိုဟာဖြစ်မှာမသိဘူးဘလို့ဒါပေမဲ့အာနာဟိုဟိုမဟုတ်သူတို့ပြောသလားကိုကတောင်းဝန်ချင်နေပါမလားဟုတ်ပါဆက်မဟုတ်ပါဘူးပေါ့နော်အဲ့လိုမျိုးကိုမဟုတ်တာဘူးပေါ့အဲ့လိုမျိုးတွေးရပါဒါပေမဲ့အဲ့မှာကျွန်တော်ဟိုတလောကကျွန်တော်စောက်လည်းအရင်ဖတ်တဲ့သူတော့မဟုတ်ဘူးပေါ့အဲ့မှာအဲ့မမွန်ဟော်စီရဲ့ theme ပေါ့နော်အဲ့ like love like power ဆိုတဲ့စာအုပ် theme ပေါ့နော်အဲ့မှာနည်းနည်းလေးပေါ့အဲ့မှာအဲ့ဒီအမကဟိုပြောပြထားတာပေါ့နော်အဲ့မှာမိတ်ဆွေကောင်းတဲ့တူတဲ့အတွေ့ဆိုတဲ့ဟာပေါ့မိုင်းနော်မိုင်းမှာပေါ့နော်ကျွန်တော်လည်းတမှတ်မိတဲ့လောက်ပဲပြောတာပေါ့နော်မိုင်းနေ sorry
သူကွာအဲ့ဒီမှာဆိုလို့ရှိရင်အဲ့ဒီအမကသူ့တငယ်ချင်းနဲ့ဟိုဟာ coffee ဆိုင်ထိုင်နေရပေါ့နော် coffee ဆိုင် site ဆိုင်မှာထိုင်နေချိန်မှာအဲ့ဒီ waiter လေးတယောက်ကလာတဲ့ချိန်မှာအဲ့အမကိုသူကစောက်ပေးနေတာပေးနေတော့ waiter လေးတယောက်ကလာတော့သူ့အတိလာပေါ့ဟိုစာရေးတာအရင်ကောင်းနေဒီချက်ပါညာပေါ့နော်ဆရာမပေါ့ဆိုမိတ်ဆက်ပေးတာမိတ်ဆက်ပြီးတော့အဲ့ကောင်လေးကလည်းသူရိုးသလားသူသူကမသိတော့ okay ကျွန်တော်မသိပါဘူးပေါ့နော်ဆိုတော့သူရှင်းပြနေဟဲ့သူစာရေးတဲ့အရေးတန်းအရင်ကောင်းနေပေါ့နော်အားပေးစီဟာပါညာသူချီချူးပြီးတော့ပြောတဲ့စကားတွေဖြစ်နေပါအဲ့မှာအဲ့အမားနေပြီးတော့မှသူတငယ်ချင်းကိုပေါ့နော်ဟဲ့ဘယ်သူအကောင်လေးတွားတော့မှငါအဲ့လိုလည်းမဟုတ်ပဲနဲ့ငါလိုမျိုးတော့လူတိုင်းရေးနိုင်တယ်ဘာလို့အဲ့လိုမျိုးပြောအဲ့ပြောနေရဆိုပြောချင်မှာသူကနေပြီးတော့အဲ့သူတငယ်ချင်းကပြောတယ်ဟဲ့တဲ့ဆိုင်ဆီမအောင်ငါဆရာပြန်လောက်ရမယ်ပေါ့နော်အဲဘာလဲဆိုလို့ရှင်အနည်းကသူများကိုကြတော့ appreciate လုပ်ဖို့ဟိုဒါဆိုင်ရင်းနေပြီးတော့ကိုကိုမိတ်ဆွေကောင်းတယောက်ပဲအော်ကွန်ပျူတာလောက်တာကောင်းနေမှာညာဆိုပြီးတော့အဲ့လိုမျိုးချီးကျူးနေတဲ့သူဖြစ်ပြီးတော့ကိုကိုကိုကြတော့လေဘာဖြစ်လို့အဲ့လို accept မလုပ်တာ။ niya balu niya လုတ်ရေးတာလည်းမကောင်းဘူး niya ဆိုတာလည်းမကောင်းမျိုးထားလိုက်ပါအဲ့လိုမျိုး accept မလုပ်တာလေပေါ့နော်ဆိုတဲ့ချိန်မှာအဲ့အဲ့လိုမျိုးကျွန်တော်ကအငါနဲ့တော်တော်တူပါလားပေါ့နော်အဲ့လိုမျိုးပေါ့ဒီခါလေးကတွေးမိတဲ့ချိန်မှာဟို proud ဖြစ်ဖို့တော့မဟုတ်ဘူးပေါ့နော်အကူပြောလိုက်တဲ့ဟာကိုပြောလိုက်တဲ့ဟာကဟိုအဲ့ငါအရင်တော်နေတယ်ဘာညာအဲ့လိုဖြစ်ဖို့တော့မဟုတ်ဘူးပေါ့ဒါပေမဲ့သူများပြောတဲ့ဟာကို accept လုပ်ပြီးတော့အော်ဂျင်းနဲ့ပီတိဖြစ်ပြီးတော့ဝမ်းကျေးဇူးတင်ပေးတာပေါ့အဲ့လိုစိတ်ကိုငါထားအမေဆိုတဲ့ချိန်မှာအဲ့ဒါလေးကိုကြည်ပြီးတော့တည်သွားတာပေါ့နော်ကိုကိုကို appreciate လုပ်အောင် appreciate ပြန်လုပ်အောင်ဆိုကိုကိုကိုလည်းပြန်ပြောပေးရမလို့နော်အော်နင်လုတ်တာကောင်းနေနင်လုတ်နင်လုတ်တာလေးကအချင်းနဲ့ဆင်ကကောင်းနေပေါ့နော်ဆိုတဲ့ဟာမျိုးပေါ့ဒါပေမဲ့အဲ့ proud ဖြစ်ဖို့မဟုတ်ဘူးနော်ဒါကတော့အဲ့ဒါလေးကတော့ကျွန်တော်အခုဖြစ်ခဲ့ဖြစ်လက်တလို့အဲ့လိုမျိုးခံစားမိတာလေးပေါ့အဲ့ပြောပြရမှာဆိုလက်ခံရလက်ခံမယ်ပေါ့အဲ့ကြောင့်ဆရာပြောရအောင်တော့ဟိုဒီအခက်ခဲတွေကတော့မဟုတ်လူတိုင်းရှိပါတယ်ဟိုကိုဖြိုးဆိုလည်းဒါတောက်လျှောက်ဟိုဟိုစူးစမ်းလာတဲ့ period မှာအိမ်ခုနပြောတဲ့အိမ်အဖေရဲ့လက်မခံတဲ့ဟာဆိုတော့အဲ့ဒီဟာလည်းတော်တော်လေးကိုဟိုကြော်ပြခဲ့ရတာကြော်ပြခဲ့ရအမေဆိုလက်ခံပါတော့နော်ခုလက်ခံအခုတော့ဒါတော့အဖေကကိုယ်လူရှိသူချင်းမှာဟိုရုံးကြီးကြီးမချီချူဟိုရုံးဟိုအဓိကတော့ကိုယ်ရမှာတော့သူချီချူပါတယ်ကိုယ်ရမှာလည်း appreciate လုပ်တယ်ဒါပေမဲ့ရှေ့မှာတော့ဟိုကိုယ်လူကြီးတယောက်လို့ပေါ့နော်ဟိုလုံနိုင်နေပြီဆိုတော့လူတယောက်လို့တော့သူကအဲ့လိုအဖေတယောက်နေရပဲနေသေးတယ်ပေါ့နော်အဲ့လိုမျိုးဟိုအရင်မမြောက်ပေးဘူးအင်းဟုတ်နော်အဲ့ကိုပြုတ်ဖေကဟာဖြစ်တယ်ဟိုလူငယ်လူငယ်လူပဲလုံးဝအဲ့လိုမျိုးလေအခွေအခွေတွေပါရထထဖို့ရှိသေးလားနင်ခွေကတော့ဟိုအမှန်တမ်းပြောရင်ဟို ready ready သဘောမျိုးတွေကတော့အများကြီးပေါ့အစုပြုံနေရတော့ရှိတယ်လောလောဆယ်မှာလေကျွန်တော်ကတော့တခွေတော့ထွက်ထားတယ်ပေါ့နော်ပထမ album လေးတော့ထွက်ထားတယ်အဲဒါဒုတိယ album ဖြစ်ဖြစ်တခွေဒုတိယအောက်ကဖြိုးဒုတိယထဲမှာလည်းကျွန်တော်စိုးထားတယ်ပေါ့နော်ဒါပေမဲ့ခုထိတော့ထုတ်ဖြစ်မထုတ်ဖြစ်ပြောဖို့ကတော့ခက်နေသေးတယ်ပေါ့လောလောဆယ်တည်းနောက်ပေါင်းလုပ်ထားတယ်ဟုတ်ဘူးဟုတ်ဘူးကိုဖြိုးရဲ့ second album ထဲမှာအခု first solo မှာလည်းကြွပါတယ်ဇုံတွဲပေါ့နော်အခု second solo first solo နဲ့ second solo က first solo ပြီး3နှစ်လောက်မှာ second solo စတင်တာပဲဒါပေမဲ့အခုထိမထွက်သေးဘူးကိုဖြိုးလည်းမထွက်သေးဘူးထဲမှာလည်းကြွပါတယ် featuring ပေါ့ဟောပထမဟာရှိနေမှာဟုတ်ပါဘူးရှိနေမှာပါကျွန်တော် group ဟုတ်ပါဘူးဟောက group song ထဲမှာပါအခုတော့ကဒီလိုဖြစ်နေညီလေးအချစ်ဦးအချစ်ဦးဒါလိုဖြစ်နေတာဆိုတာအကိုတို့ထွက်တဲ့သချင်းတွေကအမှန်တိုင်းပြောရင်အခုဆိုထွက်ထားတဲ့ချင်းတွေကတော့များနေပြီဒါပေမဲ့ album နေနဲ့ပြန်ကြည့်လိုက်ရင်တစ်ခုပဲရှိသေးတယ်အဲ့ဒါအခုဆိုမျောနိုင်မြ Jewel ဆို Jewel ဒီက solo album ပေါ့ဟို solo တယောက်တည်းမင်းရဲ့ solo album ကပါလဲဆိုဒါပဲရှိသေးတယ်ဒါပေမဲ့ဂျားထဲမှာခုနပြောသလို kick gala အရာကို single song တွေထွက်လို့ရလိုက်တယ်ပြီးတော့ group album နေထဲမှာသူများ produce လုပ်လို့ပါခွင့်ရလိုက်တယ်ဆိုတော့အဲ့ဒါတွေကပျောက်တော့ကအများကြီးပဲဆိုတော့ album 3-4 ချက်စာလောက်ကိုတို့မှာအဲ့ဒါတွေကရှိနေတာရှိတော့အဲ့ဒီကနေမှသချင်းလေးတွေလူကြိုက်တဲ့အခါကျတော့ကိုတို့ရဲ့ခီးလေးကဆက်နေတာပေါ့နော်ဆက်ခွင့်ရနေတာပေါ့နော်အဲ second solo အနေနဲ့တည်ပြီးလုပ်တဲ့ဟာတွေကတော့ကိုတို့လုပ်ချင်တာတွေပဲအကုန်ထည့်ထားတဲ့ဟာတွေပဲအဲ့ဒါတွေကတော့အခု second solo ကနှစ်ယောက်လုံးပဲနေတယ်အဲ့ဟုတ်တယ်နော်ဟိုကြားထဲမှာဆိုကျွန်တော်တို့စုံတွဲသချင်းလေးတွေဆိုဖြစ်တယ်ပြီးတော့ပြန်ဆိုတေးတွေပေါ့နော်ဟိုပြန်ဆိုတေးတွေဆိုဖြစ်တယ်ဆိုတော့မှန်ပါတယ်ဆရာရဲ့ကဒီသချင်းအပြင်ကိုပဲကိုတို့သိတာဟုတ် music နဲ့ပတ်သက်ပြီးတော့ဆရာရဲ့ကိုတို့နှစ်ယောက်ရဲ့သွားနေတဲ့ဟာလေးတွေနဲ့ထွက်နေတဲ့ဟာလေးတွေကြောင့်ဆရာရဲ့အတိအကျမှသိလိမ့်မယ်ဆိုတော့အဲ့ဒီပုံမှာအခုနဲ့ Jewel ရဲ့ connection ဆိုလို့ရှိရင် Jewel ကသူ early life မှာပေါ့နော်ဆိုတော့ဘာမှမဖြစ်ခင်မှာကလေးကအကိုကနေသူ့အကူညီမြဲတောင်းတာ Jewel ရဲ့အကိုကိုဒီသချင်းလေး featuring လေးဆိုပေးပါအောင်ဆိုလို့ရှိရင်အမြဲတမ်းသူဆိုပေးတယ်ဆိုပေးခိုင်းတာလည်းတရားအောင်ပဲအများကြီးဆိုခိုင်းလို့ဒီဇုံတွဲတစ်ချင်းမှာသူဝင်ဆိုပေးရတဲ့အကြောင်းလေးကတရားအောင်လေအဲ့တရားအောင်ဇုံတွဲဆိုအကြောင်းရဲ့ harmony မဟုတ်ဘူးပေါ့အဲ့လိုမျိုးအဲ့တော့အဲ့တရားရဲ့ harmony ကလေပြိတ္တအားပေးတယ်
ဂျူဝဲရဲ့အဲ့တော့ဆန်းပေါ့နော်အဲ့တော့ first solo album မှာဆိုလို့ရှိရင်အချစ်ဦးဆိုတဲ့တခြင်းရှိတယ်အဲ့အချစ်ဦးဆိုတဲ့တခြင်းကကိုရိုနီယောရဲ့ဂျူဝဲပထမဦးဆုံးအချမမေ့သေးလို့ပြောလဲအချစ်ဦးလေးမမေ့ဘူးပါဟာမမေ့သေးဘူးဒီနေ့အတိုင်းပဲအဲ့တခြင်းအဲ့ဒါဆိုတော့ကျွန်တော်ကတော့ချက်တာဒီဂျူ YouTube channel ကလာကြားနေရတယ်အဲ့ဒီအချစ်ဦးတခြင်းကကိုနဲ့ဂျူဝဲပထမဦးဆုံးဆုံးတွေ့အပထမဆုံးဆုံးတွေ့မှာဂျူဝဲကအကြောင်းပဲဆိုခဲ့တာတကယ်တည်းဟုတ်တယ် chorus အကြောင်းပဲဆိုခဲ့တာဆိုတော့အဲ့ဒီအချစ်ဦးတကြောင်နဲ့အတူတူအကိုတို့ဆိုခဲ့တာတွေဆိုလို့ရှိရင်အလွမ်းမတိုင်အမတိုင်ရောပြီးတော့ပြီးရင်အလွမ်းပိုးဟုတ်လားအလွမ်းပိုးအလွမ်းပိုးအဲ့လိုမျိုးတကြောင်နဲ့လေးတွေကနေအကိုတို့ကဟို featuring မှာတကြောင်နဲ့ဆိုပေးရတဲ့ artist ပေါ့နော်ဒါပေမဲ့အဲ့ဒီတကြောင်နဲ့ဆိုပေမဲ့လည်းတချင်းတစ်ပုတ်လုံးကိုလူတွေကဇုံတွဲလို့ပဲသူတို့မြင်မိတယ်ဘာဂျူဝဲကိုသူတို့အဲ့ဒီတကြောင်နဲ့ကိုရမ်းကြိုက်တာရမ်းကြိုက်တာဂျောင်းလေးကဂျောင်းလေးဆိုရလေကောင်းနေပြီအဲ့ဒီကောင်းနေပြီအဲ့ဒီ connection လေးကကိုရာဆပြီးတော့မှနှစ်ယောက်အပြည့်ပေါ့နော်ဇုံတွဲကကိုရော M United က produce လုပ်ပေးတယ်ပြန်ဆိုတီတက်ကစို album မှာဒုတိယနေမှာပါဆိုပြီးတော့ကိုရာပြန်ဆိုတီတစ်ပုတ်ဆိုလိုက်တဲ့အချိန်ကြတော့မှလူတွေကဒီနှစ်ယောက်တွဲ duet ကိုဆပြီးတော့ပြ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 ပေါ့နော်ကြားပြီးတော့အဲ့မှာကိုရောနှစ်ယောက် duet sound နဲ့လိုက်တယ်ဆိုပြီးတော့အတိအမှတ်ပြုအဲ့နောက်ပိုင်းဆိုရရဲ့ဇုံတွဲတွေကတော့ရှိတယ်အများကြီးပဲဟိုခုနကကိုတို့ပြောရဆိုလို့ရှင်မိုက်တယ်ဟိုမိုက်တယ်ဆိုတော့လေဟိုအဆိုတော်တရားဖြစ်ဖို့အတွက်လို့ကိုပိုင်းသချင်းပေါ့နော်ဆိုတော့ဟိုအခုအဲကာဗာဆွဲလူတွေဆိုလည်းတော်တော်များတယ်လေဆိုတော့အဲ့ပြန်ဆိုလေးညနေပတ်သက်ပြီးရောကြတော့ဟိုဘယ်လို agreement ညရှိကြတယ်အဲ့ဒါကြအဲ့ပါ agreement ကတော့ကိုတို့ကဟိုပြန်ဆိုလေးနဲ့ cover နဲ့ရောမတူဘူးပေါ့နော်ပြန်ဆိုရဲဆိုတာကတော့ officially ပေါ့နောက်တစ်ခေါက်သူကတီးရနော်တီးရနေပြီးတော့သူကဟိုကာလာတကူရ official ဝယ်ပြီးတော့မှတခါတည်းသူ version နဲ့သူပြန်တီးလိုက်ပြီးတော့အစ်စ်ပြန်ဆိုတာပေါ့ဒါတွေတော့ kit ဆက်ဆက်ရှိခဲ့ကြတာပဲဟို group senior ဆိုလိုရမှာလည်းရှိတယ်အဲအခုဒီဘက် kit မှာ kit စားလာတဲ့ cover ကြတော့သူကပြန်ဆိုတီးမဟုတ်ဘဲနဲ့ဟိုသူတို့ပြေးလမ်းမှာဟိုဒီလူငယ်တွေရဲ့ပြေးလမ်းမှာဟိုတခုခုရအောင်ဆိုပြီးတော့သူတို့ practice လုပ်တဲ့အနေနဲ့ရောပေါ့နော်ပြီးတော့ဒီတချင်းလေးကနေအတိမပြူသွားတဲ့တကယ်ပြေးလမ်းကနေပြီးတော့မှတကယ်လမ်းမှာပေါ့ရောက်လာတဲ့ artist တွေလည်းရှိတာပေါ့ဆိုတော့အဲ့လိုမျိုးဖြစ်တဲ့အခါမှာဟိုဝိဝါရကတော့ क्वे ပြတော့ပဲ right နဲ့ပတ်သက်ရေပေါ့เนาะ mobile ခွင့်နဲ့ပတ်သက်လို့ရှင်ခုနလိုပြန်ဆူလိုက်တယ်ပြန်ဝင်လိုက်တယ်ဆိုလို့ရှိလို့ရှင်တော့ရှင်းတယ်တခြင်းတစ်ပုဒ်ကိုအစားအလုပ်တဲ့အတိုင်းပဲလीဟုတ်ကဲ့ cover မှာကျတော့ individual ပဲသူပြန်ဆူတဲ့တီးရရဲ့သဘောထားနဲ့အဓိကဆိုင်သွားတော့ပေါ့เนาะကိုရတခြင်းတစ်ပုဒ်မှာမူလလက်ရပေါ့ absolute right ကတော့ 100% တီးရရှိမှာပဲရှိတာ哦 generally relative right လို့ခေါ်တဲ့25ရာခိုင်နှုန်းလောက်စီပဲပြိုင်ရပိုင်ကြတာပေါ့เนาะဒီတီးတဲ့လူတို့ဆိုတဲ့လူတို့music produce လုပ်တဲ့လူတို့ဆိုတော့အဲ့တော့တီးမှပဲရှိတော့ကိုကတီးရဲ့သဘောထားနဲ့ပဲဆိုင်တယ်အခုခေတ်ကဒီအဲ့ cover က cover ကိုအဲပြန်ဆိုတီးမဟုတ်ဘဲနဲ့အဲ့ဆိုဟိုပြန်ဆိုတီးကြတော့ commercially ရသူကသုံးပြုခွင့်နေပါတယ်ရှိရပါတော့ဒီ cover ကြတော့အဲ့ဆိုလို့ရှိရင်နည်းနည်းလေးတော့ပြဿနာရှိရပါတော့ဟုတ်ရှောင်းနေဟိုတီးရသဘောကြလို့တပြားမှမယူဘဲနဲ့ base ထုတ်ထားတဲ့ cover တွေလည်းရှိသလိုတီးကခွင့်မတောင်းခဲ့လို့အဆင်မပြေလို့ဆိုပြီးတော့မှပြဿနာတက်သွားတဲ့ cover တွေလည်းရှိနေတာပေါ့။ကြောက်ရကွဲတယ်လို့လည်းတူနေတာပေါ့အဲ့လိုမျိုးပုံစံမျိုးပြော။ဟုတ်တယ်ပြန်ဆိုတေးနဲ့အဲ့ cover နဲ့ဆိုတော့ဟိုတချို့ကျတော့လည်းဒီတချင်းကိုအဲ့လိုဖြက်စီးသလိုဖြစ်တဲ့ cover တွေလည်းရှိရတယ်။ဆိုတော့အဲ့ကျတော့အဲ့ခဏခဏအဲ့လိုမျိုးမြင်နေရပါငါတချင်းကိုလာမလုံးနဲ့လို့ပါလို့ပေါ့နော်။ဆိုတော့အဲ့ဟာကြီးကျတော့လည်းဟိုခဏလိုဒီ cover လုပ်တဲ့သူတွေကမူရင်းဆိုတော့အဲ့ဆိုတဲ့မူရင်းတေးကြီးကိုတေချာခွင်တောင်းတင်တာပေါ့။ခွင်တောင်းတင်တယ်။ခွင်တောင်းတင်တာပေါ့။ပြောဟိုဘယ်လိုမှအဲ့ဒါပြောရင်တော့အငင်းပွားစရာတွေတော့အများကြီးဖြစ်မှာပေါ့အဲ့ဒီကာဗာတို့ပြန်ဆိုတေးယူနဲ့ပတ်သက်ပြီးတော့ဘာလို့ဆိုတော့ကြိုက်တဲ့သူလည်းရှိသလိုမကြိုက်တဲ့သူလည်းရှိအောင်တော့လက်ခံတဲ့သူရှိသလိုလက်မခံတဲ့သူရှိရဲဆိုတော့ပြောရင်တော့လေအကြီးကြီးတွေရောဖြစ်သွားမှာဒါမှမဟုတ်လေအဲ့လိုပေါ့ကျွန်တော်ထင်တာတော့လို့ဟိုကိုတိုင်းနဲ့လည်းတစ်ခါလေးဆိုင်တယ်လीเนาะဥမာကိုဆရာကြီးကလည်းဥမာကျွန်တော်ပြန်ဆိုထားတဲ့ကျွန်တော်တို့ဆိုလည်းပြန်ဆိုတေးလीများလीဆိုတော့ message တူဘာလို့ပြန်ဆိုတဲ့သူတွေကျွန်တော်တို့ကတော့ကြိုက်တဲ့ site ဘက်ကသွားတာပေါ့ကြိုက်တဲ့ site ဆိုတော့ဟိုကျွန်တော် message ဆိုလဲဘလူးဝင်းနေနေဟိုပြန်ဆိုလိုက်လို့ဒါကိုဆိုရင်လည်းဥမာကွာအယောက်တစ်ထောင်တည်တယ်ဒါပေမဲ့အဲ့မှာကလေးလေးကလည်းထပ်ဆိုပြီးထပ်ဆိုပြီးအချိန်မှာအယောက်2000 3000တည်လာတာပေါ့ဒါကလည်းကိုအတွက်ကောင်းတဲ့ခြေလန်းတစ်ခုပေါ့ဒါပေမဲ့တစ်ခုရှိတာတခြား site ဘက်ကတွေးကြည့်ကြရောလဲတချို့မကြိုက်ဘူးဆိုတဲ့ site ကြရောလဲအောင်မြင်မိသားသချင်းကိုပြန်ဆိုပြီးတော့တချို့ကလည်းလှုပ်ရှားတယ်ဆိုတဲ့ဟာမျိုးတွေးတဲ့ site ဖက်ကလည်းရှိရလीเนาะဒါကလည်းရှိလည်းရှိမှာပဲပေါ့အမြင်မျိုးမျိုးပါเนาะရှိလည်းရှိမှာအဲ့ဒါလည်းမရှိလည်းမဖြစ်ဘူးလို့ဆိုအဲ့လိုမျိုးဆိုတော့အမြင်မျိုးမျိုးဆိုတော့ကိုယ်နဲ့ဆိုင်တယ်လीကိုယ်နဲ့ဆိုင်တော့မှကျွန်တော်ဆိုရင်တော့ပြန်ဆိုတာကိုကြိုက်တဲ့ site ဖက်ကသွားတာဒါပေမဲ့ဟိုဘက်ကပြန်ဆိုတဲ့သူကတော့ဒီဟာကိုခြေနှင်းပြီးတော့တက်ချင်တဲ့စိတ်နဲ့သွားလာလားဘာလားတော့သူ site ပေါ့သူ site ဘက်ကပဲလीကျွန်တော်တို့ site မဟုတ်အဲသူရဲ့ဆိုတော့အဲ့လိုမျိုးပေါ့အမကဆရာဆိုလေတချင်းတစ်ပုဒ်ကိုနားထောင်နေဒါကလေ original ကိုဖျက်ဆီးရဲဆိုတာကြတော့လေဆရာက original နဲ့ရှင်ပြီးတော့ compare လုပ်ပြီးကိုယ့်ရဲ့အကြိုက်ကို
ဟိုဖော်ပြလိုက်တာပေါ့နော်အဲ့လိုမျိုးပေါ့မကြိုက်ဘူးဒါရဆိုတာမျိုးကလည်းဒါ original ပေါ်မှာတန်ဖိုးထားမှုပြလိုက်ပြတာပေါ့ဒါလည်းမှန်တာပဲလေဒါဆရာရဲ့ရပါပဲလीเนาะဒါဒါပေမဲ့အဲ့လိုကြောင့်နောက်တစ်ယောက်ကလည်းအာဒါလေးကလည်းကောင်းနေ original လေးကလည်းတစ်မျိုးလေးအာဒါလေးကလည်းသူဖန်တီးတာတစ်မျိုးလေးဆိုရဲဟာမျိုးကြတော့လေဒါသူ့ရဲ့သူ့အတွေ့ပုံစံတစ်ခုပေါ့အဲဒါအဲ့သူလည်းလိုရဲဖော်ပြလို့ရတာပဲဆိုတော့အဲ့ပုံမှာတော့တွားပြီးတော့လေတော့မပြောချင်ဘူးပေါ့နော်အဲ့လိုကိုပြည့်ပြည့်စုံလဲအဲ့လိုကြိုက်တဲ့ဆိုင်ဘက်ကပေါ့နော်ကြိုက်တဲ့ဆိုင်ဟာဒါအရင်ကတစ်ခေါက်အဲ့လိုမျိုးဟောပြည့်ဟိုဘားတွေမှာအဲ့လိုမျိုးတခြင်းဆိုတဲ့ဟာပေါ့ဒါလည်းဒါအဲစီဝါဖြစ်အသုံးပြုရလို့ယူဆလို့ရပြန်ဆိုပေမဲ့ဒီဟာလည်းဒါသူတို့ဒီဘားတွေမှာဒီ restaurant တွေမှာဆိုရင်းရဲ့သူတွေဒါဘွားရည်တည်မှုပေါ့နော်ဒါအဲ့ဘွားရည်တည်မှုနဲ့ပတ်သက်ပြီးတော့ကျွန်တော်အဲ့ဟိုတနေ့ဟိုတည့်ရက်ကကျွန်တော်အင်တာဗျူးတစ်ခုကြည့်ရကိုဖော်ကပြောသူတချင်းနေကိုတော့သူပေးဆိုရပေါ့နော်ဘာမှမဖြစ်ဘူးဒါကိုယ့်ရဲ့ဝါသနာတူဒါကိုညီကိုရိအတွက်ဒီဒါအလုပ်ပေါ့နော်အဲ့ဟာကိုတော့သူပေးဆိုရပေါ့နော်ဒီစီးပွားပြည့်လုပ်တဲ့ဟာဝယ်သူမကြိုက်တာပေါ့ဆိုတော့ဖြည့်စည်းရဲ့ဟာပဲဟုတ်တယ်သူဒါသူယူဆတဲ့ဟာကိုကျွန်တော်ကြားလိုက်ရပေါ့နော်ဆိုတော့အဲ့အချိန်မှာဆိုလို့ချင်းသူကအဲ့လိုဟိုသူကြတော့လူလလာပေးဆိုရရဘာမှမဖြစ်ဘူး AC 3ဆိုတဲ့ဟာမျိုးပေါ့နော်ဆိုတော့အဲ့ဟာကိုတွေ့လိုက်လို့ကျွန်တော်မေးကြည့်ရတယ်အဲ့ကျွေးလို့အဲ့လိုအဲ့ဆိုဟိုဘားတွေမှာဆိုတဲ့ဟာကြတော့အဲ့လိုခုန commercial use တွေမှာပါသွားပြီလေဆိုတော့အဲ့ဟာကြတော့ဘယ်လိုထင် commercial ဆိုပေမဲ့ဟိုဘယ်လိုပြောမလဲသူဘလောက် outstanding ဖြစ်မယ်ဘလောက်သွားနိုင်မလဲပေါ့နော်ဥပမာထားပါတော့ဟိုရလက်တစ်ခုကကိုပို့ပြီးတော့ဆိုထိခိုက်သွားစေတာလားဒါမှမဟုတ်တစ်ဖက်မှာ promotion ဖြစ်နေတာလားဆိုတာမျိုးပေါ့နော်ဥပမာညီလေးရဲ့ right နဲ့ပတ်သက်ရင်ဒီတရားနဲ့တော့မဆိုင်ဘူးပေါ့နော်ကိုအခု YouTube တွေခေစားလာတဲ့အခါမှာ YouTube မှာကိုရော monetization တွေလုပ်ကြတယ်လုပ်ကြတဲ့အခါမှာ right တွေကပြဿနာတက်တယ်အဲ့ခါမှာဥပမာထားပါတော့အကိုကတော့ YouTube ကိုစပြီးတော့မလုပ်ရသေးဘူးဒါပေမဲ့အခုအရှင်မှာနီးပညာကိုကျွမ်းကျင်တဲ့လူတယောက်ကအခုသချင်းတွေကိုခိုးပြီးတော့သူလုပ်နေတယ်ဆိုတော့တင်လိုက်အဲ့တော့ပတ်စံသူရင်ရတယ်ပေါ့နော်ဒါပေမဲ့အဓိကရှင်းကြည့်လိုက်တဲ့အချိန်မှာကျတော့အကိုကကျတော့ YouTube မှာဒီလိုလုပ်လို့ရတယ်ဆိုတော့ဟို method ကိုအကိုမသိနေတဲ့အတွက်အကိုနောက်ကောက်ကြနေတဲ့အားနည်းချက်ကြောင့်တို့ကဒါကိုအသုံးချပါတော့ဘော။တကယ်သိတဲ့အချိန်ကိုတို့စပြီး try လုပ်တဲ့အချိန်ကျတော့ဒီအကိုနဲ့အကိုတချင်နဲ့ပတ်စံရှာနေတဲ့ channel ကိုအကိုကဟိုဘယ်လိုပြောမလဲ။မသူရှိမှကွာ million viewer ရနေပြီတချင်က။အဲ့ဒီ channel ကြီးကိုအကိုကနေငါ့ကိုခိုးတဲ့အတွက်နေမရှိသင့်ဘူးဆိုပြီးတော့ဖျက်ဆီးပလိုက်မလား။ဒါမှမဟုတ်အောင်မြင်မှုနှစ်ခုကြည့်မှာပေါ့နော်ဒီ viewer တွေများနေတဲ့အတွက်ငါတချင်းက promote ဖြစ်သွားတယ်တကယ်ငါ register လုပ်လို့ငါ right ကိုငါခြင်ထားတဲ့အချိန်ကျတော့ကိုရိုပြန်ခိုင်းဟိုဒီမှာကျတော့ပြန်ခိုင်းစားတဲ့သဘောပေါ့နော်ကိုရိုချင်းသူတို့တင်နေလို့သူတို့ share ရတဲ့ monetization ကိုရိုရှိကိုပြန်ရောက်လာတဲ့သဘောမျိုးရှိတာဟို YouTube မှာကျတော့လေအဲ့တော့ဒီလိုအသေးပင်မျိုးကိုအခြေခံပြီးတော့ကိုရိုတွေးရတာပေါ့ဘာတွေမှာအတမွန်းအကြောင်းအတွက်ဆိုရဲဆိုတာသူတို့ဒီလူငယ်တွေရဲ့ဟို professional singer တွေရဲ့ဆိုနေမှာဟုတ်တာဒီလူငယ်တွေရဲ့ဟိုသူတို့ဘွားရက်ဒီရေးတော့သူတို့တကယ်အောင်မြင်သွားရင်သူတို့ဒီချင်းနေဆိုမှာမဟုတ်တော့ခုနကပြောလို့ကိုပိုင်တချင်းနေပဲသူတို့ရက်တီမှာရက်တီချင်းကြမှာပဲဆိုတော့ဒါမျိုးကအခုအနေနဲ့ဆိုတော့အခုဖြတ်သွားလို့ကိုချင်းလေးဖွင့်ပေးနေရင်တော့မှာကိုပျော်တာပေါ့နော်ငါချင်းလေးဖွင့်နေရတာဆိုပြီးတော့အဲ့တော့ဆိုင်တစ်ဆိုင်သွားထိုင်လို့ကိုချင်းကိုဆိုပြတယ်ရှိတယ်ကိုတို့သွားထိုင်တော့ကိုတို့မြင်တဲ့အတွက်ကြောင့်တသက်မှတ်ကိုဟိုဒီဆိုရမလာအားပေးနေတဲ့အတွက်ဆိုပေးတယ်ဆိုတော့ငင်းငယ်တွေရှိတယ်ညီမငယ်တွေရှိတယ်ဆိုတော့ appreciate လုပ်တယ်အဲ့ဒါအတွက်ကတော့လေကိုအတွက်ဘာမှမယုတ်ယော့တော့ဘူးကိုဆိုတဲ့လူပေါ့ကိုနခင်နဲ့လမ်းမီရဲ့ကလေးဆိုတပုတ်ထပ်ပြီဆိုစုနော်စုနော်စုနော်ဆိုတာမျိုးပေါ့နော်လောလောဆယ်အဲ့လိုပြောဖြစ်တယ်ဟာကျွေးစချင်းနေဘူးကျွေးချင်းနေမှထွက်လဲဆိုညီမလေးတွေတွေ့ဆိုဟိုလွမ်းချင်းဘာဖြစ်မစီပါညီမစုနော်စုနော်ပေါ့အာမနာနဲ့စုနော်အဲ့လိုမျိုးပြောတယ်လို့ဒါပေမဲ့အေးဘူးနော်သူမူရင်းရရွေ့သွားစရာတော့အကြောင်းမရှိဒလူစုမှုကပေါ့နော်ကျန်တဲ့ဖက်ဒက်စီတော့ကိုနားမလဲဘူးဒါပေမဲ့ဒီလိုမျိုးအပြင်နေမှာပွဲတွေမှာကိုတို့တချင်းလေးတွေကိုစုပေးနေလို့ကိုတို့မူရင်းရတော့ကြည့်သွားစရာအကြောင်းမရှိဘူးဟိုပျောက်သွားမှာတော့မဟုတ်ဘူးကွာအဲ့ဒီပဲပေါ့ဟုတ်တယ်ဒါမဲ့လည်းလို့ပေါ့ဟိုအဲ့ကလေးတွေအတွက်မဟုတ်မနဲ့ဒါမှအခုကျွန်တော်တို့ကြတော့လေတခါရောဟိုစောင့်ထင်းရလေးတော့ရှိရပါဘောနော်ဥမာကျွန်တော်တို့ပဲဖြစ်ဖြစ်ဒါမဲ့ဟိုဥမာကျွန်တော်ဆိုပွဲတွေရောင်းရင်ဥမာခဏဟိုကိုဖြိုးဖြိုးသေးရတယ်ထင်တယ်အဲ့လိုအရှိမစီနီယာတွေရှိရလေဟိုပြန်ဆိုတေးတောင်မှဒီခါလေးကျရင်စီနီယာကြီးတွေအရင်ဆိုထားဘူးတာရှိတာအောင်နော်အဲ့ကိုအခုခင်မလည်းပြန်ဆိုရတူနေနဲ့ကိုဆိုတော့မဆိုဖြစ်ဘူးဒါတော့လေကိုတိတက်ဖို့လဲတော့လိုလာ ethics ပေါ့ ethics ပေါ့ဟိုကိုကခုနပြောသလိုဟိုဒါတော့ကွာဝါကြီး professional singer အဖြစ်အတူတူရက်တီကြတယ်ကိုပိုင်ချင်းနေလဲကိုစီရှိတယ်ဒီစချင်းလည်းအတူတူပြန်ဆိုထားကြတယ်ဆိုဘသူအရင်စီနီယာအနေနဲ့ဆိုထားပြီးတော့ပြိတ္တကအတိမတ်ပြူထားလဲပုံမူတည်ပြီးကိုရောလက်ဆောင်အောင်ပြန်ဆိုပြန်ဆိုတေးကိုပဲတကယ်လို့ဟိုပွဲတော်ပွဲထဲမှာနှစ်ယောက်ဖြစ်နေရေလို့ရှင်လို့ရှင်တော့ကိုကအဲ့ဒါကို
မဆိုတော့ဘူးတခြားဟုတ်ဟုတ်တခြားပဲဒါပေမဲ့အဲ့လိုပေါ့အဲဒေါင်းလို့ဆိုပြင်အောင်ကဟို request လေးတော့လုပ်တာပေါ့နော် respect ပေါ့ your request လုပ်တယ်ကိုအဲ့လေးဆိုဆိုမင်းတော့အမဆိုမင်းတော့ဆိုတာမျိုးလေးပေါ့ဆိုလို့ရလားပေါ့သူတို့ list ဆင်းမှမပါဘူးဆိုရင်ဆိုရဲပေါ့အဲ့အဲ့လိုမျိုးလေးလုပ်တင်နေတာတော့ဟုတ်ဒါတော့ဟိုဒါ join နဲ့ကိုဖြိုးနဲ့ထားတဲ့ ethic နဲ့လေးစားမှုပေါ့နော်ဟုတ်ဒါမေကုန်းရာမြန်မြန်ဆာမရှိတော့ဟာကောင်းဆိုဟိုဗလဲဟိုကိုဖြိုးကိုဟိုစကားမဆောဘယ်နော်ကိုဖြိုးကအဲ့ဒီဟို spiritual vibe နဲ့ပတ်သက်ပြီးတော့အဲ့လိုမျိုးနည်းနည်းဟိုဗလဲလေးလာလိုက်စားရဲဆိုကျွန်တော်ကြားရတာဟုတ်ဟုတ်တခါလေကိုဖြိုးပြောရတယ်ကျွန်တော်ကြားကြားရဆိုတော့ဆိုတော့အဲ့အဲ့ဟာလေးနည်းနည်းပြောပြပါလားအခုဆို spiritual နဲ့အဲအဓိကတေချာသိနားမလဲ spiritual ဆိုရဲဟာပါ spiritual တော့ပါလေပေါ့ရှင်ချင်းချင်းအဓိကတော့ညီလေးအခုတော့ material walls မှာ material wall မှာကဘာပေါ့နော် material wall မှာရှင်သန်နေကြတယ်21ရာစုအလွန်မှာပို့ပြီးတော့ practical ဖြစ်လာတဲ့အချိန်ပေါ့နော်ဟိုမြန်မာလက်ခံမယ်ဆိုရဲခစ်ကိုရောက်လာတဲ့အချိန်မှာအဲ့ဒါနဲ့တဆက်သေးပဲဟိုအခုတော့ဘယ်လို duality ပေါ့ duality ဆိုတာ dual မဟုတ်ဘူး dual ရယ် dual နှစ်ခုပေါ့တစ်ဖက်မှာလည်း material ကိုမှလက်ခံမယ်ဆိုတဲ့အချိန်မှာတစ်ဖက်မှာလည်းမမြင်ရဘဲနဲ့ယုံကြည်ရတဲ့အရာတွေလည်းရှိနေတယ်နော်ဆိုရဲဟာနောက်ကကက်ရက်ပါလာတယ်လင်းနေတဲ့အချိန်မှာအမှောင်ကရှိနေသလိုပဲပေါ့နော်အထိပ္ပာယ်ကတော့အဲ့တော့ကိုရကလူတိုင်းကဒီအဲ့ duality လို့ခေါ်တဲ့ဟိုအကောင်အဆိုးရင်းညံပေါ့ကောင်းတာနဲ့ဆိုးတာနဲ့ဖြူတာနဲ့မဲတာနဲ့ကြားမှာကိုရကနေနေကြတာဖြစ်တဲ့အတွက်တခုတွင်းနေတဲ့အချိန်မှာနောက်တခုလည်းရှိနေတယ်နော်ဆိုတော့ကိုရကလက်ခံပေးရမယ်ဆိုတော့ spiritual လို့ပြောလိုက်လို့ရှိရင်တော့မမြင်ရတဲ့အရာလို့ပဲပြောရမှာပဲအဲ့တော့မမြင်ရတဲ့အရာတွေကိုလိလာပြီးမမြင်ရတဲ့အကြောင်းတရားတွေကိုပြောရမှာပေါ့နော်တကယ်ကတော့ဘလို့နားလည်လဲဆို spiritual ဆိုတာမမြင်ရတဲ့အရာတွေပဲမမြင်ရတဲ့အရာဆိုဘာလဲဆိုတော့ဟိုတကယ်တကယ်တော့ကျန်တဲ့အရာတွေမဟုတ်ဘူးစိတ်အကိုရဲ့စိတ်အကိုရဲ့စိတ်ကိုကိုရောမမြင်ရဘူးကွာအဲ့တော့စိတ်အလုပ်တွေပေါ့နော်စိတ်နဲ့ပတ်သက်တဲ့အလုပ်တွေဒီ material နဲ့မဆိုင်တဲ့စိတ်နဲ့ပတ်သက်တဲ့အလုပ်တွေအဲ့ဒါကို fundamental ပေါ့အခြေခံကြကြကိုရောလေ့လာလိုက်လို့ရှိရင်ဒီ material ဆိုတာဒီမမြင်ရတဲ့စိတ်ကလာတယ်ဆိုတော့ကိုရောသွားတွေ့တယ်သွားတွေ့ကြတယ်ဒါတော့ theoretically ပေါ့နော်အဲ့ဒါတွေကိုပြောရင်တော့လက်ချက်ကြီးဖြစ်သွားမှာပေါ့အဲ့တကယ်အခြေခံတာတော့ spiritual ဆိုတာဟိုဆက်ဆက်နေတာကိုရှင်းပြတာဟိုလက်တွေ့မှာယုံမယ်ဆိုတဲ့လူတွေအတွက်မှန်တယ်ဒါပေမဲ့ဒီလက်တွေ့တွေဖြစ်လာဖို့အတွက်ဘယ်ကလာခဲ့တာလဲဆိုတော့ဒီမမြင်ရတဲ့ inner work တွေဒီ spirituality ကိုရဲ့စိတ်တွေကနေလာခဲ့တာအဲ့တော့လွယ်လွယ်အလွယ်အကူဆုံးကိုရရှင်းပြရမယ်ဆိုရင်ညီလူတို့ကိုရအခုလူတွေဒီလိုတွေစကားပြောနိုင်မှုဓာတ်တွေဖြစ်လာဖို့ဒီနီးပညာတွေဖြစ်လာဖို့ဆိုတာရော့ဆိုပြီးနီးပညာကြီးက ready ရလာလားကိုရ process စိတ်ကနေစဉ်းစားရတာလားဆိုတာပေါ်မှာမူတည်တာကျွဲလက်သိရတာပြောင်းကျွန်တော်တော့ဟိုလူကြီးတော့ဒါပေမဲ့ကိုဖြိုးနဲ့ပြောရင်းနဲ့မှအဲ့လိုကိုဟိုကိုနဲ့တိုက်ဆိုင်တာလေးဖြစ်ရင်ဆွေးနွေးဖြစ်တာပေါ့ကိုဖြိုးနဲ့ကတော့အမြင်နဲ့အဲ့အကြောင်းကြီးပြောဖြစ်တယ်ဒါပေမဲ့ဒါကြောင့်လေပြောရင်တော့ဘယ်လိုပြောမလဲတချို့လေလက်ခံတဲ့သူရှိရလက်မခံတဲ့သူလည်းရှိလीနော်အဓိကတော့ဘာသာရေးမဟုတ်ဘူးကွာဟို religion နဲ့မဆိုင်ဘူးကိုရောဟိုလူဆိုတာတည်ကြလားတည်ကြရင်လူဆိုရင်တော့ဒီ spiritual ရှိနေတာနောက်မှလိုက်နေပါဟုတ်ခဏစကားပြတ်သွားတယ် sorry ဟိုကိုဖြိုးဟိုပြောတဲ့ဟာအဲ့ဟာတွေကအဲ့လိုမျိုးကျင့်စဉ်တဘောမျိုးလားအနော်ဟိုကျင့်စဉ်တော့မဟုတ်ဘူးရှိနေတာကိုကိုရမသိတာမသိတာကိုသိအောင်လိုက်လို့တာဒါပဲဟာ daily life မှာကိုကိုရှိနေဒါတွေရှိအတူတူရှိနေအဲ့တော့ဟိုသူတို့လ ీల ထားတဲ့လူတွေကတော့ဘယ်လိုပြောလဲဆိုတော့ကိုကိုမှာ mind body spirit ဆိုပြီး၃မျိုးရှိတာပေါ့နော် mind ဆိုတာညလေးနဲ့ကိုနဲ့အခု jewel နဲ့သိစိတ်နဲ့စကားပြောနေကြတယ်ငါတို့ပြီးရင်ဗာပြောမယ်ပြီးရင်ဗာပြောမယ်အဲတောင်းနေလို့ရှိရင်ဒီခွက်ဝိုင်အောင်လေးကောက်တောက်လိုက်မယ်ဟဲ့လို့သိစိတ်နဲ့လုပ်တယ်သိစိတ်နဲ့လုပ်တဲ့လုပ်တယ်ပေါ့နော်အဲ့ဒီအနောက်မှာ control လုပ်နေတဲ့မသိစိတ်ဆိုတာရှိတယ်အဲ့တော့ subconscious လို့ခေါ်တယ်ဒါပေမဲ့ထူးခြားတာသိစိတ်က nearly 5% 900ခိုင်နှုန်းလောက်ပဲကိုယ်အလုပ်တွေလုပ်နေကြတာအဲ့ဒီနောက်မှာ100မှာဆိုရင် 95 က subconscious မှာရှိနေတယ်လို့သူတို့ပြောကြတယ်ဆိုတော့ 5% လောက်ကိုတော့ကိုယ်ကတော်တော်လုံးဖြစ်နေပြီလို့ယူဆထားကြတာလေဟုတ်တယ်မလားသိစိတ်နဲ့လုပ်နေရတဲ့အလုပ်တွေတော့တော်တော်အလုပ်ဖြစ်နေပြီလို့ထင်တာကျန်တဲ့95နဲ့ကိုရို connect လုပ်ခဲ့ရင်သူနဲ့များချိန်မိခဲ့ရင်ဒီတဲ့ပုံရင်ကတော့ဘာကြီးလုံနိုင်အောင်မလဲဆိုရက် dimension တစ်ခုထပ်ရောက်လာတာပေါ့နော်အခုကိုရို့မြင်နေရတဲ့ဒီ dimension ထက်ပိုပြီးတာလွန်နေတဲ့နောက်ထပ် dimension တွေရှိနိုင်သေးလားဆိုတော့လူငယ်တယောက်ကလေးလာခြင်းစိတ်နဲ့ရှာဖွေတယ်ဆိုတဲ့အဓိပ္ပာယ်မျိုးပဲမြင်တော့မမြင်အောင်အဲဆိုတော့ကျင့်စဉ်လည်းမဟုတ်ဆိုတော့ဒီဒါမဲ့အဲ့ဟာလေအဲ့လိုဥမာဟိုအကိုဆိုတက်တက်လို့စားရယ်အဲ့လိုဘာလို့စားလဲဆိုင်မစားရယ် spiritual နဲ့မစားရယ်မစားရယ်ဒါပေမဲ့ဟို spiritual မှာချိတ်ဆက်ထားတာရောရှိတယ်ဟိုဒါကြောင့်ဒါလုံးနေရတော့မဟုတ်ဘူးအကိုဒီတက်တက်လို့စားတက်တက်လို့တော့မဟုတ်ဘူးအသားရီရှောင်းတယ်အသားဆိုတဲ့နေရာမှာအကိုငါးပစုံပင်လဲစားစားတယ်ဆိုတော့မင်းတယ်အပြည့်စုံမင်းက vegan လည်းမဟုတ်ဘူး 100% အသားမစားတာလည်းမဟုတ်ဘူးဘာဖြစ်လို့ချက်သားအနေစားပြီးမစားတော့တာလဲဆိုတော့ပြီးတော့အကိုက
ိုအစိုးမရဘူးဥမာထားပါတော့ group plan တမနေတောင်းနေရတယ်ကွာဖြူဖြူဆုံးကအသားမစားလို့သူ့ကိုတည်တန့်လို့ပြီးပါတော့ဘာလို့ကိုမကြိုက်ဘူးဒူတူရှိတဲ့နေရာနေပဲအခုအသားကိုရှောင်စားမယ်ရအောင်ရှောင်စားမယ်ဆိုတော့အိဗယ်မျိုးနေပဲကိုသွားကီးကထာကိုကိုမကြိုက်ဘူးအဲ့တော့အဲ့အချိန်မှာအခုဘာနဲ့အသားမစားတာလဲဆိုဘာကြောင့်မစားတာလဲလို့မင်းအခုက kindness ပဲဟိုတနာကျင်တာမှုဆိုတော့ဒီကိုချင်းစာစိတ်ကိုခြေခံလိုက်တာပဲအဲ့တော့ကိုချင်းစာစိတ်ကိုခြေခံပြီးတော့မှအကိုကပုထုဇဉ်ဖြစ်တဲ့အတွက်အကိုလိုချင်တဲ့အတ္တတွေလောဘတွေကိုမှရှိတယ်ကွာအဲ့တော့ 100% မပြတ်ဘူးအဲ့တော့မပြတ်ရင်ငါပြတ်တလို့ဖြတ်မယ်ဆိုတဲ့အဓိပ္ပာယ်နဲ့ဖြတ်တာအဲ့တော့အဲ့ခါမှာဘယ်ပုံမှာခြေခံလိုက်လဲဆိုတော့ဒီကိုစားမှဖြစ်မယ်ပေါ့နော်တတော်ရဲ့နာကျင်စီမှုပေါ့သူတို့အသက်တစ်ခုထွက်ဖို့အတွက်ဘယ်လောက်နာကျင်ခံစားရမလဲဆိုတာနဲ့သူတို့ရဲ့အသိဉာဏ်ပေါ်မူတည်ပြီးတော့အကိုကရှောင်လိုက်တယ်အဲ့တော့ငါးတကောင်ပစုံတကောင်ရဲ့ခုနကနာကျင်စေမှုအသိဉာဏ်ကိုကြက်တကောင်ဝက်တကောင်စိတ်တကောင်နွားတကောင်ရဲ့ဟာနဲ့ compare လုပ်လိုက်တာပေါ့နော်တကယ်တကယ်တော့ဘာမှမပြောတော့တဲ့အချိန်ဘာမှမစားနိုင်တော့တဲ့အချိန်ကျတော့ဒီစကားကြီးလည်းပြောနေမှာမဟုတ်တော့ဒါပေမဲ့အခုချိန်မှာတော့ကို step by step ဆိုတော့ step by step ဆိုအခုဒီသူ့ရဲ့ intellectual လို့ခေါ်တဲ့အသိဉာဏ်ပေါ့သူတို့တေးမှာကြောက်ကြလူတိုင်းတေးမှာ species တိုင်းတေးမှာကြောက်ကြတယ်ပြောစလီတကောင်တော့တေးမှာကြောက်တယ်အဲ့တော့တေးမှာကြောက်တဲ့သူတို့ရဲ့ကြောက်နှုံးနဲ့လွယ်လွယ်ကူကူမတည်နိုင်တဲ့သူတို့ရဲ့ဒုက္ခကိုချိန်ထိုးပြီးတော့အခုရှောင်လိုက်ဒါပဲဆိုတော့အဲ့ဒါတော့ဒါ daily life မှာအခုရဲ့ kindness ကိုတိုးပွားအောင်လုပ်လိုက်တာပေါ့နော်ဒါပါပဲ spiritual မှာတော့အဲ့လိုလောက်ရမယ်လို့မပြောဘာသာကြီးလည်းမဟုတ်ဘူးသူကဆိုတော့စိတ်အလုပ်ပေါ့နော်စိတ်အလုပ်ဆိုတော့ခုနဟာလေးကိုစကားဆက်ရမယ်ဆိုလို့ရှင်တော့စိတ်အလုပ်မှာမှနည်းနည်းပေါ့လေစိတ်အလုပ်မှာဆိုလို့ရှင်ဆိုဘာတွေအခြေခံလဲဆိုတော့ဟိုဒါတွေတော့စာအုပ်တွေဖတ်တိုင်းဒီ spiritual လုပ်နေလူတွေဆိုဖန်တီးရတယ်သူတို့တော့ကြားတယ်ဟော laws of attraction ဆိုတာရှိတယ်အလောဆာ attraction ပြီး loss of visualization ဆိုတာရှိအဲ့လိုလို့အသုံးထုတ်နေတယ် visualization နဲ့ attraction ကြတော့ဒါအောင်ငါဒါရောက်အောင်ဝယ်မယ်ဝယ်မယ်ဆိုရဲဟာငါတစ်ချိန်တော့တစ်ချိန်ချင်းတော့ဝယ်ဝယ်နိုင်မယ်အဲ့ဒါဆိုဟိုအောင်မြင်မှု chase လိုက်နေတဲ့လူတွေကငါအောင်အောင်မြင်ရမယ်ဆိုရဲဟာမျိုးပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့ဒါ loss of attraction loss of attraction အဲ့ဒါ spirituality ထဲမှာပါတယ် yes loss of attraction ကိုညီလေးကတီးဖို့အတွက် law တွေကိုတီး law ကိုတီးရမယ် law ဆိုတာနေရာမှာဟုတ်နေရာမှာဆိုတာကိုကဟိုဖန်နီးလို့လည်းမရအောင်ဖြည့်ဆီးလို့လည်းမ energy ပဲသူကဆိုလိုချင်တာနိယာမကနိယာမဟိုအဲ့ဒါပုံစံမှတ်မှုကိုရုတ်မှတ်မှုထားတဲ့အရာပဲဟိုတခြားစဉ်းစားကြည့်လို့ရှင်ဥမာ H2 နဲ့ O နဲ့ပေါင်းရင်ရေရေအဲ့ရေကြီးကိုမင်းဝစ်စကီပြောင်းလို့မရအောင်ဆိုလိုချင်ရောလို့ရောရောလို့မရရေ H2 နဲ့ O ပေါင်းရင် H2 နဲ့ O ပေါင်းရင်ဝစ်စကီထုတ်လို့မရဘူးကွာ equation နော် chemistry physics ဒါတွေကနိယာမတွေပဲကိုရအဲ့တော့နိယာမကိုရမလွန်ဆန်းနိုင်နိယာမမလွန်ဆန်းနိုင်ဘူးဆိုတော့အခြေခံတာပဲအဲ့ဒါကြောင့် laws of attraction ကကြတော့ကိုလိုချင်တာကိုရအောင်ဆွဲဆောင်နိုင်တဲ့နိယာမဆိုတဲ့အဓိပ္ပာယ်မျိုးတက်ရောက်တယ်အဲ့တော့နိယာမကိုမလွန်ဆန်းနိုင်ဘူးဆိုတော့ကိုရလက်ခံပြီဆိုလို့ရှင်ဒီနိယာမဘာလဲဆိုတော့ကိုရဆက်လေ့လာတာပေါ့နော်အဲ့တော့လောကမှာ laws of attraction ဆိုတာဘာလို့ထားတာလဲဆိုတော့အတူကောက်ပေါ့ဒါလဲ methodology လို့ခေါ်တဲ့ဒီဟာကိုယ့်ကိုထုတ်ထားတာနော်ဟုတ်ကဲ့မှားကျင်လဲမှားနေလိမ့်မယ်ဒါပေမဲ့အခုတော်တော်မှန်နေတယ်အခုဒီ thought became things ပေါ့လို့အင်္ဂလိပ်လိုတူလေးမှန်ပို့လွယ်ထောက်ခံတောက်ခံ thought became things thoughts အကောတွေးတယ် thought လူတယောက်ကတစ်စက္ကန့်မှာအချိန်မောင်းမြောက်တာတွေးကြတယ်တွေးကြအရန်တွေး thought ကနေမှာ become ဖြစ်လာတဲ့ step next step က become things ရာလက်စုပ်လက်ကင်ကင်လို့ရတဲ့အရာတွေဖြစ်လာတယ်အတွေးတွေကနေလက်စုပ်လက်ကင်ကင်လို့ရတဲ့အရာတွေအပြင်လူတွေ early life မှာဘာမှမပိုင်ဆိုင်ဘူးအဲ့ရနေမှာတနည်းအားဖြင့်တနည်းအားကိုကိုယ် transport လုပ်ဖို့အတွက်လွယ်ကူဖို့ဘိန်းတက်ရင်ပြီးပေါ်လာတယ်။ဘယ်ကပေါ်လာတာလဲဆိုတော့ thought ကနေပဲ become things အခုကမ္ဘာပြင်ပထောင်ထွက်လို့ရနေပြီ။ University ကိုတော့လေ့လာနေကြပြီ။ thought become things အဲ့တော့ကောင်းတဲ့ဘက်မှာပဲဒါတွေရှိလာလားဆိုတော့မဟုတ်ဘူး။ तू ကနေရာမှာဖြစ်တဲ့အတွက်ကောင်းတဲ့ဆိုးတွေကို तू မခွဲကြဘူး။ but တိုင် duality ရဲ့ဘက်တိုင်းမှာ तू ကတက်ရောက်တယ်။ဆိုးတဲ့ဘက်မှာလည်းကိုလူ့ကိုအမှုစီစီညံ့ညံ့ခြေသွားမဲ့ nuclear တွေလည်းပေါ်နေဒါလည်း thought become things အခု iPhone နဲ့ data တွေတောင်းတော့ဖြစ်နေလို့လုပ်လို့ရတယ်ဆိုတာဟိုလွန်ခဲ့တဲ့နှစ်ပေါင်းများစွာ thought လေ become things ဆိုတော့ group တွေ့ရရင်ကြောက်ဖို့ကောင်းတယ်အဲ့ဒါကိုတိလာတဲ့အချိန်မှာညီလေးနေ့တိုင်းဘာတွေတွေးနေလဲဆိုတာအရင်ရေးကြည့်သွားပြီအရင် sorry တော့အရင်ဟုတ်တယ်လွန်ခဲ့လေးနှစ်၅နှစ်လောက်ကကျွန်ဂျိုးရုံနဲ့စတူရောကျွန်တော်ကတက်စီပဲမောင်းတော့တာလို့ချမ်းသာခြင်းနဲ့စိတ်ပေါ့နော်ငါမှချမ်းသာမှာဆိုအဲ့စိတ်နဲ့ပဲအရင်တော့ဆိုတောက်လျှောက်လို့ကိုဗစ်မဖြစ်ခင်ကြာအလုပ်ရမ်းကြိုးစားရပါတော့ဆိုကိုလိုဖြစ်လေဖြစ်လေဖြစ်ရောအဲ့လိုမျိုးအဲ့ချိန်မှာလူတရားရပါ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 အခုချမ်းသာခြင်းလားမသိလို့ရှင်အရင်ကြီးတော့မဟုတ်တော့တစ်ချိန်လုံးချမ်းသာခြင်းနေတဲ့စိတ်တော့မရှိတော့ဒါပေမဲ့ဟိုအရင်တော့ဟိုကျွန်တော်ဒီအချိန်နေမရောက်ခင်ခုနကကျွန်တော်ကားမောင်းတဲ့အချိန်နေကနေကျွန်တော်ခုလက်ရှိအချိန်နေဒီကိုအဲ့အချိန်မှာလို့ခုန
ပြောတဲ့အဲ့တော့တခုပဲဗောနော်ချမ်းသာခြင်းချမ်းသာခြင်းဟုတ်ပါတော့ပါချမ်းသာခြင်းအဲ့ဒါတော့အရင်တော့အမြဲတမ်းရှိတယ်ဒါပေမဲ့အခုတော့ယော့သွားပြီဗောနော်တခါတည်းမှာကိုရီးယားပြဿနာကလိုချင်တာကိုတကယ်လိုချင်နေတာကိုဟိုမလိုချင်တဲ့စိတ်နဲ့တောင်းခံနေတာရှိတယ်ကိုရီးအဲ့ဒါအဲ့ဒါကြောက်ဖို့ကောင်းတယ်ဗောနော်ကြောက်ဖို့ကောင်းတယ်ဆိုတော့ကျွန်တော်အရင်တော့အဲ့လိုချမ်းသာခြင်းနဲ့စိတ်ကိုအဲ့လိုပြန်ပြီးမတောင်းခံလဲဆိုအဲ့လိုတော့မဟုတ်ကြအဲ့တော့အဲ့လိုကျွန်တော်ဟိုအတူကြီးပေါ့နော်ကျွန်တော်အဲ့လိုမျိုးဒီအဲ့စိတ်တက်ကြပြီးတော့စိတ်ကုန်သွားတဲ့အချိန်ကျကျွန်တော်ဒီဟာကကျွန်တော်တော့အဲ့လိုအခုလက်ရှိအချိန်လေးကျွန်တော်ချမ်းသာလဲဖြစ်ဒါပေမဲ့ကျွန်တော်ပတ်စံနေမြဲမြဲရရင်လာကျွန်တော်ဒီလိုဟာမျိုးတွေကျွန်တော်ဒီ equipment တွေဝယ်ပြီးတော့လို့ပို့ပြီး upgrade လုပ်နိုင်မှာပေါ့နော်ဆိုတော့ဆိုဟိုစိတ်တော်နေနေတော့ရှိသေးတယ်ဒါပေမဲ့ဟုတ်လို့ဗျာအရင်ရိတ်တန်မဟုတ်တော့အဲ့လိုအသေးအတန်ကြီးအဲ့လိုမျိုးဟိုလိုလောဘကြီးပြီးတော့လုတ်တဲ့ပုံစံမျိုးမဟုတ်တော့အဲ့တော့ဖြည်းဖြည်းအေးအေးဆေးဆေးပဲ slow living လို့ခေါ်လားမသိဘူးအဲ့လိုအေးအေးဆေးဆေးပဲနေထိုင်တော့အရင်ကဆိုလဲပူလောင်နေလေဟိုကျွန်တော်ရိုက်ကူးရေးပဲလုတ်တဲ့အချိန်ကြလို့ရှင်ဒီရိုက်တဲ့ဟာမကောင်းမှမပြီးမှအဲ့လိုအလွဲချော်ဖြစ်သွားမှဆိုဒါတကယ်လို့တကယ်လို့အဲ့လိုဖြစ်သွားရင်လည်းအဲ့လိုအဲ့ဒါတွေကလည်းဒေါသတွေထွက်တယ်အဲ့ဒါတွေကလည်းညလေးဒါ attract လုပ်နေတာပဲတကယ်လေးကတော့ဖြစ်တော့မလာသေးဘူးဒါပေမဲ့ loss of attraction တွေကိုသွားဝင်သွားတာအဲ့ကောင်ကအဲ့ဒီကမှတော့ကိုကမဖြစ်လာသေးပေမဲ့လေခုနပူပန်နေကြောင်းကြရဲဆိုတော့တော့တန်တရားပဲကွာတန်တရားစိတ်ပဲတန်တရားစိတ်ဆိုတော့ကို frequency က low frequency မှာရှိတယ်ဟိုတော့အောက်ခြေမှာနေတာအဲကောင်ကအဲ့တော့ frequency တွေမှာ pattern ရှိတယ် frequency တိုင်းမှာပုံရိပ်ပုံနေရှိတယ်အဲ့တော့ low frequency vibe တွေကိုကိုကအမြဲတမ်းလွှတ်ထားရဲဆိုလို့ရှိရင်အဲ့အဲ့ဒါနဲ့တူတဲ့ pattern တွေကပဲကိုရှိပြန်ရောက်လာတယ်ဒါကို attract လုပ်တယ်လို့ကိုကဒီပဲယူဆတာအဲ့တော့ low frequency တွေမှာရှိတဲ့ pattern တွေကဘာတွေလဲဆိုတော့လို့မယုံကြည်တာတွေတန်တရားတွေကြောက်စိတ်တွေဒေါသတွေဆိုတဲ့ pattern တွေပေါ့အဲ့ဒါနဲ့တနည်းမဟုတ်တနည်းကိုရှိရောက်လာတာပေါ့ရောက်လာတဲ့အတိပဲပေါ့နော်ဆိုတော့အလိုအဓိပ္ပာယ်မျိုးအဲ့တော့ခုနညီလေးပြောသလိုအခုမင်းဟိုအခုဆရာရဲပေါ့လိုချင်လာတဲ့ခုနလိုချင်လာတဲ့စိတ်ကတော့ယော့လာတယ်ဒါပေမဲ့ရှိတော့ရှိသေးတယ်အရင်ကတော့လိုချင်တဲ့စိတ်ရဲ့နောက်မှာမရရင်ဘယ်လိုလုပ်မှလဲဘယ်လိုဖြစ်မှလဲဆိုပူလောင်မှုကရှိနေတယ်အခုမရှိတော့ဘူးဆိုတာဒါ right ways လို့ကိုကပြောတယ်မှန်တယ်လို့မှန်လာတာလို့ကိုယူဆလို့ရတယ်အဲ့ဒီမှန်အောင်ညီလေးကို shift လုပ်ပေးလိုက်တာ covid တို့ problem နေပေါ့ covid လို့ problem နေပေါ့ problem နေကမင်းကိုအမှန်ကိုshift လို့ကိုအဲ့လိုယူဆအခုရောက်နေတဲ့ process ပေါ်ဒီတွေးနေတဲ့အတွေ့အကြုံပုံမှန်လာတဲ့ဘက်ကိုရောက်လာတယ်တကယ်တကယ်ကိုကတခုခုယူရလိုက်ပြီဆိုလို့ရှိရင်တန်တရားနဲ့ယုံကြည်မှုကသူကချိန်ထိုးကြတယ်မင်းဘလောက်ယုံကြည်လဲပုံမူတည်ပြီးဒီအရာမင်းနဲ့နီးလာသလိုမင်းဘလောက်တန်တရားများလဲပုံမူတည်ပြီးဒီအရာဝေးသွားတယ်အဲ့တော့ခုနညီလေးပြောလို့ရှာရောရှာနေတယ်ကျူရောကျူစားနေတယ်ဒါပေမဲ့ပူနေတယ်ဆိုတဲ့စိတ်ဆိုတာဒါ top ကနှိမ့်ဆက်နေရပဲတကယ်တကယ်အဲ့ top ကခုနကပြောလို့လိုချင်တဲ့သားနဲ့မလိုချင်တဲ့စိတ်နဲ့တွားနေတယ်ဆိုတဲ့အတိပ္ပယ်မျိုးပဲ top ကရပါမလားမင်းဖြစ်ပါမလားဆိုတဲ့စိတ်တွေနဲ့ပြန်ပြီးကိုယ်ဒုက္ခပြန်ပေးတာပေါ့နော်အဲ့တော့ပို့ပြီးတော့ strong food powerful ဖြစ်ချင်ရင်အကိုတို့ကခုန loss of attraction ရဲ့နောက်မှာ loss of visualization ဆိုတာရှိတယ်အဲ့ကောင်ဒါအကိုလက်ခံတာနော် loss of visualization ဖြစ်ဖို့အတွက်ကတော့ခုနကပြောလို့အင်္ဂလိပ်စာ၃လုံးနဲ့ကိုတို့မှတ်ရင် x e s k x mean believe ပြီးတော့ receive ဆိုရဲအဲ့ step ၃ခုနဲ့လာတယ်သူက x ကကြတော့တောင်းခံတာပေါ့နော်တောင်းခံတယ် and then believe ဆိုယုံကြည်တယ်ခုနကကိုပြောတဲ့ doubt နဲ့ believe မှာဆို believe ကိုအသားပေးတဲ့ process ပေါ့ lifestyle ကိုကို change လုပ်ရမယ် and then receive ဆိုတာတစ်ချိန်ချင်းကြည့်ဒီပစ္စည်းကကိုရှုရောက်ကိုရောက်နေမယ်ဆိုတဲ့စိတ်ပေါ့အဲ့ချိန်မှာ x ကိုကိုလူတိုင်းလုပ်ကြတယ်ဘာသာတိုင်းလုပ်ကြတယ်ဟိုတခုခုလိုချင်တယ်ဆိုတဲ့ဟာတောင်းခံတာပဲတကယ်တကယ်တော့အဲ့တော့ဟိုတကယ် traditional buddhism နေမှာဆိုလို့ရှိရင်နေ့တိုင်းဘုရားရှိခိုးပြီးဘုရားမှာဆုတောင်းပြီးတောင်းခံနေကြတာပဲတကယ်တကယ်တော့ဟိုဘုရားကိုပြောက်တခုထားပြီးတော့မှတို့ကတို့လိုချင်တာတွေကိုတောင်းဆိုနေကြတာပေါ့နော်တကယ်တကယ်ကတော့ဘယ်မှာပဲတောင်းခံညီလေးတောင်းလိုက်တဲ့စုကိုတော့အနည်းဆုံးတွေးရတာပဲတွေးလိုက်ခရေကဒီအတွေးလိုက်ရင်ထွက်သွားပြီအဲ့ဒါသူကတွေးနေစင်မှာမင်းတောင်းခံနေတဲ့အချိန်မှာမင်းကမင်းဖြစ်ချင်းကိုရညီလေးတို့ဖြစ်ချင်းတဲ့ပုံတွေကိုကိုကပုံဖော်နေရတဲ့အချိန်မှာဆောင်ဝင်းဖြစ်ချင်းနဲ့ဆောင်ဝင်းဖြစ်ချင်းနဲ့ဆောင်ဝင်းဖြစ်ပါစေဆိုပြီးစုတောင်းနေတဲ့အချိန်မှာဆောင်ဝင်းရဲ့ features တွေကိုကိုကမျက်လုံးထဲမှာမြင်အောင်တော့ကြည့်လိုက်ရတာပဲ This is visualization မြင်အောင်ကြည့်တာပဲကိုရောအဲ့တော့တောင်းခံပြီးရောလို့ရှိရင် believe ဆိုတော့ယုံကြည်ရတယ်ဥပမာထားပါတော့လူတယောက်ကနေပြီးတော့ငါကားလေးကားပိုင်ကျင်တယ်ကားပိုင်ကျင်တယ်ပေါ့နော် okay ပြီးခဲ့တဲ့နှစ်ကလည်းကားပိုင်ကျင်တယ်မင်းအဲ့မင်းတောင်းခံလေမင်းဆုတောင်းလေမင်း believe မင်းယုံကြည်လေ okay ကားပိုင်ကျင်တယ်ကားပိုင်ကျင်တယ်ကားပိုင်ကျင်တယ်ငါမင်းပြောတဲ့အတိုင်းဒီဇိုင်းမဲ့မဲ့တစ်နှစ်တာလုံးလုပ်လာကြည့်ခဲ့တာပဲဘာမှဘယ်လိုမှပိုင်လာတယ်ဆိုတော့ तू ယုံကြည်တဲ့အတိုင်းတော့ရောက်လာတာပဲဒါပေမဲ့ तू step ကကားပိုင်ကျင်တယ်ဆိုရယ် step ပဲဆိုတော့အဲ့ကားပိုင်ကျင်တဲ့ step မှာပဲ तू ရောက်နေရပဲတကယ်တကယ်တော့ဆိုလိုချင်တာဟိုနည်းနည်းလေးပဲပြောင်းသွားတယ်ကွာတကယ်တကယ် तू မျောလင့်နေတာကားပိုင်ကျင်နေဆိုတဲ့ step ကိုပဲ तू ကားရနေပြီဆိုတဲ့ step မဟုတ်ဘူးကွာကားပိုင်နေပြီစီးနေပြီအဲ့တော့တကယ်တကယ် belief ကပို့ပြီးတော့လင်းနေတယ် तू ဘယ်လိုလုပ်ဆိုဒီ life တစ်ခုကိုလိုချင်နေပြီဆိုအဲ့ life ကိုငါရနေပြီဆိုတဲ့ယုံကြည်မှုမျိုးရောက်တော့မရောက်သေးဘူး
physical မှာ material မှာကိုရောရောက်တော့မရောက်သေးဘူးဒါပေမဲ့ energetically အထွေးထဲမှာတော့ငါရောက်နေပြီအခုလို့ဆိုရင်အေးစံမပြောပြမယ်အချင်းတစ်ပုတ်ကိုကိုအောင်မြင်နေထားပါတော့ဒီချင်းတို့အောင်မြင်နေမအောင်မြင်ဘူးဆိုတာလူတွေကဒီချင်းကိုသိတာမသိတာနဲ့ပဲဆိုင်တာလေအဲ့တော့သိတယ်ဆိုတာဘယ်အချိန်မှာကိုရိုးတက်တည်ပြလဲဆိုပွဲတွေမှာတချင်းဆိုရင်သူတို့ကအားပေးတဲ့အတန်သူတို့ရဲ့လိုက်ဆိုပေးတဲ့အတန်ဒါတွေကကိုရိုးအတွက်ဒီချင်းကိုသူတို့အားပေးတယ်သိတယ်ဆိုတဲ့အဓိပ္ပာယ်ပဲအဲ့တော့ဒီချင်းတို့ကစာလုံးရင်းစတီးရှီရန်နေခုမှလက်ထင်းမှာပဲရှိသေးတယ်ကွာဒါပေမဲ့မင်းကိုရိုး visualize လုပ်မယ်ဆိုလို့ရှိရင်ဒီချင်းကိုကိုရိုးနားထောင်နေတဲ့အချိန်မှာဘယ်လိုမြင်နေရမလဲဆိုတော့စင်ပေါ်မှာကိုရိုးကဒီချင်းကိုစိုးနေတယ်အောက်မှာပရိသတ်ပေါင်းများစွာကဒီချင်းကိုအတူတူလိုက်ဆုံနေကြတယ်။စာလုံးရေးစတော့လက်ထဲတော့တချင်းမရောက်သေးဘူး။ recording တော့မဝင်ရသေးဘူး။အဲဒါ visualization လို့ခေါ်တယ်။အဲ့ဒီအချိန်မှာရနေပြီဆိုတဲ့ယုံကြည်မှုကခုနကလိုဒီချင်းလေးပေါက်ချင်လိုက်တာဆိုတဲ့ယုံကြည်မှုတက်တော့ပြင်းပြသွားတယ်။ဒူရောဘောမှာကုလိုချင်တာတွေကိုဒီလို visualization ကအများကြီးထောက်ပံ့တယ်ဆို။အဲ့ဒါလေးတွေပေါ့။ special special နည်းနည်းတော့ရှည်ရရှည်နော်။ဒါနည်းနည်းတော့ပိုလေးလေးနဲ့။အဲ့မပြောနားလည်းမလွေးနိုင်တာတွေလည်းဖြစ်နေတယ်။ချို့ဥမာကိုပြောဆိုနားထောင်ပြီးတော့ okay အဲ့ဆိုငါမလည်းပြန်အင်လူချင်းနဲ့အင်လူချင်းနဲ့ဆူတောင်းလို့မင်းတို့ဘာလို့တွေ့လို့တော့မရအောင်။မရ။အဲ့ဒါတွေကလည်းရှိပြန်ရောဆိုတော့လက်တွေ့နေလေအရင်ကြီးလွန်ဆန်လို့လည်းမရပြန်အောင်ပေါ့နော်။အခုတို့နှစ်ယောက်ကြုံခဲ့ရတဲ့ဟိုဟာလေးနည်းနည်းပြောပြမယ်ဟိုကိုဗစ်ကိုဗစ်မှာလေကိုတို့ဟို many mindset ပေါ့နော်။ဟုတ်ကဲ့။ဒါတွေကတော့ဒီအရေးကြီးတဲ့လူတွေအတွက်လည်း many mindset လေးတစ်ခုခုရအောင်ပေါ့နော်။အဲ့ဒီတော့ကိုတို့ကိုဗစ်ဖြစ်သွားတော့ entertainment ကအကုန်ရပ်သွားတာလေ။ဟုတ်ကဲ့။ရပ်တော့ကိုတို့မှာဟို entertainment နဲ့ပတ်သက်တဲ့ဟိုလှုပ်လှုပ်တဲ့လူတွေအတွက်က zero income ဖြစ်သွားတာပေါ့ဟုတ်ကဲ့အဲဂျိုနဲ့ကိုနဲ့မှမြင်ဆိုင်ဆိုင်ထိုင်ပြီးတော့ကိုတို့တွေပြောကြတာပြောမှန်တော့ကိုကဂျူအိုကိုအားယူတာကွာကိုတော်တဲ့ဆိုခေါတော်တော်ဖြစ်လာလို့ဂျူအိုကိုပြောမယ်ဆိုတော့ဒီ spiritual သူပြောရင်လည်းကိုကိုကိုပြန်တင်တာပြန်တင်တဲ့အချိန်မှာအဲ့တော့ကို many mindset တွေပါပါမသိသေးဘူးဒါပေမဲ့ဒီ spiritual ရဲ့ knowledge ကကိုသိချင်စိတ်ပြင်းပြတော့သူ့သူရှိနေတာလေးရှိတယ်ကွာဟုတ်ကဲ့ပါလာတာလေးရှိတယ်အဲ့အားလေးနဲ့ရှင်းပြတဲ့အခါမှာအဓိကအကိုတို့မှာ limiting belief တွေပေါ့နော်ဟိုယုံတော့ယုံကြည်တယ်ယုံကြည်ပေမဲ့limit ဖြစ်နေတာရှိတယ်။အဲ့ဒါပါလဲဆိုတော့ဥမာကိုနဲ့ဂျူဝါဆိုတချင်းဆိုတာဖြစ်တဲ့အတွက်တချင်းဆိုမှဝင်ဝင်ရမယ်ဆိုရယုံကြည်မှုပေါ့။ဟုတ်ကဲ့။ဒီတိုင်းကြည့်ရင်တော့မှန်လားဆိုတော့မှန်တယ်။ဒါပေမဲ့ spiritual အနေနဲ့ကြည့်ရင်ဒါ limiting belief ပဲ။တချင်းမဆိုရရင်ဟောဆိုပတ်သက်မဝင်တော့ဘူးဆိုရယုံကြည်မှုကနောက်ကလိုက်တချင်းလိုက်လာသူကကိုယ့်ရဲ့အတွေ့အမှာအဲ့ဒါကြီးချိတ်ပိထားပြီးသား lock လုပ်ထားပြီးသား။အဲ့တော့တကယ်တချင်းမဆိုရတဲ့နေ့မှာတကယ်ပတ်သက်မရဘူးဆိုရယ်တနည်းအားဖြင့် income မရှိဘူးဆိုရယုံကြည်မှုနဲ့ပဲကိုရရှေ့ဆက်ရတဲ့အချိန်မှာအလုပ်လက်မဲ့ဖြစ်တာ။အဲ့တော့လူတယောက်မရဘရလန်ဆိုတာပပောင်းဆုံးမှာရှိတယ်တကယ်တကယ်တော့ကိုရုလော့ခ်ခတ်ထားတာဒီကိုရုဖွင့်ပေးလိုက်ရင်ဝင်လာမဲ့အဲ abundance ပေါ့နော်ပေါ်ကြွယ်ဟောမှုတွေကကိုရုနာမှာရှိကြတယ်ဒါပေမဲ့အဲ့ဒါတော့အကိုရဖြစ်နိုင်မှာမလားဆိုလို့ရှင်တော့ကိုရုကကိုအရင်တော့လောက်ထားခဲ့တဲ့အရာပေါ်မှုဒီနေတာများတာတော့ကွာမှာပေါ့ဟိုဂျူဝဲမှာတသိန်းရတဲ့ chance ရှိနေတဲ့အချိန်မှာအခုမှ9000ပဲရှိချင်တော့ရှိမှာဒါပေမဲ့ရတာသေးကြတယ်ဆိုလို့ရှင်တော့ဝင်လာမှာပဲပတ်စံတော့ तू အလောက်ရလို့ကိုအလောက်ရရမယ်ဆိုရဲနိုင်ရှင်မှုနဲ့ကိုတို့သွားတာမဟုတ်ဘူး individual မှာသူတို့လုတ်ခဲ့တဲ့လုတ်ပုံမှုဒီပြန်တောင်းဝင်ယူရမယ်ဟာတွေရှိပြီးသားဆိုတော့အဲ့ဒီကာလမှာကိုတို့က entertainment ရက်သွားတဲ့အတွက်လုတ်ကိုင်းမဲ့သွားတယ်ဆိုရဲ belief နဲ့ကိုတို့နေလိုက်တဲ့အချိန်မှာတကယ်အလုတ်ကရက်သွားတဲ့အတွက် income ကမရှိတော့အဲ့ချိန်မှာအဲ့တော့အဲ့ချိန်မှာ stress ကဖြစ်လာကြတာပေါ့အဲ့ချိန်မှာကိုကအဲ့ဒီ learning ကိုဂျူဝဲနဲ့ပြောဂျူဝဲမဟုတ်ဘူးအခုတို့မှာရပ်ရလန်နေရာရှိတယ်အဲ့ရပါလန်ရှိတဲ့အတွက်အဲ့ကာလမှာကိုရော instrument တွေလုပ်နေရတာတွေကိုပတ်စံသုံးနေရတာတွေရှိတော့ run နေတော့မသိတာဘူးထိုင်ပြီးသုံးမယ်ဆိုလို့ရှင်တော့တိတာတယ်ပတ်စံနေကုန်သွားမှာပေါ့နော်အဲ့ဒါနဲ့ target တစ်ခုပေါ့အခုဒီလအတွက်တော့ income ကဒီလောက်လိုချင်တယ်လိုချင်တယ်ဒီလောက်ရမှာဖြစ်မယ်အဲ့ဒါမှဒီ processing ကို run လို့ရမယ်ပေါ့နော်ဆိုတော့အဲ့တော့ဘယ်လောက်လိုချင်လဲဆိုရယ် goal တစ်ခုကိုတိဖို့လိုတယ်အဲ့ဒါတွေကနောက်ပိုင်း many mindset တင်တဲ့အချိန်မှာပါလာတော့ကိုကဒါကိုပို့ပြီးအားရှိလာတာပေါ့နော်သူတယောက်ကပတ်စံကိုလိုချင်တယ်ဆိုလို့ရှင်ဘယ်လောက်လိုချင်လဲဆိုငါအများကြီးလိုချင်တယ်ဆို very general ဆိုတော့မရနိုင်ဘူးအဲ့ဒါဟုတ်တယ်နော်ပြီးတော့ဘယ်လောက်လိုချင်လဲတိန်းတောင်းလိုချင်တယ်ဆိုတော့ကိုနဲ့လည်းမနှီးဆက်ဘူးဆိုလည်းမရနိုင်ဘူးနိုင်ဟုတ်တယ်ကိုနဲ့အနီးဆက်ဆုံးကိုနဲ့အနီးဆက်ဆုံးဖြစ်မယ်ကိုနဲ့အနီးဆက်ဆုံးဖြစ်မယ်ဒီလအတွက်ဒီတပတ်အတွက် at least ဒီလအတွက် budget တစ်ခုကရတာ budget ကရှိတယ်အဲ့ဒါလည်းအလိုက်ဖက်ဆုံး budget ဖြစ်ရမယ်အရင်အလန်းချိန်နေတော့ပြင်မှန်းမှာပဲသိကြတယ်အဲ့တော့ဒီတလအတွက် budget တခုကိုညီလေးက target ထားလိုက်ပြီဆိုလို့ရှင်ရင် target ထားလိုက်ပြီဆိုလို့ရှင်နောက်ထပ် second question ကအဲ့ပတ်စံရလာမင်းဘာလုပ်မှာလဲအဲ့ကြရင်လဲအဲ့ second question မှာလမ်းပြောက်သွားတဲ့လူတွေအများကြီးပဲလိုချင်လားဆိုတော့လိုချင်တယ်ဘာလုပ်မှာလဲဆိုတော့မသိဘူးဆိုတဲ့လူတွေအများကြီးအဲ့လိုနီးနေဆိုလဲပတ်စံမဝင်ဒါ spiritual နဲ့ပြောနေတယ် many mindset နော်အပြင်မှာ physical cash ကို cash in hand မရသေးဘူးစိတ်ထဲမှာပတ်စံရဖို့အတွက်တွေးကြံနေတာတွေးကြံနေတဲ့အချိန်မှာတော့ကိုလမ်းပြောက်နေရအများကြီးပဲအဲ့လူတွေမှာတကယ်တကယ်တကယ်လိုချင်တာရောဟုတ်ရဲ့လားပြီးတော့သူများကောင်းနေဆိုလို့လိုက်ကောင်းနေတာလားပြီးတော့ရလာရောမင်းဘလို့အသုံးချမှာလဲကိုနဲ့လိုက်ဖက်ရဲ့လားဆိုတာတွေကဒီမန်နီမှာမဟုတ်ဘူးဘယ်လိုချင်မှုမှမဆိုကိုရော
သုံးသက်ထားဖို့လိုတယ်အဲ့တော့ minimizer မှာတော့ main လိုချင်တဲ့ goal ကလည်းရှိပြီးသားအဲ့ဒါတွေရလာရင်ဘာလုပ်မယ်ဆိုတဲ့ channel ကလည်းပွင့်ထားပြီးသားဆိုရင်တော့ခွင့်ရလာတော့မှသိကြတယ်အဲ့တော့မမေရပါဘူးဒါတော့လေတဲ့စကားတွေချက်ပြောနေမှာမဟုတ်ဘူးအဲ့တော့ဂျိုလ်နဲ့အဲ့စကားလေးပြောပြီးတဲ့အချိန်မှာအခုရှိကို COVID-19 တချင်လေးရောက်လာရောက်လာအကိုကဘာတွေဖွင့်လိုက်တာလဲဆိုတော့အဲ့တုန်းကစိတ်မှာငါမှငါဟုတ်တယ်လက်ကိုကနကနစေးပါတချင်ဆိုတာတခုတည်းတချင်ဆိုတာတခုတည်းနဲ့ငါပတ်ဆိုင်ရတာမဟုတ်ဘူးဆိုတဲ့ belief ကိုစပြီးတော့ဝင်မြူလိုက်တယ်ငါမှရောက်ပါရလန်းနေရှိတယ်ကို limited belief မှာမနေတော့ဘူးဒီကလာမှာဘာမှမဆိုဖြစ်သွားနိုင်နေပြီ။ဒီလိုနဲ့ပဲငါအသက်ရှင်မှာမဟုတ်ဘူးဆိုရယ် belief ကိုစပြီးတိဆောက်တယ်။သိကြတယ်ပြီးတော့ညီလေးကိုခုနပြောရဲဒီလားအတွက်တော့ငါမဖြစ်မနေလို့ရပစံတလောက်။အဲ့ဒါရလာရင်ငါလုပ်မယ့် step ကဒါဆိုရယ် channel ကိုဖွင့်လာတယ်။အဲ့တော့ energetically ပေါ့နော်။ energy အနေနဲ့ကြည့်မယ်ဆိုရင်တော့ဒီပစံနဲ့အကူနဲ့က match ဖြစ်တယ်လို့ယူဆတယ်။ဟိုလိုက်ဖက်သွားပြီပေါ့နော်။ပစံကို attract လုပ်လို့ရ magnet လို့ attract လုပ်လို့ရ။ဘာကြောင့်လဲဆိုတော့ပစံလည်းမတန်တဆမဟုတ်ဘူး။ရလာရင်တကယ်သုံးမယ့် step ကလည်းရှိပြီးသားဆိုရယ် channel ကိုဖွင့်နေပြီ။အဲ့ချိန်မှာ COVID-19 တချင်ရောက်လေဟုတ်တယ်ဟုတ်တယ်မလားကျွန်တော်ပြောရမှန်းတယ်ဟုတ်တယ်လက်ကခဏခဏဆေးပါပဲလူစုလူဝေးရှောင်ရှားမိဆန်နေလဲဆိုတာလေဟုတ်တယ်ချင်းမှာခဏခဏကြားရောက်လာတဲ့ချိန်မှာအဲ့ဒီတချင်ကလည်း commercial မဟုတ်ဘူးပြီးတော့အကို volunteer ဆိုပြီးရတာအကိုကိုရိုင်းဆောင်းဝန်တယောက်ဖြစ်တဲ့အတွက်ဒီကျမကြီးခက်ခဲနေတဲ့လူတွေအတွက်ကျမကြီး knowledge အတွက် volunteer ပတ်စံတပြားမှမယူဘဲဆိုပြီးရတာအဲ့မဲ့မတင်ဒီတချင်ကရုံးလေးကျောင်းနေမှာမဖွင့်မနေရဆိုပြီး TV channel တွေဖွင့်ချတဲ့လူတွေကခဏခဏကြားတဲ့အခါမှာပေါက်သလိုဖြစ်သွားရောခဏခဏကြားလို့ပေါက်တဲ့တချင်တစ်ပုဒ်ဖြစ်သွားရောတစ်ဖက်ကလည်းကျမကြီးအသိပညာပေးတဲ့အတွက်ကုသိုလ်စိတ်ပါတယ်။ဟုတ်။အဲ့တော့ comment အဲ့ချိန်မှာဘာအလုံးမမလုပ်တဲ့ commercial တွေကဘာလို့ငောင်းမလဲဆိုပြီးတော့ဖြစ်နေတဲ့အချိန်မှာသူတို့အတွက်ကလည်းသူတို့ marketing plan တွေအစဉ်းစားနေတဲ့အချိန်မှာအိမ်ကိုစီးကတ်တွေ product တွေဒီ electronic တွေအဲ့လိုမျိုးတွေကဒီစီးတွေရောက်လာပြီးတော့အဲ့ရလေးကိုကိုင်ပြီးတော့အကိုတို့ကဓာတ်ပုံရိုက်ပြီးတော့ post လုပ်ပေးရတယ်။ငါးပုံကိုလူပညာကြီးဘလောက်ဟုတ်ကဲ့ဆိုတော့ပြန်တွေးလိုက်တဲ့အချိန်မှာငါဒါသချင်းဆိုနေရလားဆိုတော့ဟုတ် indirectly တော့ပတ်သက်တယ်ဒါပေမဲ့တချင်းဆိုနေဒီရဖို့ရလန်းနေတချင်းဆိုလို့တချင်းဆိုလို့ရတဲ့ပတ်စံတော့မဟုတ်ဘူးအဲ့တော့ဘယ်ရလာတာလဲဆိုတော့အထွေထဲမှာ limiting belief ကို break လုပ်လိုက်တဲ့ဟာရဲ့အဖြေတစ်ခုပဲအကိုတော့အမြဲတမ်းကိုအမြဲတုံးသက်တယ်ကွာဒါတော့ one of the example ပေါ့နော်အကိုနေခဲ့တဲ့ life မှာအဲ့လိုတွေတွားခဲ့တာတွေအများကြီးအဲ့ jewel spiritual jewel ရဲ့ဒီ money mindset အဲ့နေ့တည့်ရပဲကိုအဲ့လိုလေးပြောလဲဒါပေမဲ့ तू သိစိတ်ကလည်းနားထောင်ပါတယ် तू ရဲ့ subconscious ကလည်း तू နားထောင်သွားလိမ့်မယ်ဒါပေမဲ့ तू တွေးတဲ့အတွေ့အကြုံမှန်သွားတဲ့အတွက် तू အဲ့ဒီကာလနဲ့ခုတည်း तू လျှောက်တဲ့လမ်းမှာလေ abundance ပုံတော့ငွေကြေးနဲ့ပတ်သက်တဲ့ problem ကြီးကြီးမားမားမရှိခဲ့ဘူး။ရှိဘူးဟုတ်တယ်ဟုတ်ရှိခဲ့ဘူး။ဆိုတော့အများကြီးတက်ရောက်တယ်ကွာ तू ပါလေ။အများကြီးတက်ရောက်တော့ဟိုအထူးဆန်းဆုံးကတော့အကူလိုချင်တဲ့ target amount ကွက်တီကွက်ကြာနဲ့ nearly ပုံတော့နေရာလေးကိုတစ်နှစ်တိတိအဲ့တိုင်းရတယ်ကို။ဆိုတော့ဒါကတော့ဟို example ကိုအဲ့ဆုံးတွေ့ကြုံနေရတာတစ်ခုကို spiritual နဲ့ပတ်သက်ပြီးကိုရှင်းပြလိုက်တာဟုတ်ယုံကြည်ရဲဆိုရင်တော့ like လုပ်ကြည့်ကြပါဦးနော်ထိလာပြီဟုတ်တယ်ကျွန်တော်တော့ဟိုဟာခုနပြောသလိုတရားသဘောရဲ့လည်းမဟုတ်ပါဘူးအဲ့လိုပုံမှန်လိုဖြစ်သွားရဲ့လို့အရင်ကြီးလဲဟိုပူပူလောင်လောင်နဲ့တိတ်မရှိတော့ဟို energy တွေရော့ကုန်တာပေါ့နော်အရင်တော့ငငယ်တော့အဲ့လိုဒီအချိန်လေးမြောက်ခင်တော့ဆိုလို့ကိုတော်တော်စူးစမ်းရဲ့လို့အဲပြန်တွေးကြည့်ရဲ့ဆိုလို့ရှိရင်အခုလက်ရှိလုပ်နေတဲ့ဟာနဲ့ဆိုအရင်တော့အများကြီးစူးစမ်းအလုပ်တွေနောက်ခုလုပ်တယ်နောက်ခုသုံးခုမကလုပ်တယ်ပေါ့နော်ကျွန်တော် production တွေလုပ်တယ်ကင်မရာတွေငါးစားရတယ်ဒီတပုံတွေရိုက်တယ်ပေါ့နော်ဟိုဟာဂျွေတို့တချို့လုပ်ရဆိုလဲကျွန်တော်လုပ်ပေးရပေါ့နော်ဆိုတော့အဲ့လိုမျိုးဟာတွေက energy ကယော့သွားဒါပေမဲ့ဟိုလိုကိုဘာကို focus ကမှဘာကိုလုပ်ရမယ်ဆိုလာတဲ့အဲ့လိုအတိလေးရောနည်းနည်းလေးတိုးတိုးတိုးလာပေါ့နော်ဆရာကြီးကတော့ line မလုပ်တော့ပါဘူးမင်းတော့တိုးလို့မင်းတော့ယော့သွားတာမဟုတ်ဘူးယော့သွားတာမဟုတ်ဘူးတပည့်ဟိုဘက်မှာတိုးလာတာတကယ်ဟုတ်တယ်တိုးလာကျွန်တော်အဲ့ဟို spiritual တပ်ပေါ်တော့အဲ့လိုမျိုးကိုဖြူနဲ့အဲပြောရဲဆိုကျွန်တော်ဟိုတမိုရရှင်ရတယ်ပြီး positive thinking ပဲ positive ဘက်ပဲအမြင်ရောက်တယ်အဲ့ဒါတွေကလीအမြင်နောက်ထပ်လုံးမဲ့လူပဲလင်တော့စိတ်တူတာတော့ရှိတာပေါ့ဒီကိစ္စတစ်ခုမှဟိုကိုဟိုမကျင်ကိုမကျင်တဲ့ကိစ္စတွေလည်းရှိတာပဲဒီဒါမဲ့လည်းအဲ့မှာ positive ကိုအခိုင်းဆိုရင်ကွာတစ်ရက်လောက်ကြာရင်ကြာမယ်နှစ်နာရီလောက်ကြာရင်ကြာမယ်အဲ့ကိစ္စကိုကိုကအဲ့လိုမျိုးဖြစ်နေတဲ့ဟာစက္ကန့်လောက်ပိုင်းလောက်ပဲကြာသွားတာမျိုး10မိနစ်လောက်နဲ့ဒါကိုပြသွားတာ problem solving မတူတော့ဘူးဆိုလိုချင်တာကွာ spiritual ကြီးကြီးကျယ်ကြီးပြောနေတာတကယ်တကယ်ကတော့ဒီအသည့်လေးကစိတ်ကိုလိုက်ကြည့်လိုက်တာပဲကြည့်တဲ့အချိန်မှာကိုရဲ့ problem solving မတူတော့ဘူးအဲ့တော့တချို့ရမေးတယ်မင်းဒါကြီးလုပ်နေတယ်တော့မင်းဘောမှာအမြင်နဲ့အစဉ်ပြေတော့မှာလားမလားအဲ့လိုလား no တူတူပဲအရင်အတိုင်းပဲဒါပေမဲ့ငါအရင်ကြည့်တဲ့ကြည်နီးနဲ့ကြည့်တာမဟုတ်တော့တဲ့အတွက်ကြောင့်အရင်ဖြည့်ရှင်းနီးနဲ့ဖြည့်ရှင်းတာမဟုတ်တော့တဲ့အတွက်ကြောင့်လာတဲ့အရာတွေကအရင်လိုမဟုတ်တော့ဘူးဆိုတဲ့အထိပယ်မျိုးပဲဥပမာ covid တုန်းကဆိုအခုတော့အသေးစံဖြစ်နေအချိန်မှာကိုရန်ဒက်စီဗာဆိုတဲ့ဆီကိုခက်ခဲစစ်ပေါ်တော့ဈေးကြီးပေးပြီးတော့ဝယ်လာတဲ့အချိန်ကဘုံဆိုဝင်တိုက်ပါပြီကားတစ်ချမ်းလုံးပိန်ချိုင်သွားတယ်ဆိုတော့
အရန်စိတ်ပင်ပန်းနေတဲ့အချိန်အတော်အသက်လူနေရတဲ့အချိန်မှာကိုယ်ကားကြီးကလည်းတချမ်းလုံးပိန်ချိုင်သွားတဲ့ feeling မှာပုံမှန်စိတ်နဲ့ဆိုဒီ depressive mood ကကိုယ်အရန်နှိမ့်ဆက်တော့မှာကွာစိတ်တွေတိုးနေအရန်နှိမ့်ဆက်တော့မှာဘာဖြစ်လို့ဓာကြီးကဖြစ်လာရလဲ aggressive ပေါ့နော်ဖျက်ပြောနေတာအကိုကအဲ့အချိန်မှာအယူကြီးတယောက်လို့ဟုတ်တယ်ဟုတ်တယ်ဟုတ်ဆို acceptance ကိုသွားနေတာအကိုကလက်ခံစိတ်ကိုသွားနေတော့ထပ်မပြေးတော့โอเคဖြစ်သွားပြီ now what ငါဘာဆက်လုပ်မှာလဲ step by step ပဲသွားရတာအဲ့တော့အမကန်ထားထားတဲ့အတွက်အမကန်ဖုန်းဆက်လိုက်တယ်အမကန်တချမ်းလုံးကိုကုန်ချခံပြီးတော့ပြင်ပေးသွားတယ်ကိုဘက်ကနေအခုလာတိုက်တယ်အခုအမှန်တော့ကိုလည်းမှားတယ်သူလည်းမှားတယ်ကွာဒါပေမဲ့လာတိုက် accident တစ်ခုဖြစ်တဲ့အချိန်မှာလူတွေကတော့ကိုပဲသူ့ပဲရက်ပြီးတော့ငင်းကြတာပဲအခုလည်းမျောလင်းထားတာကိုပဲ taxi ကတော့အခုပြဿနာရှာတော့မယ်လို့အခုထင်ထားတဲ့အချိန်မှာလေဒီ first minute ပေါ့နော် first second မှာဖြစ်သွားတယ်ဖြစ်ပြသွားတယ်စိတ်တစ်ခုရဲ့လှိုင်းကဘယ်လောက်တက်ရောက်သွားလဲဆိုတော့ကိုဘက်မှာဟိုဘက်ကလူကတော့မဟုတ်ပြဿနာရှာတော့မလားဆိုရဲအတွေးတွေကနေမရှိတော့ဘဲနဲ့ဟိုဘက်ကလူကလည်း corporate လာလို့တာအကိုဟေး sorry ပါကျွန်တော်ဘလို့ဖြစ်သွားတယ်ဆိုရဲရလက်တစ်ခုဟို vision လုံးဝပြောင်းသွားတယ်ကွာဒါလို့မဟုတ်ဘဲနဲ့ဒီအောက်ခဲမဟုတ်ဘဲနဲ့ဟိုဘက်ကလည်းတောင်းချမ်းပြီးတော့တောင်းချမ်းပြီးတော့ဒီဘက်ကလည်း aggressive ဖြစ်ပြီးတော့ရော်ကြီးတွေနဲ့ရေးရောက်ဘာညာတာတကာတွေလည်းဖြစ်လာတဲ့ universe ကလည်းရှိမှာကွာအဲ့ universe ကို group သွားတော့ဘယ်လိုတော့နည်းနည်းမချချရင်ချကြမှာလေအဲ့အဲ့လိုမျိုးအဲ့ universe မဟုတ်တော့ဘဲနဲ့ကိုဘက်ကလည်း come ဖြစ်နေတဲ့အချိန်မှာသူဘက်ကလည်းကျွန်တော်မလုပ်ပြရမလဲကိုဆိုတာမျိုးနဲ့သူ live အဲ့တော့ကိုကလည်းတစ်ဖက်မှာတူဦးစီနာတူအောင်မြင်တာဆိုတော့သူစီနေကနေလာပြီးတော့ဖုန်းကြောင်းမှာနေပြီးတိုက်စီမောင်းနဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်သူကလည်းထီတယ်ကိုကလည်းထီတယ်ကိုအနမင်းကစားမပြောထွက်တော့ဘူးပြီးတော့သူ့ကိုလည်းရလို့ရလို့ရညာဆိုပြီးတော့ကိုတောင်းဆိုတာမျိုးတွေမရှိတော့သူဘလို့အဆင်ပြေမလဲဆိုတာကိုပြန်တွေးနေတဲ့အခြေအနေကိုရောက်ဒါတွေက spiritual နောက်ကနေကို supportive light လောက်ပေးနေတာကိုဒီ process နဲ့နေနေတဲ့လူတစ်ယောက်အတွက်ပေါ့နော် problem နေကြုံလာတာပဲတန်ဒီ problem ဘလို့ handle လုပ်မလဲဘလို့ solve လုပ်မလဲဆိုတော့သူသင်ပေးနေတဲ့နောက်ကနေအဲ့လိုပဲကိုယူစားတယ်အဲ့တော့အဲ့တော့ဆိုရည်ရတဲ့အမှတ်တရလေး covid တရအသေးဖြစ်နေတာဆိုတော့အဲ့ဒီအကိုကကိုရဲကျွန်တော်ကပြန်ရောစရာပတ်စံတော့မရှိဘူးလေဒါပေမဲ့အကိုတို့မိသားစုတွေမှာအောက်ဆီဂျင်များလိုအပ်ခဲ့ရင်ကျွန်တော်သွားတန်းစီပေးပါမယ်သွားတန်းစီတဲ့အချိန်ကိုအောက်ဆီဂျင်ကိုအသေးတန်းစီရတန်းစီတော့ရက်ခတ်အဲ့စကားတခွန်လေးကတော်တော်ပီးတိပဲဒါပေမဲ့ဟာအကိုကလည်းကျွန်တော်တို့မျိုးထဲမှာလိုတန်းစီချင်မလိုတော့ပါဘူးကိုကတော့ပြန်ပြီးတော့သူ့တွေ့ဒါပေမဲ့ဟာတာတွေဖြစ်သွားတယ်ကွာဟုတ်လားသူ့ရဲ့ရင်ထဲမှာလေသူဘာပြန်လုပေးရမလဲဆိုတော့ဂိယူနာဖြစ်အောင်တယောက်ရဲ့စိတ်ကတယောက်ကိုလှုံ့ဆော်ပေးနိုင်အဲ့မှာ energy တွေတွားပြီးတော့ဟောဖြစ်ကြပါဘောနော်အဲ့ဒါအခုကိုဖြိုးပြောလို့တက်တဲ့ဆိုင်ဆိုင်ပေါ့ဒါလည်းကြာကြာအခုမှထပ်ပြီးတော့ကြာတာနော်အဲ့လိုမျိုးလေဟိုကျွန်တော်လည်းအဲ့လိုပဲအဲကားနဲ့ပတ်သက်လို့อ่ะအဲ့ကျွန်တော်ဆိုလဲအဲ့ဟိုအိမ်ဝင်တဲ့ချိန်မှာ parking ထိုးတဲ့ချိန်မှာကျွန်တော်ကအဲ့ရက်ထားတဲ့ကားပေါ့တော်လည်းလမ်းမပေးပေါ့မှာရက်ထားတယ်တော်အင်ဂျီဝင်နေတာအဲ့ကျွန်တော်အဲ့ဒါကိုလွတ်ပြီးထင်ပြီးတော့ဆွဲလိုက်တဲ့ချိန်မှာကျွန်တော်ကားနဲ့ဂျူးဆိုအတန်နေပြန်ဘယ်အတန်မြန်လဲဆိုကိုကားနဲ့သူနဲ့တိုက်နေတယ်နမအချိန်မှာဟိုလိုတော့မဟုတ်ဘူးနော်ကျွန်တော်အိမ်လေးရောက်ပြီးသူကလမ်းမမှာလည်းရက်ထားဒီကင်းဆိုတော့ကျွန်တော်ကသူသွားလိုက်လည်းရတယ်နမအချိန်မှာလည်းခဏကိုဖြိုးဖြိုးဆိုပြိုနေရပြိုနေဆိုအဲ့ကန်တိုက်လို့ပြိုတာမဟုတ်ဘူးနမဟာတိုက်ပြိုနော်ပုံမှန်ဆိုရင်အဲ့ခါတိုင်းအချိန်လေးဆိုရင်ဘလုံးမအဲ့စိတ်ဖြစ်မှာမဟုတ်ဘူးကွာတေးကြတယ်ပြာနေမှာလေးဘလုံးဝနေနေအဲ့ငါသမီးကတော့တက်ပြီငါပေးသွားမလားငါပေးသွားလိုက်ရင်ကောင်းမလားဆိုတော့စိတ်ပြာမျိုးအဲ့နောက်ကိုရဲ့ low bike ကကောင်းအောင်ထလာပြီးတော့ခိုင်းပါလေသူကဒါတော့လည်းညမသိအောင်ဆောင်းလိုက်တော့လို့ပါအဲ့လိုမျိုးအဲ့ဒါသူများဟန်ဆောင်ပြောရလဲမဟုတ်တကယ်ပြောတာတကယ်မဖြစ်ပဲနဲ့အဲ့တာဝန်ယူပေးခြင်းနဲ့ငါသွားထိုးမယ်ပါကင်လေးတေချာသွားထိုးပြီးတော့သူတို့မသိဘူးနော်ဒါပေမဲ့ကျွန်တော်ကလည်းဖုန်းတေချာဆက်ပြီးတော့အမကြီးအကိုကြီးဆိုပြီးတော့ပြောတော့သူတို့ကလည်းလာအဲ့ချိန်မှာကိုဖြိုးဖြိုးဆိုလိုပဲသူတို့ကလည်း Campbell ဖြစ်အရင်အဲ့လိုမျိုးပေါ့နော်သူတို့ပြောပြီးတယ်ဆိုတဲ့အချိန်မှာအဲ့ဒါတကယ်တော့အဲ့ဒါလေတို့ပေးဟိုဟုတ်တယ်အကျိုးတကယ်ပြီးရဲ့ဒါပေမဲ့အခုကျွန်တော်တို့ပြောနေတာအဲ့နင်တို့အဲ့ဆိုနင်တို့အခုအကောင်းမြင်နေနင်တို့ကရန်ကောင်းနေပေါ့ဆိုတော့question นี่ใช่ครับแต่ว่าไอ้หลูยังก้าวเนี่ยเราไม่เข้าปูแต่ว่ายังแท้တော့เจอเนี่ย track ไม่รู้ครับไอ้เนี่ยเนี่ย track ไม่รู้แล้วยังแท้တော့ปูก้าวเนี่ยป่ะสรุปမျိုးပြောชินเนี่ยเนี่ยวิดีโอจิနေได้ออกมาก้าวใน comment เลยไปด้วยครับโอเคอะคูแท้ๆอ่ะโหหลูว่าจนเอาไอ้หลูမျိုးเปียโหดี skillful มันผิดอ่ะป่ะเนาะ question นี่มีด่าอะไรสึกาပြောอะไรสะต้องมาจ่าอะไรเออพี่แล้วดี camera background ส่วนมันจนแล้วโหจู้ๆจู้ซ่าเนี่ยป่ะเนาะโหหลูดีจนอะคูยายกุยลูกด้วยกันจ้ะแล้วโหจ่อมมาโหบลูจ่อมมาซะโหจ้าคือต้องเนี่ยอุปกรณ์นี่ชื่อเปียไทนูนี่ชื่อคอร์เซอร์ชื่อไลท์นี่ชื่อแคมราชื่อพี่ครูชื่อเปียสอไอ้ห่านี่อ่ะเปียจ่อมมาตะชู่ห่านี่อ่ะจ่อมตลอดแม้ๆจ่อมมาชื่อแล้วจ่อมกุญญาตีไม่ชื่อป่ะเนาะだแม้แล้วโหลูกนี่ขอรู้ชินบาเพื่อนน่ะประสานกุญนะครับโหだแม้จ่อมอ่ะโหไม่ขอไปหนีกันน่ะล่ะสอไม่เข้าだแม้โหกุญญาตีช็อตไล่ได้ด้วยအဲ့တချို့ဟာလေးလက်ဟာဝါရှိရပါတော့ဆိုတော့လေအဲ့ဒီဟိုလိုကျွန်တော်ဟို comment suggestion ပေးနေလူတွေကြောင့်ကျေးဇူးတင်ပါတယ်ဒါပေမဲ့ဟိုကျွန်တော်ကကြောဘက်က excuse ပါနော်ကြောတငယ်ချင်းကတော့မကြိုက်လေရှောက်ပြောမလဲမလိုမှဟာဒါစူးစမ်းမှာဒါဟိုဘယ်လိုပြောမလဲဟိုရေးတဲ့ခိုင်းလာရေးပါဖို့ပဲလူတွေကျန်တာမင်းကိစ္စပါနော်ဆိုတော့အဲ့လိုမျိုးပါပဲဒါပေမဲ့ဟိုကျွန်တော်က
ဟို調査နေရောเนาะဆိုတော့အဲ့ comment man နေလူတွေကျေးဇူးတင်ပါသူအဓိကဆိုဟိုအကိုတို့ camera angle တွေနှစ်ခုသုံးခုလောက်ပြောင်းစေခြင်းတယ်ပေါ့เนาะဒီ high ပဲကြည့်ရတာပြင်းမှုလည်းကောင်းတယ်ပြီးလို့ scale ရလည်းမတက်လာဘူးရှေ့မှာလည်းတောက်လျှောက်ပြီးပြောပြောတာရှိရပါဘူးဆိုတော့ကျွန်တော်လည်းဟိုကျွန်တော် background ကလည်းဒီ background မဟုတ်ဘူးဟုတ်တယ်။အရင်ကောင်းပါလေ။ Trying to bring him to လေ။ဟုတ်တယ်။ဆိုတော့ဟိုကျွန်ဟိုပြောချင်တာခုနကဒါရမို့ဆက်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 မိလို့ဆက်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 မိလို့ကျွန်တော်ဟိုပြောတာပေါ့နော်။ဟိုလိုစင်ကြီးပြရမို့ဒါမှဒါဆင်ကြီးပါပဲ။ဟိုကျွန်တော်ကြိုးရကြိုးစားနေပေါ့နော်။ဟို Trying to visa လေတိတ်မပြောဖြစ်ကြဘူးလေနော်ဒီကြားထဲရလည်းအဲ့လိုမျိုး။ဒါချာလေဒီ loose type မပြောဘူး။မပြောဘူးလေဟုတ်တယ်။ဒီဟာလေဟိုကျွန်လည်းဟိုနိုင်ငံခြားဟာကြီးကြည့်ပြီးတော့ဟိုအတူယူပြီးလောက်တာเนาะအဲဆူတူပြူကိုတို့လည်းစိတ်ချမ်းသာဆိုပြီးလုပ်နေရလေဟုတ်ကဲ့အဲ့မှာဒီလို talk show လေးတွေလုပ်ဖို့ကြံရှိတယ်အဓိကတော့ခုနအကြောင်းနေပဲအဓိကပြောဟုတ်ကဲ့ဆာကောင်းတယ်မင်း20နိုင်ွက်စာလေးတွေကိုခုနအကြောင်းအဓိကပဲနားထောင်လိုက်တဲ့အချိန်လေးစိတ်ချမ်းသာဖို့ပေါ့เนาะဟုတ်ကဲ့ဆာဟိုအစားတော့ဟိုသေချာ notes လေးပါလေးနဲ့မှတ်ထားပါပေါ့เนาะဆာဟိုအများကြီးရောက်တဲ့ရရဖြစ်သွားတော့ရောက်တဲ့ရရဖြစ်သွားပဲဆာဟိုကကျွန်တော်အဲ့မှာကျွန်တော်မေးခြင်းနဲ့ဟာရလဲစုံကုန်ပါပြီအစားတော့ကျွန်တော် post လေးတင်ပြီးရောလို့ဗာမေးခြင်းလဲဗာမေးခြင်းလဲဆိုမေးမလို့ပေါ့နော်ဒါပေမဲ့မေးခွန်းနေအရင်များလာလို့ရှင်ဟောသူမေးခွန်းကြောင့်ဖြစ်တယ်ငါမေးခွန်းကြောင့်မဖြစ်ဆိုပြီးဖြစ်လာတော့ကျွန်တော်မေးရပြီးတော့ကိုရောပြောလို့တော့မသိတာဒီတိုင်းငိုင်းထိုင်ကြည့်ဆိုအကြာကြီးရလဲသူတို့ဟို topic တွေရောကုန်ပြီးရောလေဟိုလူတို့ရှင်းအောင်ကောင်းဆုံးမှတ်တကယ်ရတော့ဟုတ်တယ်ဟုတ်တယ်ဟိုဒါပေမဲ့ဟိုအဲတော့ဟို deep style ကတော့အမျိုးမျိုးရှိရပါတော့နော်ဒါဒီဟာကတော့ကျွန်တော်ရွေးချယ်ထားတဲ့ဟိုကျွန်တော်လုပ်ချင်တဲ့ပုံစံဆိုတော့ဟိုအဓိကတော့ဟိုလူငယ်တွေလူငယ်ဆိုရလဲကျွန်တော်လည်းအရင်ဟိုလိုကြီးနေတာမဟုတ်ဘူးအရင်ကြီးနေတာမဟုတ်ဘူးအဲ့လို့ sorry ပြောချင်တဲ့ဟာပါလဲဆိုတော့ဟိုကအဲတခြားအကူရဲ့ပြည်သက်တွေဒီတခုခုအကျိုးရှိပါမှာမနော်ဒါဆိုဟိုဂျွယ်နဲ့အဲကိုဖြည့်ပြည့်စုံဆိုလို့ရှင်ဒါတော်တော်များများကဒါဟိုဟာဘယ်လိုပြောလဲလေးစားအတူယူရမယ်သူလိုပြောလို့ရပါဗျအောင်မြင်နေရဲ့သူ second ဒါအောင်မြင်ရောအောင်မြင်တာတော်တော်အောင်မြင်နေလို့ပြောလို့ရတယ်ဆိုတော့အဆိုးတော်တယ်ရဆိုတော့ဟိုလိုကိုအဲဂျွယ်တို့ကိုပြည်သူတို့တွေ့ကြုံရတဲ့အတွေ့အကြုံလေးတွေပြန် share လုပ်ပြန်အားဖြင့်သူတို့လည်းဒီတခုခုသူတို့လက်လျှော့ခြင်းနဲ့စိတ်ဖြစ်လာရင်တော့မှသူတို့ဒီနှစ်မျိုးကြည့်လို့ရှင်ကျွန်တော်ဟိုလိုဟိုလက်မလျှော့ဘဲနဲ့ဒါသူတို့ဆက်ပြီးစူးစမ်းမယ်ဆိုတဲ့ဟာမျိုးပေါ့နော်ဆိုတော့ဟိုကျွန်တော်ကတော့အမြဲတမ်းဟိုဘယ်လန့်စီအောင်တော့လုပ်တယ်ပေါ့နော်ဟိုဒီခုနပြောတဲ့အဆိုးရဆိုတဲ့လမ်းကတော့တော်တော်ကြီးဟိုအရင်ဟိုနည်းနည်းခက်ခဲရတော့မင်းသားတို့ model တို့ပါလို့ဆိုလဲထုံနည်း၎င်းပဲအနည်းငယ်ပတ်သက်လို့ရှိရင်တော့ဟိုတော်တော်လေးဟိုဟို background တို့မဟုတ်ကိုကဒီဟာနဲ့ပတ်သက်ပြီးတော့ကြိုးစားရမယ်ယူသွားရမယ်ဒီကြုံလာတဲ့အဲဒုက္ခတွေလို့ခံနိုင်ရအောင်နော်အဓိကတော့ဘလို့ဒီဟာတွေလုပ်လို့ရှိရင်ဟိုကိုကုန်ကြစိတ်တွေရှိရလေဆိုတော့အဲ့ဒါကြီးမရှိရလို့ဆိုလို့ရှိရင်လည်းဒါကြီးကိုလှုပ်ချင်မှလှုပ်တော့မှာဆိုတော့အဲ့ဒါကြီးမရှိတဲ့ဟိုလှုပ်လို့ရမယ်နီလောင်းသူတို့သိရဆိုလို့ရှိရင်သူတို့ဆက်ပြီးတော့ဟိုဘယ်လိုပြောမလဲဟိုရုပ်ရှင်တွေထဲမှာခဏခဏမြင်နေရဗျာအဲအလုပ်လုပ်ရင်းနဲ့တစ်ဖက်မှာလည်းအဆိုးတော့ဟာကိုစူးစမ်းနေပါဘောနော်ဆိုတော့ဟိုအရင်ခက်ခဲလို့ရှိရင်တချို့တော့ပစ်ချလိုက်တယ်လေကျွန်တော်ဆိုလို့တချို့အရာတွေလို့ကျွန်တော်အဲအဆင်မပြေဘူးထင်ပြီးတော့အဲ့လိုမျိုးပစ်ချလိုက်ခဲ့ရတာအများကြီးပဲဒါပေမဲ့ဟိုကျွန်တော်နဲ့ဟိုပတ်သက်တဲ့တငယ်ချင်းတွေတော်တော်များများဒါအနုပညာ related တဲ့လူတွေဖြစ်နေတော့ကျွန်တော်တချို့အရာတွေမှာလည်းကျွန်တော်ဟိုအဲကိုကူမဖြစ်နိုင်ဘူးပေါ့နော်ဖြစ်မရနဲ့ပေါ့ဒါကိုကူကို3ပေးပြီးတော့မလုပ်ခဲ့ရတယ်ရှိရပါတော့ဒါပေမဲ့ဟိုတော်တော်တချို့ကြတော့လည်းတကယ် talent ရှိရတကယ်လှုပ်ချင်တဲ့သူတွေအဲ့လိုသူတို့အတွက်လမ်းမရှိမှဆိုလို့အဲဒီဟာမျိုးလေးကိုလှုပ်တာပေါ့နော်ဒါအတွေ့အကြုံတွေပါပဲဟုတ်တယ်ဟုတ်ဒါပေမဲ့ဟိုဟိုကိုရိုးဆိုအားရှိတွေ့ပြတဲ့အချိန်ကျရင်ကိုရိုးဒါတွေဒီလိုမျိုးပေါ့ကိုကူကို motivate ဖြစ်မဲ့ဟာပေါ့သူပြောနေရင်ကိုကူကိုပြန်အားပေးတဲ့စကားတွေမြဲပြောပြကြတယ်ပြန်အဲ့ပြောခဲ့တိုင်းမှာလည်းတော်တော်ကြီးကိုအဆင်ပြေပြီးတော်တော်ကောင်းတဲ့ topic တွေရှိတယ်။မင်းရိုက်ထားခဲ့ချင်တာ။ကိုကိုကိုပြန်ကြည့်ရင်တော့ motivation ပြန်ရတယ်လို့ပေါ့နော်။ဆိုတော့အဲ့လိုမျိုးတွေလည်းရှိတော့ဒါအဲ့ဒီအဲ့ဒီကနေဒါတစ်ခုလောက်တနေရာလောက်မှာဒီလိုလေးပြောခွင့်ရရင်ကိုကိုလည်းပြောတယ်။နောက်တစ်ခုကဟိုအခုဒီမှာစကားပြောနေတာကိုညီလေး post လုပ်လိုက်လို့အောက်မှာမျိုးသောလူကိုစိတ်တမျိုးဆိုတော့မျိုးသောစကားတွေနဲ့ဝင်ပြီးတော့ဟိုပေါဝင်ကြမယ်ပေါ့နော်ပေါဝင်ဆွေးနွေးကြမယ်ပေါ့အဲ့တော့အကောတော့ဒီ negative vibe ကိုတတ်နိုင်သမျှ attract မလုပ်တော့တဲ့ life မှာနေအောင်ကျူနေတဲ့အောင်ကြိုးစားနေတယ်ပေါ့နော်တခါလုံးနေမိတယ်ဟိုအားအနေဆုံးကိုယ့်အတွက်အားအနေဆုံးဖြစ်တဲ့ condition ကိုတော့ကိုယ်မလုံးဆန်နိုင်သေးဘူးမှာ simple တိုင်းရင်ဆိုရင်လည်းကိစ္စတွေတော့နော်အဲတခြင်းဆိုလို့ရှိလို့ရှိရင်အဆင်ပြေမလားကြောက်စိတ်တွေဒါတွေကတော့ခေါင်းကျိုးနေတာဆိုပြင်မှုခက်သေးတယ်ဆိုတော့ဒါပေမဲ့ဒီလိုစိတ်ကြရင်တော့ negative vibe ကတော့ဝင်လာတာပဲဒါပေမဲ့အနေဆုံး
ဒီလေကရုပြောဆိုနေတဲ့ဇာတ်ရည်တွေမှာကောင်းတာတွေတော့တက်နိုင်လောက်ရွေးပြီးပြောနေကြတာပဲဒါပေမဲ့အောက်မှာတယောက်တလေလောက်ကဘာကြီးလဲကွာဘာညာဆိုပြီးတော့ comment ပေးနေတော့သူ့အတွက်စိတ်ထွက်ပေါက်လေးတခုတော့ဖြစ်သွားတာပဲဒါသူ့အတွက်ဒါလည်း positive ပဲကို happy လုပ်ပေးရမယ် happy ဆိုတော့ဒီမှာဒီလိုမျိုးဟိုသူ့အပြစ်မှာဘာတွေအဆင်ပြေနေလဲကိုရောမသိနိုင်တာဟိုထွက်လာတဲ့စကလုံးတိုင်းထွက်လာတဲ့ဇာတ်တိုင်းကသူ့ရဲ့ရင်ထဲကလာတာဖြစ်တဲ့အတွက်ဒီသူ့ရင်ထဲမှာဖြစ်နေတဲ့ negativity ကသူ့ကိုလွှမ်းမိုးထားတဲ့ percentage positivity အကောင်းမြင်စိတ်ကဘလောက်လွှမ်းမိုးထားလဲရဲ့ပြယုတ်တွေပဲဆိုတော့သူ့တလူ against လုပ်လိုက်တဲ့လူတယောက်ကို blame လုပ်လိုက်လို့သူ့အတွက်ထွက်ပေါက်တစ်ခုဖြစ်သွားတယ်ဆိုလဲအဆင်ပြေတယ်ကိုရောကုသို့ရတယ်ဆိုတော့ဒီလိုနေမြေတစ်ခုအဖြစ်ဖန်တီးပေးနိုင်ရင်ကိုကတော့အဲ့လိုပဲလက်ခံတယ်ကြည့်ရရန်ဆိုးတဲ့ comment မျိုးတွေတခါတလေဟို ban လိုက်တာတော့ block လိုက်တာတော့ရှိတာပေါ့နော်ဒါကတော့ဒီကနေတစင်ထပ်ပွားလာမဲ့ negativity ပေါ့ဥမာအကွာနေဟာသူကဝင်ငါပြောငါ့ကိုသူပြောဆိုတာဝင်ထောက်ခံရတယ်ဟာအဖြစ်မခံတော့ဘူးပေါ့နော်ဒါပေမဲ့အဲသူဒီလိုပြောခွင့်ရလိုက်တာလေကသူ့အတွက်တောင်းတင်ရတော့ release ဖြစ်သွားမယ်ချိန်ထက်သွားမယ် stress လေးလျော့သွားမယ်ဆိုအဆင်ပြေဟာကျွန်တော်မှ ban မှာစိတ်ကြိုက်ရအမှန်ရဟိုဖတ် comment နေလဲကုန်ဖတ်တယ်ကျွန်တော် ban ဒီတိုင်းပဲဟိုကဘာလဲဟိုအဲ့ဒါဟိုလိုနောက်ဆုံးတော့မဟုတ်ဘူးပေါ့နော်ဒီအဲ့လိုအဲနိုင်ငံညမှာဆိုကုတ်လို့ခေါ်တယ်ထင်တယ်ဟိုဘာလဲကိုလက်ခံသုံးတဲ့စကားပိုက်ပေါ့လက်ခံကျင့်သုံးတဲ့ဟာပေါ့ဆိုတော့အဲ့လိုမျိုးလက်ခံဆွဲသုံးတဲ့စကားတွေပဲရှိတယ်ကျင့်ကြံတော့ပေါ့လက်ကိုဖြိုးတော့ရှိမှာလူစင်းစားရတော့အဲ့တော့ကောင်းတဲ့စကားတိုင်းကိုတော့ဟိုဘယ်လိုပြောမလဲ attract လုပ်လိုက်တော့အမှတ်ထားလိုက်တော့ဥမာဟိုဒီမှာဆိုလို့ရှိရင်အကို tag 2တွေပိုင်းမှာဆိုလို့ရှိရင်အကိုကြိုက်တဲ့စာသားတွေပိုင်းထိုးတယ်လေအာ find your true north ပေါ့ find your true north အဲ true north ဆိုတာဟိုအကိုယုံကြည်တာတော့ true north ဆိုတော့ you not that ပို့ပြီးတော့ true the north ပေါ့နော်ပုံမှန်တဲ့ north ပေါ့ဒီဘီရအပြင်တော့အကိုတို့တည်ထားတဲ့ north တွေကဟိုမျက်နှာမူရနေထွက်ရပေါ့သိရမလားလမ်းတစ်ဖက်ကိုစံတန်းမှာဆိုရင်လက်ရဘက်က download ပဲမြောက်ဆိုတာမျိုးနဲ့ဆိုတာ very average ပေါ့အရင် general စံနဲ့ရှေ့နောက်တောင်မြောက်ပေါ့အဲ့ဒီကနေမှအကိုတန်လိုက်နေဆိုလို့ရှိရင်မြောက်ရက်ကပိုပြီးနည်းနည်းတိကျသွားတယ်။အဲ့မှာမှသူတို့ပင်လေသမုဒ္ဒရာထဲမှာနေတယ်သင်္ဘောသားတွေဆိုပိုတိတယ်လို့ပြောတယ် true north ဆိုတာသူက equation နေနဲ့တွက်ကြတာပါ။ဟိုအရန်မှန်နေပေါ့နော်အရန်တိကျတာပေါ့။အဲ့တော့ကိုတို့တနည်းအားမှာလမ်းပြောင်းနေပြီဆိုလို့ရှိရင်တော့မြောက်ရက်ကိုရှာရတာပဲ။မြောက်ရက်ကိုတွေ့ပြီဆိုတော့မှကိုတို့သွားခြင်းနဲ့အရက်ဒေတာကိုကိုတို့ကဆက်သွားနိုင်တာပေါ့နော်။ဒူဝင်ကြီးပဲကြည့်။ဆိုတော့ဒီတရားလေးဒီမှာထိုးထားတယ် find your true north ပေါ့။ကိုတို့လမ်းမပျောက်သွားအောင်ပေါ့လေ။ဟိုကိုဘယ်ကိုသွားခြင်းတာတခါကျရင် magic thing တွေအရန်ရှိတယ်ညီလေး။ตัวอันนี้เนี่ยหม่นหอกไปได้เฉยมาเบี้ยวตุ๊ลุยောက်ตัวมาไม่ตีไหลผู้ดาริบอมมาเว้ยตายาพี่เปาะตัวราမျိုးนี่ดาริบอมมาเว้ย1 way 1 way ปูซวยตัวราမျိုးนี่กรุ๊ปแมจิกดิยังชื่ออะแล้วตะแก่เรียลิตี้ป่ะโกยอินนาก็ตวินอ่ะบาลูจินเนี่ยแหละสรแล้วดิ not ป่ะ true not กูเปาะๆตัวได้ดิไอ้ตัวอเมยตรีปีนี่เนี่ยสาลีတော့ဒီมาရှိတယ်အဲ့ဒါလေးတော့အမှတ်တရပေါ့เนาะဟိုစကားတွေတော့အများကြီးမှတ်ထားတယ်ရောရှိတယ်ဒါပေမဲ့အမှတ်မိနေတာဒါလေးပေါ့ find your true not အကောရောအလုခံယူပြီးထိုးလိုက်တာဒီစကလုံးကျွေးကြတာကျွန်တော်ကတော့ဘလို့အဲ့လိုပေါ့โอ้จนပြောတဲ့ဘူးတွေမှာကျွန်တော်အဲ့ကျွန်တော်အခုချစ်ကြတဲ့သူတွေပေါ့အဲ့ jewelry လို့နာမည်ပေးထားတာပေါ့သူတို့တွေကနေပြီးတော့မှအဲ့စကလုံးလေးသူတို့ highlight လုပ်တယ်ပေါ့ကျွန်တော်တော့ရေးတာလည်းမင်းမဆားလည်းမရှိပါဘူးအဲ့လိုပေါ့နော်အဲ့မှာဆိုတော့အဲ့လိုအတိတ်မှာကောင်းတဲ့အရာတွေပဲကြံခဲ့ခြင်းနေဆိုရဟာပေါ့အဲ့ဒါလည်းအတိတ်ဆိုရလည်းအခုပြစ္ဆုတ်ပန်းမှာလုပ်နေတာတွေပဲလေတိတ်ဖြစ်အောင်ပေါ့အဲ့ဆိုတော့အဲ့ဟာလေးတော့အမြင်တွေးမိတယ်ပေါ့နော်အဲ့ဟာလေးရေးခုတယ်သူတို့အဲ့ဒါလည်းသူတို့ဟိုကြိုက်တယ်ပေါ့နော်အဲ့ဆိုင်တာပဲကိုပြန်ရိတ်သိမ်းရအောင်ဟုတ်တယ်အဲ့လိုအဲ့သဘောမျိုးပေါ့နော်ကျောင်းတငယ်ချင်းဟိုကျွန်တော်လည်းကိုဖြည့်ပြည့်ဆိုရင်တချင်းတစ်ပုတ်ပြရဖြူပြည့်ဆိုတော့တချင်းအဲ့လိုဟိုငါတို့တော့ရပါဆိုတော့ကဲတချင်းနဲ့မှသူကြိုက်ဆုံးတစ်ပုတ်တော့ရှိပေါ့နော်ဘာလို့ခိုးလုံရဆိုတဲ့ဟာပေါ့အဲ့ခိုးလုံရဆိုတဲ့အဲ့မှာကိုဆိုင်ပြုတ်ခဲ့တာကိုသေးသိမ်းရမှာဟုတ်တယ်ပြီးတော့လို့အဲနားခူရကနောက်ဘာမှရှိမှာလားပေါ့နော်အဲ့လိုအဲ့တချင်းရတော့မေကုန်းနေပေါ့နဲမေကုန်းနေပေါ့နော်တန်တရားတစ်ချောင်းမှာအစိတ်ပင်နေမဘလောက်ဆိုင်မိခဲ့လို့ဆိုင်မိခဲ့လေဒီ condition ကြီးကိုရနေရလဲဆိုရဟာမျိုးအဲ့လို monitoring လောက်တာပေါ့အကိုလေခွန်အားရအဲ့တချင်းကဟိုဆူလိုက်ရင်စိတ်ဖြစ်စည်းမှုဖြစ်ပြောင်းသွားတယ်အဲ့တချင်းရရမယ်အဲ့တဲမှာဆိုလေဟိုတေးမဝဲလို့နားမှာလားအဲ့လိုမေကုန်းနေလေဟုတ်မေကုန်းနေပါတသနာဟိုဆရာချစ်စမ်းမောင်နေအကိုနေဆရာမဆရာချစ်စမ်းမောင် TV ကိုဆိုတာတီးရဆရာဝင်းမင်းထွေးဝင်းထွေးဟောမြဆရာဝင်းမင်းထွေးစကလုံးပေါ့နော်စကလုံးနေကရန်ကိုအဲ့လိုမျိုးမိကုန်းနေပေါ့ဟိုနားထောင်ရတဲ့လူအတွက်ကမိကုန်းနေကြံခဲ့တယ်ထပ်စင်းစားစီစီတယ်အကိုဆိုရတဲ့ဇင်းတွေမှာဆိုကိုအောင်ကိုမြင့်သုံးသွားကိုအောင်ကိုမြင့်ရဲ့ဆရာဝင်းမင်းထွေးရဲ့အဲ့နှစ်ယောက်ရဲ့တချင်းတွေကတော့မိကုန်းနေအရန်ပါကိုအောင်ကိုမြင့်တချင်းတွေမှာဆိုလဲမိကုန်းနေပဲဒီဘဝအတွက်ဟို
တယ်တွေးတွေးစီရတယ်နော်ဆက်အလုံးလုံးနေရတာဗောနော်တချင်းကိုဆိုရုံနဲ့မပီယူဆက်အလုံးလုံးနေရတာအဓိကခိုးလုံးရဆိုရဲအဓိပ္ပာယ်ကလည်းတော်တော်လေးကိုလင်းနေပါဟိုအဲ့ဒီချင်းလေးနားမကြည့်ပါဘူးနားမကြည့်ပါဘူးအဲ့ဒီချင်းလေးကတော့တော်တော်လေးကိုပါကြောက်ညာတော့ချင်းကောင်းနေရဲ့ Thank you ပါအဲ့ไอ้ฮาซุเลไอ้ดิฉันไอ้เหล่านี้น้าท่องนี่เนาะไอ้หุบดิเนาะเหี่ยวไอ้เหล่านี้กูบาไอ้เหล่านี้อตรีไปปอกว่าได้หาမျိုးนี้ๆใช่ป่ะเนาะแล้วอะซุโหถ้าเราจนโหနိုင်ငံญาก็ไอ้หลูดิพอดแคสต์ลงได้หลูเดียวแกตูเมมี้ดิใช่ป่ะเนาะตัวอินเทอร์วิวอะไรก็เลยบวมาไอ้หลูอกาวซุงอาจารย์ญานนี่อาจารย์ญานป่ะเนาะไอ้หลูอาจารย์ญานဆိုလို့ရှင်บาเทนเลยหลูตัวไอ้หลูเล่ต้องสกาบาเทนเลยตัวเมียเมียดิใช่ဆိုရတဲ့ကြောင့်လို့မျိုးမေးလိုက်တာဆမ်းမီယာအတိတ်မှာကောင်းနေရတယ်ကြည့်အတိတ်မှာကောင်းနေရတယ်ပဲထားခဲ့တယ်ဘယ်ဘာဘာ true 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 find your true not find your true not အတိတ်မှာစမင်းစမင်းနေအယောင်လာလေ okay အောင်ငယ်ချက်ခဲ့တယ်ရန်လာအဲ့မလို့ရေနာကရုံးကြီးကရုံးကြီးဆိုပြီးတော့ဝတ်ဖြစ်သွားကျွန်တော်အမြဲတမ်းမျိုးမျိုးပြောင်းတာမျိုးမျိုးမျိုး jewel ကအဲ့မှုအပြင်မှာဆိုလဲသူ့မမမီးဘာကြောင့်လဲသူ့မျိုးမျိုးစပင်းပြောင်းတူကလေပုံမှန်ထက်ဟိုစပင်းပြောင်းရင်ကျွန်တော်ကသူများထက်ကိုဘူရုပ်ပြောင်းတယ်ဟိုမှာကိုပြောလို့စပင်းပြောင်းလဲဆိုလဲကိုပြောကတီမျက်နှာမပြောင်းဘွာကျွန်တော်ကစပင်းအလေခွဲပြီးခွဲပြောင်းရင်တော့ရုပ်ကအဲ့လိုမျိုးပြောင်းတယ်ဟိုစပင်းအတူနဲ့ကြာဟိုပိတ်လို့ဘွာလိုပဲရောက်အဲ့လိုလေအတူဆိုလဲသူအဲ့လိုဘေးခွဲလေခွဲတော့ပြောင်းနေသူကအမြင်တသမှတ်မနေဘူးအမြင်ပြောင်းမြင်ပြောင်းအဲ့လိုမမမိကြဘူးဒါပေမဲ့အဲ့လိုပါမှတ်ထားပေးကြပါအောင်ဟုတ်ပါဘာဟိုမမိမမိရဲ့လိုပြန်ပြီးတော့မမိရဲ့လိုပြန် track လို့ပါမယ်โอเคတော့ဟာအဲကျွန်တော်ကတော့မေးစီရတော့ဂုံပြီပါနော်ဆိုတော့ဟိုလာပြီးရတဲ့ကျေးဇူးများကြီးတင်ပါတယ်ညီအစ်ကိုတင်ပါတယ်ပြောခွင့်ရတဲ့အတွက်လည်းကျေးဇူးတင်ပါတယ်ကျေးဇူးပါကျွန်တော်လည်းအဲဆိုကျွန်တော်ဒီနေ့ဒီလောက်နဲ့ရလိုက်ပါတော့မယ်ဒါကတော့ကျွန်တော်တို့ဂျူပဲပါဘာလို့ကိုပြပြဆိုနေရာလောက်တချင်းဆိုနောက်ဆိုတရားဟောဆရာလို့တော့ပါဒါအဲဆိုကျွန်တော်ရလိုက်တော့မယ်ကျေးဇူးတင်ပါတယ်ဘိုင်ဘိုင်ဒီတော့လေခက်ကဲ။အိုးနားတချမ်းဥွားရယ်။ထုတ်လိုက်တော့မှသိ။ဟဲ့လေ။နားတချမ်းတက်တာလို့။နားတချမ်းတက်တာတော့တချမ်းဥွား။ဟိုကပြောင်းတက်။အဲ့မှနှစ်ဖက်တက်ကပါ။ဟဲ့လေ။ငါချက်အရန်ကောင်းရင်တော့ဟိုမှပြဒီဟာစနေနေနားကျွန်တော်အဲ့လိုအကြိုက်လို့နားရတယ်။ဟုတ်တယ်။